soa, ti to pokoa, mezima pari para mega lanchi usten. စိတ်အဲ့ဒီစိတ်တွေမဖြစ်ဘူးတောင်ကိလေသာဘေးကာကွယ်ရာရောက်တယ်စိတ်ဆင်းရဲခြင်းတွေပျောက်တယ်ကိုယ်ဆင်းရဲခြင်းတွေပျောက်တယ်အပေဒုက္ခဘေးတွေပျောက်တယ်အဲ့ဒါသရဏဂုံ၃ပါးကိုဆိုလိုတာခုနကတော့ယောဂီတို့အဟံပန်းတွေလို့ဆိုရတယ်ဗါတယ်လေဆိုကြည့်သားအဟံပန်းတော်ပြီဒီမှာတို့ပြန်တော့ဗန်းနေအရှင်ဘုရားအဟံတပည့်တော်မသည်တိစ္ဆာနားထောင်ပြီးတော့မှခင်ဗျားတို့ဟိုဟာတွေထက်ဒီဟာတွေထက်သိဆိုးတာပဲအဲ့ဒါတရားဝါဒနဲ့ရှင်းနေရတယ်အခုဘယ်ရဘလို့ဩဃာသလည်းပြောင်းဆန်နေပြီဗန်းနေအရှင်ဘုရားအဟံတပည့်တော်သည်တိတရဏေနာတရဏဂုံ၃ပါးနဲ့ဗါတယ်လေတိတရဏေနာတရဏဂုံ၃ပါးနဲ့သာတကွာ၅ပါးသီလယူမယ်လို့အဲ့လိုကိုရွတ်တာကိုရွတ်တာဗာရွတ်တာတိတရဏေအဟံဘန်းနေတိတရဏနဲ့တိတရဏဘာရဲ့ဘာရဲ့လဲဖះရဲ့အဲ့ဒါမိဘဆရာဘယ်ရထည့်လာလဲဘယ်ရထည့်အဲ့ဘမတပီလုံးမဘယ်ရဆက်လိုက်မှမသိတာမကောင်းတာများဆိုရင်ကလုံးလုံးတော်တော်များများဆိုတော်တော်များတရားဝဲတွေမှာရှားရှည်လာရောဖះရဲ့ရှားရှည်တော့ဘုန်းကြီးကတရားမဟုတ်ရင်အဲ့ဒါရှင်းရအောင်အဲ့တော့တချို့ကဖြတ်သွားလိုက်တယ်ကိုကရှင်းလိုက်လို့ဒီကဓမ္မကြီးရှင်းလိုက်တဲ့ခါကျတော့နဇောနဲ့ဘုရားကြားတယ်ဓမေစရိယအမေလေးဖေးလေးဆရာသမားတွေကိုမချခိုးကောင်းပြောနေတယ်မယူသေးကောင်းပဲဆိုဈေးဖြတ်ထွက်သွားတယ်သိချင်မသိချင်နားထောင်ဖះယရဏတရားယရဏသံဃာယရဏမိဘပြည့်ပါလားမိဘယရဏရဲပါလားဆရာယရဏရဲပါလားဘလို့ထည့်ရတာကအမေးကြည့်ကျွန်တော်ဘယ်လိုထည့်ဘယ်ထည့်အထူးသဖြင့်သိရတာကအဲ့ဒီမှာဟိုတရားစခန်းနေမှာထည့်တာတွေ့ရတယ်အဲ့တော့ဓမ္မရှင်မြာမေဖေကိုဥက္ကရာကြီးတရားမျိုးမျိုးအသေးစားစဉ်းစားမယ်တရားကပ္ပယကြီးတွေအမေဖေကိုမရှက်ခိုးကောင်းဘူးလားဆရာကိုမရှက်ခိုးတော့ရှက်ခိုးကောင်းတယ်တရားမှတ်ပြီးတော့မှတရားကိုနဇုံနှပြားနာသွားပြီဓမ္မရှင်ကြီးကမိဘဆရာတွေမရှက်ခိုးရဘူးလို့ပြောတယ်လို့မလုံနဲ့အမေဖေရှက်ခိုးကောင်းလားကိုဝန်းစောရှက်ခိုးကောင်းတယ်တရဏဂုံထိုက်လားထိုက်ဖို့ငါမှလည်းမေကြီးတယ်ညီတို့မှလည်းမေကြီးငါမှလည်းဆရာရှိတယ်အဲ့ဒီအမေဖေတွေကတို့အမေတို့ဖေတွေညီတို့အမေညီတို့ဖေတွေကကိလေသာကင်းလားโอ้กิริยาไม่กินตระหนอมไม่ถ่ายผู้บ่ลุลุลิยะพญากิริยากินล่ะตญากิริยากินล่ะตังฆากิริยากินล่ะกินแล้วตระหนกงสู่ล่ะนี่โดมเสียชื่อกวนสงขะเสียไม่ชูล่ะกิริยากินล่ะกิริยาไม่กินเนี่ยชูอ่ะบรรพตระหนกงอยู่รู้ยามแล้วแต่ไอ้เฉยมาชะโคมะแลตะเมจิริเสียรอเจ้าก็ลาได้โหบักญูญูเนี่ยอุชวยหมูกูก็นกูไหนเนี่ยมัดใส่โนဖုံးမရတပိတော်လေတပိတော်ဟိုစိန်စိန်ရဲ့တန်းတန်းရဲ့95နှစ်မြောက်ဝင်းနေဖေဟာအဲ့ဒါဆရာလာကြတော့လားကိုအကိုကိုဆရာလာကြတော့လေဦးရရန်တကာပေါ့ဗျာ
ရရအဲ့ဒါကြတော့ခရောရတယ်။ဖရာတရားသံဃာယရဏမြတ်သုံးပါးနဲ့အဲ့ဒီသတင်းညွှန်လာပြီးတဆောင်မွန်လာပြီးဆရာကတော့ဝဲ။ဟုတ်ပြီနော်။ဒီမျိုးနဲ့မှအသက်ကြီးပူဇော်ဝဲအဲ့ဒီကြတော့ကတော့ဖရာယရဏတရားယရဏသံဃာယရဏနဲ့အခုသက်ကြီးဘိုးဘွားတို့ကတော့အဲ့ကြတော့ကတော့အခုတရဏဂုံယူမှာအဟံဗန္တိဒိဋ္ဌရဏေနာသဟတရဏဂုံသုံးပါးလို့ပြောတယ်အခု၅ပါးဖြစ်သွားပြီ။ဘုရားတရားသံဃာယရဏသုံးပါးမိဘဆရာသမားနေရာတမျိုးအကုန်လုံးပြန်ပေါ်ဘုရားဘယ်လိုပြန်မှမသိဘူးကောင်းနေထင်တာကိုလွှဲနေတယ်ခုနကဆိုလိုက်တယ်ဘုရားယရဏတရားယရဏသံဃာယရဏယရဏသုံးပါးထဲမှာမိဘမပါဘူးဆရာသမားမပါဘူးတရဏသုံးပါးထဲမှာမပါဘူးတရဏသုံးပါးပဲရှိတယ်ဘယ်နဲ့ညီတို့ကြမှာ၅ပါးဖြစ်သွားတယ်ဒီကြမှာဆောရောက်မှာ၅ပါးဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့ဘုရားယရဏခုနတရဏံတရဏံဤတိကိလေသာဘေးဆင်းရဲခြင်းဘေးကိုဆင်းရဲခြင်းဘေးအပေလေးကိုအမေရှိခိုးလို့ပဲမကြဘူးလို့မရှိဘူးကုသိုလ်ရတယ်ဒါမှအပေမတားနိုင်ဘူးဘုရားတရားသံဃာရှိခိုးရင်တော့အပေတားတယ်ဒါအောင်လို့ကိရိသာပေးစေခြင်းကိုစင်းရင်ပေးအပေဒုက္ခတွေပေးလို့မှကာကွယ်တားစီတယ်လို့တရဏဂုံလို့ဆိုပါတယ်တရဏဂုံယူတဲ့အခါမှာမိဘဆရာသမားတို့အကုန်နာထဲလဲမိဘဆရာသမားတို့ကိုကိုကြီးကျိုးတော့ကိုအမေချမ်းတို့ကိုအောင်မင်းကောင်တို့အကုန်နာထဲတော့ရှိသေးမယ်အကုန်နာထဲတော့အဲလိုတွေဖြစ်နေတယ်ပြီးရင်နေစုံနေများနဲ့ဆရာတော်ဥပ္ပသနာကဓမေစရီကမိဘတွေကိုဆရာသမားတွေကိုမကတော့အဘူးပြောတယ်လို့မလုံးနဲ့တရဏဂုံယူတဲ့နေရာမှာကတော့ဆရာမလိုအပ်ဆိုရဲပါဠိကိုဆိုရဲပါဠိကိုအကြည့်လေးအာမန္တေဒိတရဏေနသာတိဆိုသုံးခုလေးညီတော့၅ခုဖြစ်သွားပြီဒီဘက်ချမ်းမဆိုဒီဘက်တချမ်းနဲ့ဒီဘက်ချမ်းရော့လိုက်ရတာဒီဘက်တချမ်းနဲ့ရပဲဆရာသမားမိဘတို့ကိုအလောက်ပဲပါအိလာလုံးမှမသိဒီဘက်ကဆရာလေးတွေဥဆောင်ပြီးတော့အမားလေးအမားလေးလုံးနေတာဟုတ်အဲ့ဒါရှင်မပြောရင်လည်းပြောတော့လေအဲမကျင်းတဲ့ပုဂ္ဂိုလ်ကသူတို့မှလည်းဆရာတွေပဲရှိလိမ့်မယ်ဒီလိုတော့ဗျာအမိကိုမိကိုရှိလို့ရပြီအဲ့ဒီမင်းဥက္ကောသနာကမိကိုပြောရဲအဲအဲ့လိုလာအောင်ပါမိကိုကပြောတာမဟုတ်ဘူးလွဲနေလို့နမူနာပြောပြမယ်ဘုန်းကြီးတစ်ပါးဆွန်းစားနေတဲ့ကတော့ရင်ကုသိုလ်မရဘူးဘုန်းတော်ကြီးဆွန်းဖို့မိတယ်မကတော့ဘူးအဝန္ဒနိယဘုန်းကြီးပေါ်မှာကိုဝင်ကိုဝဲသင်္ကန်းကိုဝဲကင်းပြန်ဘောဇင်ခဲပွဲခီးသွားခီးသွားနေတဲ့ချိန်မှာမကြောက်ရဘူးအမောင်နဲ့မောင်ညားနိုင်နေမကောင်းကြံဝင်မောင်ညားနိုင်နေဆေဌာနရှိတယ်မကြောက်ရဘူးအဲ့တော့ဆွန်ပုံးပင်းနေချိန်မှာမကြောက်ရဘူးဆွန်ကတ်လို့ရတယ်မကုံလုံးမရှိအောင်ဒါနဲ့မသိဘူးကုသိုလ်ရှိခိုးရင်ကြောက်ရတယ်ကုသိုလ်ရတယ်ထဲနေလဲနေတယ်မကြောက်ရဘူးကုနေတယ်ဝင်သွားတယ်မကြောက်ရဘူးရေချိုးကထွက်လာမကြောက်ရဘူးအလုံးလုံးနေတယ်မကြောက်အမှုသစ်လုံးဆေဌာနမရှိတဲ့ဘုန်းကြီးကမကြောက်ရဘူးဘုန်းကြီးကဆွန်ပုံးပင်းနေတော့ဆွန်ကအာယုံပြုတ်ညီတို့လာကြောက်တဲ့အခါမှာဟောငါ့ကိုကြောက်နေဆိုဝန္ဒနာဝန္ဒနာရဟဖြစ်အောင်စိတ်ကလေးကိုဟိုဩဂရာကြီးကို့အရာရှိကိုလေးပြုမယ်ခမရဘုံမူဘုံမူနိုင်ထွန်းကိုဝင်းစွာဘုံမူကြီးတဆိုးနဲ့အလေးပြုလို့ရလားမရဘူးရလားစစ်ပုံမကြဘူးစစ်သားတွေမှာတော့ကြည့်လက်အင်းကြီးရဲ့ဗလက်ကြီးဖြစ်နေတယ်အိုးထုတ်မရှိဘူးအလေးပြုလို့မရဘူးဓမ္မတာအဲ့ဒါဟိုပတ်စဉ်၄-၅လောက်ကမမရပါကြာပါပြီဥစိန်လုံးလက်ထက်ကတို့များရဲ့တကာကြီးနဲ့တပတ်စဉ်လဲဘသူနဲ့လည်းအကောင်ဖြစ်သွားတယ်ဒုတိယဘုံမူကြီးဖြစ်သွားတယ်တို့တကာကြီးတယောက်ကဘုံမူဆိုတော့ငယ်ချင်းတပတ်စဉ်လဲဆိုတော့ရခိုင်မှာတို့ရခိုင်ပြည်နယ်မှာအကောင်ဖြစ်တယ်ပါတီမှာဥနေဝင်းရဲ့ဥစိန်လွင်တို့ရဲ့ရခိုင်ကိုသွားတယ်သူကဒုတိယလူတန်းခံတယ်ဒုတိယဘုံမူကြီးပတ်စဉ်၄-၅လောက်ကဒီအစိဆိုတော့ဘိုးချုပ်ကြီးဘိုးချုပ်ကြီးတွေနဲ့ဥကျော်ထင်တို့ဥစိန်လွင်တို့ဥစိန်လွင်ပသမရာကြီးဥနေဝင်းနဲ့ရှိတာဥစိန်လွင်ကတွဲဘက်ထွေတွင်းမှုကောင်းစီမှာဩဇာနာထက်တာမသိဘူးသူကဥစဉ်လုံးကမင်းကွာတဲ့လူကြီးလာတဲ့ဥစဉ်ကမင်းစစ်ဖက်နဲ့ဆွေးပါလားတဲ့ဘာလို့မင်းကအဘွားအပွင့်ကြီးနဲ့ဩကဂျပန်မင်းနဲ့ဆွေးရတာလဲတဲ့ဟုတ်ကဲ့ပါတွင်းမှုလို့ပြောလိုက်ရင်ပြီးအောင်ကျွန်တော်ခြေတော့ကတဲ့စစ်ဖက်နဲ့ဆီလို့တိတ်အဆင်မပြေဘူးအဆင်မပြေရင်ဒီနေ့ပဲထွက်တော့တယ်ပြုတ်သွားပြီးသွားအဲ့ဒါဟောစစ်တပ်ကိုတရားတော်သာသနာဆိုတော့အဲ့လိုတော့ပြုတ်သွားလို့ပြောလို့တော့မရဘူးဘာလဲလဲပုံစံမတည့်ရင်အလေးပြုလို့မရဘူးတတ်သေးရလို့သိတယ်စစ်ပုံမကြအလေးပြုလို့မရအောင်နောက်ကောင်းကြအဲကျွန်တော်ကလည်းကျွန်တော်ကလည်းစစ်ဖက်နဲ့ဆိုရင်တိတ်မအဆင်မပြေလို့တဲ့အဆင်မပြေရင်အခုပဲနားလိုက်တော့တယ်လုတ်ပြုတ်ပဲပြီးသွားတယ်ခါပြီးမြောင်းလိုက်ရောက်သွားတယ်အဲဒီတိုင်းမှာဘုန်းကြီးတစ်ပါးတို့ဆိုဆွန်ဖုံးပေးနေဆိုရင်ညို့လာကြတော့မယ်ဆိုရင်ကြတော့တဲ့ဒကမကိုအာယုံပြေသွားတယ်အာယုံပြေတော့ကြတော့နိုင်နေစစ်ညင်ရင်လေးနေရတော့စားနေလို့ရှိရင်ဘုန်းကြီးအဘတ်တန်သွားတော့မကြတော့ဘူးဟောကြတော့တာဥပဒနာပြစ်လိုက်တယ်နော်မဟုတ်ဘူးတကူလေငုံသုံးမှယူတယ်အဲ့တရုံတော့မှယူတဲ့ခန္ဓာမှာမိဘဆရာသမားတွေထဲကြောစရာမလို့တော့မလုံးနဲ့အဲ့ဒါဓမ္မကတော်တော်တရားဝတ်တော်တော်များများရှင်းရတာကျွန်တော်လဲရှင်းရတာတော့ပဲအမေပဲမကြောကောင်းလို့အတိတ်ပဲမှားရင်းစားမှတ်သွားမှလဲဆိုးပါသေးတယ်
ဆရာသမားကိုဆရာကတော်ဝဲမလုပ်ကောင်းဟောဆရာကတော်ဝဲလုပ်ကိုဒီမှာစတဲ့ညောင်းမှာဟဲ့ဆရာကတော်ဝဲသွားအောင်ငါဥပဒနာပြောလေဆရာမကတော်ကောင်းဆိုအဲ့လိုသွားရအမြင်မာရီကသူတို့ကြားတဲ့အရာနဲ့သူတို့နားကိုဆုံးမချက်ချတယ်ကြားတဲ့အရာနဲ့ဆုံးမချက်ချတယ်တဲ့ပြင်သိချထက်တယ်လို့ပြောပါတယ်တရဏဂုံယူတဲ့အခုလိုသီလယူတရားနာတဲ့ခါမှာမကတော်ကောင်းဘူးတရင်ကျွတ်တို့ဝါဇူဝါဟုတို့ဝါကျွတ်တို့တဘူးလာတို့မှာသွားပြီးမိဘဆရာကြောက်ရင်တရဏသုံးပါးနဲ့တကွမိဘဆရာတို့ကကြောက်ရင်အဲ့ဒါတရဏဂုံယူတာမို့အဲ့ဒီအမေအဖေကစုပေးလိုက်မယ်ဟေးအခုလိုသားတို့သမီးတို့အမေကိုလာကြတဲ့ကြောင့်အဲ့အဲ့ကြတော့ကြောက်ကျောင်းဆရာကြီးဦးဝင်းစောတို့ကျောင်းဆရာကြီးသွားကြတော့တယ်ဟောကာသာဟောကာသာဘုရားတရားသံဃာယရဏသံဃာနဲ့ကျူးရောချင်းဆရာတော်ကြီးကကြောပါကြီးအဲ့လိုကြောအရာကြတော့မှန်းတယ်ဟုတ်ပြီနော်ရပြီလားသာသနာတော်နှစ်2550ခေါင်းကောဇာတကရ1395ခုနှစ်တဘူရဲလာပြည့်ကျော်6ရက်ဖေဖော်ဝါရီလ20ရက်2014ကျပ်ပါရီနေ့နလာပိုင်းရက်20လို့ပြောရင်လည်းပြောအဲ့ဒါဟိုလွတ်တော်တွေဘာဒီမှာစကားပြောတယ်မြမအတန်တွေလည်းထုံနေလောက်အောင်ပဲဖေဖော်ဝါရီလဒီဖေဖော်ဝါရီဆိုတဲ့အင်္ဂလိပ်စကားလုံးကိုမြန်မာမှုပြုတာခုနကလူတွေထွက်တာမတ်လ23ရက်မတ်ဆွေဆွေစကားလုံးကိုမြန်မာမှုပြုလိုက်တယ်မတ်လအစွန်းအဲဘုန်းကြီးတို့လေ April 12ရက်မပြောနဲ့ April 12လို့ပြောso english လို့ပြောရင် february 20လို့တော့အဲ february 20မှားတယ်မြန်မာမှုပြုထားတဲ့ april ဒီမြန်မာစကား april ဒီ english စကားမတ်လဒီမြန်မာစကား march ဒီ english စကားအဲ့တော့မြန်မာအံကိုနိုင်ကစကိုင်းနဲ့တို့ကိုနိုင်ကသူတို့ကိုယ်တိုင်မှားတယ်အဲ့တော့ကျွန်တော်တို့ဒီအားကစားပွဲကြီးလို့ကျွန်တော် november 12ရက်လောက် november ဒီမြန်မာစကားလောက်ခါပြီ november ဒီမြန်မာမှုပြုထားတယ် december ဒီမြန်မာမှုပြုထားတယ်အခုဖေဖော်ဝါရီလဒီမြန်မာစကားဖေဖော်ဝါရီလို့အင်္ဂလိပ်လိုပြသပြောခြင်းနဲ့အင်္ဂလိပ်လိုပြောမယ်ဆိုတော့ရှင်းညာတဲ့ပုံစံတွေကြည့်လိုက်တယ်အခမ်းအနားမှုတွေတော့ကျွန်တော်တို့ December ပေါ့တော့23ရက်မဟုတ် December ဒါရွေးလိုနဲ့ဆိုင်ငါဒီဇောင်းနဲ့အဲ့ဒါ December ဒီမြန်မာစကားမလ28နေ့တော်လန်ရင်းနေ့မှာကျင်းပပါမယ်ဒီစကားကြီးကိုဖွင့်ပါမယ် Okay တော်လန်တမတော်နေ့မလ28နေ့တမတော်နေ့မှာဒီဆောနဲ့ကံကောခါလန်းကိုဖွင့်ပါမယ်အဲ့လိုပြောကျွန်တော်ဒီမလအဲ့ဆိုမတ်စ်နဲ့စက်ကောင်မြမာတယ်မလာဒီမာရီတာတာမှတ်ပြီးဗမာပြုတ်ထားပြီးတာအဲ့ဒါလေအခမ်းအနားမှုလုပ်တဲ့ပုံကိုယ်တွေနိဗ္ဗာန်ဆောင်လုပ်တဲ့ပုံကိုယ်တွေတရင်ချင်းပေါ့အဲပါမှာအင်းလို့ပြောအင်းလို့လုံးဝပြောမှာဆိုကျွန်တော် April 13မှာကျွန်တော်တင်းညံဂျိုနေကြတယ်ပြောတင်းညံဂျိုနေကိုအင်းလို့ပြောခြင်းနဲ့ဆိုတော့13 April မှာဆိုမြန်မာတင်းညံစတယ်အဲ့လိုပြောရင် AB 23ရက်ပြောပြီးဆိုတော့ April 23မှာဆိုမရဘူးအမှားပါလေဒါပေမဲ့ဒီမင်းလေးနဲ့ရန်ကုန်လက်တရားတွေဟောပါလေမြန်မာအတန်းဆက်ပြောပါလေဆက်မှားလေပြီးတော့ဒီမှာ police channel ဆိုတဲ့ police ဆို police channel police channel အဲဟိုတော့ထွက်တဲ့အတန်းသက်ကြည့်တဲ့ police channel တဲ့အဲလိုမျိုးကြီး police အဲလိုပြောခြင်း police လို့ပြောမြန်မာလိုပြောခြင်း plate လို့ပြောလဲ plate လို့မခေါ်တော့ရဲလို့ခေါ်တယ်အဲလိုဆိုတော့ကိုမန်နေထင်တဲ့အရာများပဲအဲ့မန်နေထင်တဲ့အရာများဒီတစ်ခါတည်းရမှာရိုးရိုးလေးမှားတာတော့ပြဿနာမရှိဘူးဟိုဒေါန်ဆန်းစုကြည်မှာတရင်သာရှင်းမလုပ်တယ်လို့ပဲဟိုဘေးနားမှာဖုန်းကြီးနဲ့ကြည့်နေပိုလန်လူအညီပိုလန်နဲ့ရှင်းတယ်အင်္ဂလိပ်လူတွေကြီးပဲရှင်းရမယ်ကြာရင်ဗမာစကားပြောတယ်မြန်မာကဒါအင်္ဂလိပ်လူဒီအခမ်းအနားမှာ all in english ပဲတုံးမယ်မြန်မာလိုပြောတယ်အဲ့ကြာဒါဒေါန်ဆန်းစုကြည်ကမြန်မာလိုမမေးပါနဲ့ဟေး Mrs. စုလည်းသူဗာမေးလိုက်တယ်လေနိုင်ငံသားတရားမှာမြန်မာလိုပြောလိုက်ချင်တယ်သူ့အတင်းလို့ကိုမတက်တဲ့ဘာသာစကားဖြစ်ချင်းကြောင့်အဲမြန်မာလိုတွေပြောရမယ့်အခါလဲကြာရအဲ့ကျတော့အင်းလိုပြောရတယ်ပမာဈေးတွေလမ်းကူတာနဲ့ပတ်သက်ပြီးတော့တင်းတွေနဲ့မှာ Sunday Talk ဆိုတော့ဆွေးနွေးတယ်ဟိုကျွန်တော်ဒီ Rural Road တွေ Road ခူကောင်ကလမ်းမေးစီရောက်တော့အဲ့ဒီ Rural Road တွေကိုမသိလို့လမ်းဖြတ်တာပေါ့ကျွန်တော်လမ်းမှာရှိတဲ့စည်းကမ်းတွေကိုလိုက်နာဖို့ပြောရမယ်လို့ဒီလိုပြောရမှာကိုဆို Rural Road တွေကိုကျွန်တော်တို့ကကျော် explain လုပ်တဲ့အခါမှာပြောကျော် presentation အားသွားပြီအဲ့လိုလုပ်တယ်ပမာဟုတ်လားနော်အဲ့တော့ဆရာတော်ကအင်းလို့ပြောရင်ပြောတဲ့အင်္ဂလိပ်စာကိုဆရာတော်မြန်မာပြန်တယ်ပါဠိလို့ပြောရင်အဲ့ဒီပါဠိကိုစက္ကပြန်တယ်ကျွန်တော်လည်းသုံးပါတယ်အခုဆိုရင်အဲစေတောခိလာကိုညောက်တန်သင်းဆိုရဲဆိုတော့အဲ့ဒီဥစ္စာအင်္ဂလိပ်ပြန်နေရှားလိုက်တယ်ခိလာဆိုဒီမှာအော်ခိလာဆိုဒီမှာဗာအဲ့လိုရှားတယ်တချို့အရာတွေမှာမြန်မာလိုတရားကောင်းနေပြေးကြတယ်တရားကောင်းနေပြီတဲ့အဲ့ဒီတုတ်တန်ကိုအင်္ဂလိပ်လိုပြန်တဲ့ပညာရှင်တွေကဘယ်လိုပြောလဲဘယ်လိုပြီးလဲအဲ့ဒါမျိုးတွေ
တခါကျတော့တရားကောင်းစဉ်တစ်ခုပြောနေတယ်အဲ့တရားကောင်းစဉ်ကိုပါဠိကယူယူလေးတိုင်းအင်္ဂလိပ်ပြန်တဲ့ကော non conflict ပါပြန်ဩအဲ့ဒါကိုဆရာကပြိပက္ခကင်းသောလောကလို့ပြိပက္ခကင်းရအောင်လို့ conflict ဆိုတဲ့စကားလုံးသိတော့မှဆရာကအဲ့တော့အင်္ဂလိပ်လိုပြောတယ်မြန်မာလိုပြောတယ်ပါဠိလိုလည်းပြောတယ်ခုနကပြောအခု February 20ရက်ပါအဲ့လိုမပြောရင်20ရက်2024ဒါစဟိုဆရာသမားတွေပါတခါတည်းတင်လိုက်ဟုတ်ကျွန်တော်မလ18နေ့တော့ကြီးဆော်ဧပြီလ23ရက်နေ့တင်ရကြမယ်တင်ရကြုံမယ်ဆော်ဧပြီ23တော့ပေါ့အဲမရအောင်ဟောကြောင့်ဘုရားရှင်ကြီးခင်ဗျာရဲဘော်တွေလည်းအဲ့လိုပဲတင်ပေးရဆော်ဒါအခမ်းအနားနေမှာစကားပြောပြီဆိုရင်ပြီးတော့သာသနာတော်နှစ် 2550 โอเคသာသနာတော်တက္ကရာ 2500 မဟုတ်ဘူးသာသနာတက္ကရာသာသနာနှစ်ကောဇာတက္ကရာဖြစ်တယ်ခရစ်နှစ်ခရစ်တက္ကရာမဟုတ်ဘူးခရစ်နဲ့တက္ကရာမတူတော့ဘူးကျွန်တော်သာသနာတော်နှစ်2550ခောဇာတက္ကရာဘုရားခန္ဓာခရစ်နှစ်ခရစ်ကတက္ကရာမဟုတ်ဘူးဆိုအဲ့ဒါတွေကလည်းအမြဲတမ်းပဲတရားဝဲတွေမှာအမြဲတမ်းမှားပါတယ်သာသနာတော်တက္ကရာနော်နော်သာသနာတော်နှစ်သာသနာနဲ့တက္ကရာနဲ့ဘာမှမပတ်သက်ဘူးသာသနာကနှစ်တက္ကရာကတက္ကရာတကရာဇတကမင်းတို့ရဲ့ရာဇတကရာဇမင်းတကမင်းနေနေကိုတက္ကရာခေါ်တာဆိုရင်သာသနာတော်နှစ်2550ခောခောဇာတက္ကရာ1385ခုနှစ်ခရစ်နှစ်2014 February 20ရက်ကျသာပတိနေ့မကွေးတိုင်းကံကောက်ကရင်စောမြို့ရောမင်းယူဖို့လာရင်ခမ်းမမှာကျင့်ပပြေလို့တော့ဥနိုင်တော်မျိုးနဲ့အချိုရီမှုတော်တန်တန်စိထွေရီအချိုရီဦးစီတနာစောမြို့မိသားစုနဲ့ဦးအောင်တဝင်းမျိုးနဲ့အင်ဂျင်နီယာဒေါ်စုမွန်ကျော်ပြည်သူ့ဆောက်လုပ်ရေးလုပ်ငန်းစောမြို့မိသားစုတို့ရဲ့ဓမ္မသဘင်ပါအဲ့ဒီဓမ္မသဘင်မှာခုနကပြောလိုက်တဲ့စေတောခိလာလို့ခေါ်တယ်စေတောကစိတ်ခိလာဆိုတာညောက်ဆူညောက်ဆိုတာရှေ့ရစကားဒီဘက်ခေတ်ကျတော့ဆူလို့စိတ်ကလေးကိုနှင်းစီပန်းနဲ့တင်စားလိုက်မယ်ကွန်ဆောင်ဟုတ်တယ်စိတ်ကိုနှင်းစီပန်းနဲ့တင်စားလိုက်မယ်နှင်းစီပန်းလေးကလှကျင်ပါလေဆူလေဟုတ်ပြီနော်နှင်းစီပန်းလေးကလှကျင်တယ်ဒါဆူလေးတွေရှိနေတော့ဆူနဲ့နှင်းစီပန်းနှင်းစီပန်းလေးကိုခူးတော့မယ်ဆူလေးဆူမယ်စိတ်ကလေးကကောင်းတယ်ဒါဒီစိတ်လေးမိနေမှာဒီဆူလေးတွေရှိအဲ့ဒါကိုတင်စား၍ကန္နမပန်းဆိုတော့လေကိုကူပဲကောက်ထိုးလိုက်မယ်အဲ့ဒါနေ့စီမံတော့မကိုင်းနဲ့ဆူးရဆူးမယ်ဆိုပန်းလေးကလှတော့လှတယ်သူ့ဘေးထဲမှာဆူးလေးတွေရှိနေအဲ့ဒီမှာလူတွေရဲ့နှလုံးသားစိတ်လေးကပင်ကိုယ်တော့စိတ်ကလေးကတန့်ရှင်းပါလေလှပါအဲ့ဒီရာဂတွေဒေါသတွေမောဟတွေအဲ့ဒီဆူးတွေလာဝိုင်းရံလိုက်တဲ့အခါမှာစိတ်ကလေးကအကြီးတန်သွားတယ်အဲ့ဒါကိုတင်စားပြီးစေတောခိလာစေတောကစိတ်ခိလာကဆူးအဲ့ဒါကိုဆူးကင်းတော်နှင်းစီတို့ကျွန်တော်တို့ပြောလိုက်တယ်နောက်ကဘာလဲလဲဆုကေသောနင်းသည်အဲ့ဒီဆုကေသောနင်းသည်လို့ပြောရတယ်အဲ့ဒီဆုစေတောခိလသုတ်တန်ရဲ့ဆုံးသွားတဲ့အချိန်ကမှသုတ်တန်ကြီးကိုဖွင့်တဲ့တက္ကရာဆက်ကဩဇိနသိနိယမရဏကုမုဒ္ဒသာရဒီကံဝပါဏိနာဗန္ဒီမဂ္ဂမေဝဘိဝယနိဗ္ဗာန်သုကတံဒေသိသုကတိနဒေသိတံလို့ဓမ္မဗရပါဠိတော်ကြီးကိုပြီးတော့တက္ကရာဆက်ကဖိတ်လိုက်ဩဇိနသိနိယမရဏကုတ်တန်မှာရှိတဲ့သိနေရဆိုတဲ့တဏှာကိုအုပ်စင်နဲ့ဖျက်ရမယ်။ကုမုဒ္ဒံသာရဒီကံဝတဇောင်းမုလားမှာပွင့်လာတဲ့ကုမုဒ္ဒချာပံကိုပါဏိနဲ့လက်ကလေးနဲ့ချူပြီးခိုးလိုက်တယ်လို့တဏှာကိုပယ်လိုက်မယ်ဆိုတော့တဏှာကညွန်နေချာပံလေးရစိတ်ကလေးဆိုတော့တဏှာအဲ့ဒီချာပံမှာပိန်းချာပဲတင်ရေးမတင်မင်းနဲ့ညွန်လေးတွေကင်းတယ်ညွန်လေးတွေတန့်ရှင်းတယ်အဲ့ဒီနှစ်ခုကိုပေါင်းရဆုကင်းသောနှင်းစီညွန်ရှင်းသောကြာလို့တရားကောင်းစဉ်နဲ့ပြီးတာပါလေညည်းကြီးပြီလားဟုတ်တယ်စုကင်းတဲ့နင်းစီညွန်ကင်းညွန်ရှင်းတဲ့ရှာအေးဦးနိုင်ထွန်းကြီးကဒေါ်တန်းန်းစိန်ကိုချစ်နေတဲ့အခါမှာတော့မိဃများရည်ကန်လေးဖြစ်ရင်မောင်ကကြာဝန့်လေးပါလေတော့တူးနဲ့တူးချစ်ကြည်နူးရလေးတော်တော်သူတို့နဲ့ချစ်နေတဲ့ချိန်လေးကောသောချစ်နေတော့ပုံမမနိုင်ပြရင်လေဆိုတော့ပုံမနိုင်ပါလေခေါ်တော့ကိုကိုနိုင်ဟိုမောင်အောင်တဝင်းလေးရလဲသူကသူက6သားစုမွန်ကျော်လေးကဆောသူဘုံမပေါင်းဆက်လို့မရဘူးစုမွန်ကျော်လေးကယူယူဒီ6သားလူလဲကိုနိုင်ထွားကျွန်တော်တော့တန်းတန်းဘယ်သူကျုပ်သူနှစ်ယောက်လုံးကကိုရမ်းတကာလေးဖြစ်နေတယ်ဒုက္ခပဲအဲ့ဒါခေါ်တော့အဲ့တော့အဲ့ဒီမှာနင်းစီစုကိုပြောချင်လို့ပါကိုနိုင်ထွန်းတို့ဒေါ်တန်းတန်းစိန်တို့ကိုနိုင်စိရေးထွန်ရင်းနဲ့ချစ်နေတာကိုချစ်နေတဲ့အခါမှာတော့တူးနဲ့တူးချစ်ကြည်နူးရင်လေချစ်နေတဲ့အခါမှာတော့ဘာလဲကွန်းတော့
ပုံမှန်နိုင်ပြရင်လေဒါနင်းစီမိကနင်းစီလေးဖြစ်ရင်စုကလေးဒီမြာကိုနေတော့ကိုနေတော့ကိုနေတော့အောင်သက်ဝင်းတို့လုံနေတာကွမ်းစာဒေါ်တန်းနှန်းစိန်တို့စွမွန်ကြောရမြန်နင်းစီပန်းလေးတွေဖြစ်ရင်စုကလေးဒီမြာမိပါခါးကန်းညာခန္ဓာရဒေါ်တောင်စကန်းဒီကန္နာသူတို့ဒီမြင်သူတို့နှစ်စုံတွေးလိုက်တဲ့ကောင်းတယ်မတွူးနဲ့တူချီချီနူးရင်လေဆိုကငါပုံမှန်နိုင်ပြရင်လေမာသမုတ်တရားရေမိကဖြစ်ရင်ကိုနိုင်ထွန်းတို့အောင်တော့မောင်းလို့ဂျီလိုင်းလေးဖြစ်ခြင်းပါပဲသမုတ်တရားလေးဆိုရင်လှိုင်းလေးဒါချစ်နေတာလေသူချစ်နေလို့ပြောတာရာဂအများကြီးဆုလို့ဆုမှန်းသိတာမဟုတ်ဘူးကွန်းစားနှင်းစီပန်းလေးများဖြစ်ရင်ဆုကလေးလေးများမိပါခါးစားခြင်းပါလေဆုကလေးလို့ခါးစားခြင်းတာဟုတ်ရဲ့နော်နောက်တစ်ခါကြတော့ရေကန်နာမိကဖြစ်ရင်ဟိုဆုမွန်တို့တန်းတန်းစိန်တို့ကရေကန်ဖြစ်ရင်အဲ့ဒီမှာသူတို့ကကြာပန်းလေးတွေဆိုအဲ့ဒီနှစ်ခုကိုတင်စားလိုက်ကိုနိုင်ထွန်းနဲ့ဒေါ်တန်းတန်းစင်ကိုဘသူ့ကိုဆူးနေရတာနိုင်ထွန်းကိုအောင်တဝင်းကသူဆူးဖြစ်နေတာလေအဲ့လို့ဆိုရင်ဒီလူတွေကလောဘတွေဒေါသတွေမောဟတွေထည့်ရတော့တန်းတန်းစင်တို့ဆုမွန်ကျော်တို့ကကြာပန်းလေးတွေဖြစ်ရင်ဆိုရင်တော့ကောင်းတဲ့စိတ်လေးအဲ့တော့မင်းတို့ယူနော်ဇနီးမွန်နဲ့နှစ်ယောက်အိမ်မှာယူနင်ကဆူးဆိုရင်ငါကနှင်းစီမင်းကကြာပန်းဆိုရင်ငါကညွန်ကောတော့ဆရာတရားကတော့ဓမ္မလမ်းစဉ်နဲ့သွားပါကိုနေတော့ခင်ဗျနေနိုင်တဲ့ဆူကြီးဖြစ်သွားပြီဘယ်တော့ကိုတော့ဒါညီတို့ကြားဖို့ကတော့ငငယ်ရဆိုတာကိုတော့ရေဒီယိုသချင်းလေးနော်တူးနဲ့တူးချစ်ချီနုနေတဲ့ခါမှာပုံမှန်နိုင်ပြရင်လေမာသမုတ်တရားရေမိကဖြစ်ရင်မောင်ကလည်းရေတိုင်းလေးဖြစ်ခြင်းပါပဲမင်းတော့နောက်တော့ကောင်းတယ်ဗျအဲဒီတရားမှာတော့မောင်နိုင်ထွန်းတို့ဆူတွေညုံတွေမကောင်းဘူးနော်ကိုကြွတင်ပြောခဲ့တယ်ဗါလေလေလောဘစုဒေါသစုမောဟစုတွေအဲ့လိုက်တာပေါ့ရာဂောတန်လောဒေါသတန်လောမောဟတန်လောဒိဋ္ဌိတန်လောဝိသိကိစ္စစော့ချစ်တာတွေမုန်းတာတွေဖြစ်မာတာတွေအယူမာတာတွေတန်တရားတွေမာနတွေတောကတွေရအဲ့ဒီမြား9ဆင်းကဒီမှာစု9ချောင်းလာလိုက်ကွန်းပါလေ9ချောင်းတောကလည်းမြားပဲပါလေတောကလည်းမြားပဲချစ်နေတဲ့ခါတော့မတ်တန်းတန်းစင်ကကိုနေထွန်းကိုချစ်နေတဲ့ခါမှာတော့ရှင်ထဲမှာကိုနေထွန်းအတွက်မြားစအချစ်စုအချစ်မြားစုတယ်လေ။မောင်ချင်မြားစုယူရပြီပေါ့လေ။ကောင်းလား။အဲ့ဒီစုလေးကိုနှုတ်လဲမနှုတ်ရဲဘူး။စုမှန်းသိတယ်။ဒါပေမဲ့မောင်ပေါ်တဲနှလုံးငါချစ်တဲ့ဝေဒနာဟာဝေဒဒီဝေဒနာလေးကိုခံစားနေတယ်။ကောင်းပါလား။အဲ့ဒီဝေဒနာလေးကိုသစ္စာလေးဖွဲ့နေတယ်။အမစင်ရလေ။ညီမလေးစင်ရ။ဟိုမိစုမောင်ကလေဟိုအောင်တဝင်းကိုဆွဲလန်းတဲ့မောင်အဖေါ်ဆွဲလန်းတဲ့ဝေဒနာဟာအဲ့ဒီဝေဒနာလေးကိုသူဘာလုပ်လဲသစ္စာထိုက်လို့ထိုက်မှမသိဘူးအဲ့ဒီဆူးလေးကိုသူကျင့်တတ်တယ်ဒီနေ့အဲ့ဒီဆူးရင်ထဲကမဆူးအောင်လို့ခေါ်မှာကွန်းတော့ဘာလဲအမ်ကွယ်မင်းနဲ့မောင်ချင်များဆူးယူရပြီဟောအလေးယူမှာဒီမျိုးကဘာဆူးမှမရှိဘူးမယူတောင်ရှင်းရှင်းလေးမယူဘူးလေယူရတယ်မေကွန်းနေမောင်ကိုနိုင်တွင်းကြီးကိုဆရာဓမ္မစီစီကခေါ်ခါနဲ့ကောင်းပါလေချောချောချင်းနဲ့ကြောင်းမှာတွေ့ဓာတ်ပုံတွေရိုက်ပြီးပို့လိုက်ကြည့်ပါလားသွားပြီလေကောင်းဆောင်နှင်းစီရောနှင်းစီဆူရဆူပြီလေဟောဟောအောင်တဲ့ဝင်းဆရာတော်ရဲ့ကောင်းဆောင်မော်လေကောင်းပါလေအထူးတူထိုင်ပြီးတော့ပခုံးလေးနဲ့ထိပ်ရိုက်ကြည့်ပါလားဆူမွန်ဆူပြီးပြီဟောဆူရဆူပြီလေဒါရောမလို့ငတ်သမီးလေးတွေငညမလေးတွေဆုကင်းသောနှင်းစီနဲ့ညွန်ရှင်းသောကြာလေးတွေဖြစ်အောင်နားတော့နော်တရားစတော့ပြီလားနည်းနည်းလေးတဲ့အစိုးရလေးတွေခက်မဲ့ရလေးတွေပါလို့နည်းနည်းလေးနားလေးရင်အောင်လို့လုပ်ပေးခဲ့เนาะမောင်အချစ်များတွေအမိုးများတွေလာမလို့ဆူးဆူးတယ်အဲ့ဒီတောကတန်လာအဲ့ဒီတောကမြားဒါဖရားရဲ့တစ္ဆာဒါညီတို့ကျတော့ကျမတောကတတိမာလေးတောကဆိုမြားတွေဆူးနေတာလေကိုင်းစော်ရဲ့တောကတတိအများကပြောနေကြတယ်တလောကကျမကိုလေမတန်းတန်းစင်ကိုတောကတတိမာလေးအောင်းမမြားတွေဆူးနေတာကိုင်းတော့သူကလုံနေလေတော်ကတထင်းမှလေးပါကွယ်လို့တာလူနဲ့ယူနေတာလေကိရိတာတွေရှိနေပုရိသန်တွေအဲ့ဒီတိုင်းပဲပုရိသန်တွေကိရိတာကိရိတာရှိတာပြီးရင်သူတို့ပြောတဲ့စကားတွေကတရားနဲ့ဝေးတယ်အသေးနှလုံးကတချမ်းတဲရွေးပြီးမုန်းလို့ချစ်လို့ရမလားဒါမှမဟုတ်အသေးတချမ်းကိုလည်းလွန်းဖို့တိမ့်ထားပြရစေဦးနော်ဟာတော်ပြီဘာလဲကောဆွဲဥပါရံလေးအဆွဲနှဲကိုလည်းတချမ်းကိုပဲချစ်ရယူရပါဦးအမလေးတချမ်းနဲ့ယူပါတချမ်းကိုခြံထားတယ်မုံရတဲ့တနေ့လန်ခွဲတဲ့တနေ့အဲ့ကြမှာ
နင်းတို့အောင်သက်ဝင်းတို့နိုင်ထွန်းတို့လမ်းခွတ်တို့ကြရင်ကျမမောင်ကိုမုံမှုတဲ့တချမ်းချန်ခဲ့ပါရမယ်အကြည့်ကြီးရမယ်အဲ့လိုရလားမရဘူးယူတာကိုယူရတယ်ယူတာလေကိုတော့ဘာလို့ချန်တာလဲယူတာလေဩမုံနာတော်မှကွက်ပြီးတော့အသေးလေးကိုတချမ်းလောက်အဲ့ဒီအသေးကလေ liver cirrhosis ပဲဖြစ်တတ်တယ်မမုန်းတဲ့မချစ်တတ်ဘူးဘာလဲဒီအဲ့ဒီအသေးက6သွားတာပဲရှိတယ် cirrhosis liver အရက်တွေတောက်တယ်ဆေး spare ဩစာအုံးတွေတားစားတယ်အဲ့ဒီလိုဆိုရင်အသေး6မဲ့ဟုတ်လားနော်အရက်မတော့နဲ့မူလစီဝါလေးမတုံးဆွဲနဲ့ liver cirrhosis အသေး6တာစီပဲရှိတယ်တခါမှအသေးကတချမ်းလေးကွက်ပြီးတော့မုန်းမှုချစ်ဖို့မရဘူးအဲ့ဟိုသူတိတ်ချိုက်တယ်ဒီမှာဘယ်လိုလဲချိုက်တယ်မဆိုင်ကြောက်ဘူးလေနော်ကျွန်တော်ကြိုက်ဟဲမဟုတ်စုံမညသမီးလေးရောကြောက်ဘူးလားကြောက်ဘူးကြိုက်ကိုအောင်သက်ဝင်းဝင်များအဲ့လိုမျိုးတချမ်းလေးလွန်မှုပြောဘူးလားမပြောဘူးပါဘူးတဲ့မမေ့မေးလို့လားအဲ့တော့ဆရာဓမေစရိဆရာတော်ဟောတဲ့တရားကမြတ်စွာဘုရားရှင်ကြွရောက်ခဲ့တရင်သုံးခဲ့တဲ့မျိုးတွေကိုဆင်လိုက်ပါတယ်ဆန္ဒပြတော့အဲ့ဒီမျိုးတွေကိုမှတ်တမ်းတင်ပြီးတော့သာသနာသမိုင်းဝင်မျိုးတော်များနဲ့ဘုရားဒေသနာတော်များလို့ခေါင်းစဉ်ပြတာတဲ့ခဲရောက်သွားပြီအာအီအီဦးရော historical places where Buddha stayed and resided မြတ်စွာဘုရားရှင်ကြွရောက်တရင်သုံးနေထိုင်ခဲ့သောမြို့ရွာများနဲ့တရားဒေသနာများလို့အိပ်ပေးရပါတယ် historical places where Buddha stayed and resided မြတ်စွာဘုရားရှင်ကိုတော်မြတ်ကြွားရတဲ့နေရာအာအာဘာနာဒီကအာအီဝီဩစီလိုက်တာကာကြီးခါဝန်ခါကုတဟန္တာဝရီဟပင်းပြီးပြီဟန္တာဝရီမှာတိတ်တော့မရှိဘူးစိုက်ပါဘူးတရာတွေမှာမရှိတယ်အခုတာဝတိမြို့ရောက်နေပါပြီအဲ့ဒီတာဝတိမြို့ထိရောက်ဘုရားရှင်ကြွားရောက်ခဲ့တဲ့မြို့တွေကိုမစောဝရီဝစီရာယံဝစီရာမြို့၌သင်္ကတနဂိုးမြို့၌အဲ့တော့တတအာအာအီဦးအီဩစလိုက်တာခုဆုံးတော့ဆုံးမှနေနေပါပြီနှစ်နှစ်ကြော်ပါပြီခေါ်လာဒေသအများကြီးရင်းနဲ့တာဝတိကြောင့်နေဟောအောင်နောက်ကတော့မူလဘာဏနာပါဠိတော်ရဲ့အင်္ဂုတ္တနိကေသုတ်နှစ်သုတ်ရှိပါတယ်စေတောခိလသုတ်ဒီပြောင်းအင်္ဂုတ္တနိကေရဲ့မြင့်စင်မနိကေရဲ့ပင်စကနိဗ္ဗာန်နဝကနိဗ္ဗာန်ဓတကနိဗ္ဗာန်အဲ့ဒီ5 9 10နိဗ္ဗာန်3ခုမှာရဲ့မူလဘာဏနာပါဠိဝယ်စေတောခိလသုတ်တံဟူ၍ကိုစားပါတယ်လေသုတ်တံနေရှိပါလားအဲ့ဒီတည်းကမူလဘာဏနာပါဠိတော်အတူတူပဲ၅ခုဟောတယ်၉ခုဟောတယ်နည်းနည်းလေးစာပြီးနည်းနည်းလေးပြောင်းသွားတာပဲရှိတယ်။ဆန်နေတစ်ခုဟောရင်တုတ်လေးတုတ်ကိုတစ်ခုတည်းဟောလိုက်တာနဲ့ပြီးပါတယ်။အခုသာဝတိမှာဟောတာပါ။မြတ်စွာဘုရားရှင်ဝင်ကြောင်းပါ။ဓမ္မထောင်ကြောင်။အေယမေသုတ္တိကံသမယံဘဂဝါသာဝတိယံဝရတိဇေဒဝနေအနာထပိဏိကသအာရမေ။ဧကံသမယံကာရဝနေဘဂဝါမြတ်ရှင်ကိုရောမြတ်သည်သာဝတိယံသာဝတိပြင်းမွန်စေတွင်ရွှေကြောင်းနှင့်ကင်းယုံမွေလျောဆန်နေတော်မူစဉ်တရရကဘဂဝါဘေကုအမန္တိဘေကောတိအမန္တိတေဘေကုဘဂဝါတော်ပစ္ဆတ်သောတုံဘဂဝါဣဒ္ဓတောဇာသောတန်တခုနိရန်ပြုဖို့အတွက်အချက်လေးချက်ရှိတယ်တခုကမြတ်စွာဘုရားကကိုယ်သဘောနဲ့ကိုယ်ဟောတယ်နောက်တခုကအဲ့ဒီသူများရဲ့အာမျိုးအုပ်ချုပ်ရေးမှုတို့အင်ဂျင်နီယာတို့ဒီဆောမျိုးနေရာတွေဒီတရားဟောလိုက်ရမယ်လို့သူများရဲ့အလိုနဲ့အတ္တဇာတယပရိဇာတယကိုယ်ဆန္ဒနဲ့ကိုယ်ဟောတယ်ပရိသတ်တွေကသူများဆန္ဒနဲ့ဟောတယ်။ဘုဇာဝတိကဥဝရဏကဏဥဝရဏပိစုဘာရဏကဏပိစုဘာရဏကဏဘာနေဝဇရိကိတ္တဝရဏုကောဘဂဝါလို့ဘဂဝါတာပတိတိတသမိတော့အဝိဇ္ဇာဝိဇ္ဇာဒီဘာနေဝဇရိကိတ္တဝရဏုကောဝိဇ္ဇာအဝိဇ္ဇာဝိဇ္ဇာလို့ဟောပါတယ်ဗျာဝိဇ္ဇာဆိုတာဘာလဲဥဝရဏကဏဥဝရဏကဏအစွဲလန်းခန္ဓာငါးဆိုတာဘာလဲလို့အမေးရှိလို့ဘုဇာဝတိကဒေသနာဇလန်းအထုပ္ပတိရှိလို့ဒေသနာ၄မျိုးရှိတယ်မှတ်ကြပါကိုယ်တော်နဲ့ကိုယ်ဟောတဲ့ဒေသနာတော့သူများရဲ့အလုံးနှလုံးသွင်းအတ္တဇာတယပြစ္ဆာတယပု္ပ္ပဝတိကအထုပ္ပတိကလို့ဒေသနာ၄မျိုးရှိတယ်အဲ့တော့ခုမြတ်စွာဘုရားရှင်ကိုရောမြတ်ကဒီယန်းလေးကိုဖះရှင်ရဲ့စိတ်ထဲမှာဒီတရားလေးကိုဟောလိုက်ရင်ကောင်းမယ်လို့စိတ်နှလုံးသားထဲမှာပေါ်လာလို့ခေါ်တဲ့ဒေသနာမျိုးကအတ္တဇာတယအတ္တဖះရီဟူသောမိမိအစ္ဆာတယအတွင်းနှလုံးသားဖះရှင်ရဲ့အတွင်းနှလုံးသားဓာတ်တော်ကနေပေါ်လာတဲ့သုတ်တံမျိုးကအတ္တဇာတယသုတ်တံလို့ဆိုပါတယ်နောက်ကတော့ကျသာတို့ဖျက်တရားဟောလိုက်တယ်ဘာစားလဲဘာအကြောင်းရမှာမရှိဘူးဟိုဓမ္မဒါယထာမေဝိကဘောဓမဟာအမိသဒါယထာမဖုံးတော်ကြီးတွေဘုန်းကြီးဖြစ်လာပြီးတော့မှဒီစတုမတူလေးတွေအဲ့ဒါလောက်လေးတွေဆွန့်တန်ငန်းကြောင်းစီလေးဘုန်းကြီးဖြစ်လာပြီးတော့မှတန်တရဝရဒုက္ခတော်မောဇနထာယဝတ်လာပြီးအဲ့ဒီဆွန့်တန်ငန်းကြောင်းစီမဲ့နေလို့ဟဲ့ချက်သားတို့ငါဘုရားရှင်ရဲ့ဓမ္မအမွေခံဘယ်နဲ့ပြည့်စုံမွေခံနေရလဲလို့အထုပ္ပတ္တိပေါ်လာတယ်ဓမ္မဒါယထာမေဝိကဘောဓမဟာအမိသဒါယထာ
ဘေကွေရန်တော်မြတ်ဝိချက်ကားတို့တုံမသင်္ချက်သားတို့သည်မင်းငါဗျာရှင်ဓမ္မရာတရားမူေကံတို့သင်္ဆန်လံဘဝရအဖြစ်ကြပါကုန်လောတုံမသင်္ချက်သားတို့သည်အမိသရာတပစ္စည်းမူေကံတို့သည်မာဘဝရမဖြစ်ကြပါကုန်လင်ဟောအဲ့ဒါအထုပတိဒေသနာလို့သူဆိုတယ်ဟောရာဟုလာလေဆိုလာရာဟုလာတော်သုတ်တံသားတော်လေးရာဟုလာအင်းဒီရင်းကျက်လာတဲ့ပရိစ္ဆာတရားအခုမြတ်စွာဘုရားရှင်နှလုံးသားထဲထွက်လာတဲ့တရားယသကတိဘိက္ခုဘိက္ခုနောပင်စစေတော်ခိလာအပိဏပင်စစေတော်ဝိနိဗ္ဗန္တာ။ဒါတသကံတိပါတဲ့ထည့်လိုက်တယ်။စိတ်မှရှိတဲ့ညှောက်နေချိုးတွေမြားတွေဆက်ကြောင်းငါကြောင့်။အပိဏအဲ့ဒီမြားဆယ်မြား၅ဆင်းကိုညှောက်၅ခုကိုစူး၅ခုကိုမနှုတ်နိုင်ရင်တော့လကောင်းအပိဏ။ပင်စစေတော်ဝိနိဗ္ဗန္တစိတ်ကိုနှောက်ရှက်ဖြစ်စည်းတဲ့ဝိနိဗ္ဗန္တာမလွတ်ရအောင်လည်းခေါ်တော့ဟုတ်လားနိဗ္ဗာန်ဆိုတော့ဝိနိဗ္ဗာန်တဲ့ခေါ်တော့ဘယ်လိုလဲခေါ်တော့ခလုတ်ကသင်းနေ၅ခုရှိတယ်အနောင်ဘွဲ့ဟုတ်ရောစူး၅ချောင်းရယ်ကျိုး၅ချောင်းရယ်စူးရလဲစူးနေသေးတယ်ကျိုးနေလဲအတုခံရသေးတယ်ပြီးဟောအစိတ်တဲ့လူသားတွေလေချစ်နေတာကထင်းနေရမယ့်ကွက်ကိုဘုရားရဲ့ဓမ္မတရားတွေကိုနာကြားခွင့်ဆိုတာအခုညီမနိုင်ငံဘုန်းတော်ကြီးတွေအများကြီးတရားဝတ်နေရှိတယ်ဓမ္မကြီးကဟိုခုနကတော့ညိုနေအောင်ချက်ပြီးမှရွှေရောင်းလို့ရွှေဆိုတာလွန်တန်မှုရှိပါတယ်ပြောတော့ကိုရောင်းတဲ့ရွှေကိုကိုကောင်းတယ်လို့ပြောတယ်ထင်မဲ့ဓမ္မဂရိကကတရားကိုနာရကြတဲ့အခွင့်အရေးကရှားပါတယ်လို့ပြောတော့ဟင်းသူကတော့ဓမ္မဂရိကဆိုတော့သူဟောခြင်းတိုင်းလို့သူစီဝါရီသူပြောတယ်လို့ထင်ပေါ်ရှိပါတယ်။ဆောလောရေးမှာတာဝန်ယူနေတဲ့ဥမ္မာအောင်သဝင်းမျိုးနေအင်ဂျင်နီယာလေးကဟာအင်ဂျင်နီယာဖြစ်ဖို့ဆိုတိတ်ခဲခဲတယ်ဆိုတော့မင်းအင်ဂျင်နီယာများပါခဲခဲတာမလို့မင်းတို့ကောင်မို့အများကြီးပဲလို့ပြောကြရှိပါတယ်။ဒီလိုမျိုးတရားဝဲကြီးတွေဆောင်ရွက်ခွင့်နာကြားခွင့်ပုံစံမျိုးတွေကျွန်တော်တို့မြန်မာနိုင်ငံမှတပါအခြားနိုင်ငံမှာအလွန် very rare difficult to see တွေ့ဖို့အလွန်ခက်ရမှာမှတ်မှတ်ရရနိုင်ငံတကာနိုင်ငံ30နီးနီးလောက်တရားဓမ္မတွေဟောဖို့တွားဖို့ပါလေဒူဘိုင်းလို့ခေါ်တဲ့မွတ်စလင်နိုင်ငံတစ်နိုင်ငံမှာပဲဒီ public area ပေါ့အများရှိတဲ့ဒါမွတ်စလင်နိုင်ငံမှာကားတွေဝိုင်းရှိမမြင်ပါဘူးလေဆိုမွတ်စလင်တရားတော်ရမွဟမက်သခင်မှာတပါယောက်ျားတယောက်ယောက်ျားတယောက်ကမရှိလူတယောက်ကိုလူတယောက်ကမရှိခိုးရအောင်ဘုရားဘာသာကုလို့ရှိခိုးတာဆောသူတို့မှာလို့လူကလူတယောက်ကလူတယောက်ကိုမရှိခိုးရဘူးဆိုတော့တမန်ကျမ်းစာကုရ်အန်ကျမ်းစာတွေရှိတာဖြစ်ကြောင်းဓမ္မဂရီကိုရှိခိုးတဲ့ခါမှာအဲ့ဒူဘိုင်းက UAE နိုင်ငံမွတ်စလင်အားရတဲ့ကောအဲ့လိုပါလေလူဖြစ်တယ်ပေါ့လေသူ1000ကျော်လောက်နိုင်ငံညာတိုင်းမှာတရားဟောတာ200 1000ကျော်ဟောတာအဲ့ဒီဒူဘိုင်းကလားနိုင်ငံမွတ်စလင်နိုင်ငံမှာအားဝစရာကောင်းအဲ့ကျမှတော့အောင်မြင်နေတယ်နောက်ကုန်းတော့ခြံတဲ့နေရာတွေမှာဒီလိုအခမ်းအနားတွေဘုံကြီးကြောင်းတို့မို့သူတို့အဲ့ဒီလိုဟိုတယ်တို့တော့ဒီလိုပြောအဲ့လိုခမ်းမတို့အမေရိကန်မှာတရားအောင်မယ်လူနည်းနည်းများချင်းခမ်းမမပြီးပါဘူးတလောကဂျပန်သွားလိုက်တယ်ဂျပန်သွားလိုက်တဲ့ခါမှာဆရာတော်ရောက်တုန်းတရားဝလုပ်ချင်တယ်လို့နှစ်လချွတ်တင်ပြီးတော့အစိုးရကိုတင်သွင်းရပါတယ်ဒါဆရာတော်ကတပတ်ပဲနေတာဖြစ်ချင်းမဟုတ်ပြန်လာခဲ့ရရုရှားနိုင်ငံစိန့်ပီတာစဘတ်မော်စကိုတည့်ရတရားဟောဘူးလေရုရှားနိုင်ငံအကြီးကြီးတွေမှာဘုရားကထေရဝါဒတပါးလည်းရှိတယ်ဘယ်ကျန်နေငါမချိန်လိုက်တဲ့ကြောင်းအိမ်ကငါကြောင်းငါရက်ဒီမင်းရဲ့ယောက်ကရှင်မပြန်ဘူးခုချက်ချင်းငါနဲ့ပြွချင်းသွားပြီးတော့တန်မတ်နဲ့ရင်းနေတယ်ဆိုတော့ငါမပြန်မနေနိုင်ဘူးဘယ်ဖို့မနေဘူးဒီနံပါတ်1ချက်ရပါလေအင်္ဂလိပ်စကားနဲ့မရအောင်ဒီဂျာမနီကိုခြေချလိုက်တာနဲ့ no image ပဲမရတော့ဘူးအချက်ဂျာမန်လူနေနဲ့ပြောရုရှားတွေနည်းနည်းပါတက်အောင်ပြောတက်အောင်သင်ပြင်သစ်လို့နည်းနည်းခါတက်အောင်တခုမှ no english တော့ပြောရတယ်ပြင်သစ်ပို့ဆိုးတယ်ဒီလိုပြောလိုက်တယ်နားရတာနဲ့ပြောပြင်းပြတဲ့လိုပဲပြောပါအတော့ဘာလို့မရဆိုဘာသာစကားရဲ့အခက်ခဲဖြစ်လာအင်္ဂလိပ်စာတိုက်ဝင်လည်းမရတော့ဘဲနဲ့အမေရိကန်အင်္ဂလန်ဩစတြေးလျနယူးဇီလန်ကနေဒါ okay ဂျာမနီကလုံးဝမရတော့မရဂျာမနီပြင်သစ်နယ်သာလန်ဘယ်ဂျင်တခုမှတော့မပြောဘူးဟောတဲ့ဒီတိုင်းစကူလို့ထိုင်နေရဓာတ်လေးကစီးလိုက်တဲ့ဂျာမနီကိုချက်ကလည်းမကောင်းဘူးဟိုအေကစ်စပိုင်းကိုနှိပ်လိုက်တယ်ဟာတော်ပြီဟိုကိုကြော်လန့်တဲ့မင်းမြန်အမေရိကန်မနေတဲ့လူတွေလေသူတို့လည်းမနှိပ်တတ်ဘူးအေကစ်ဆိုတော့ E ကိုပြောတာထင်တယ် K ဆိုတာ G ကိုပြောတာ
အကိအေကဂျီဝခေလို့ထွက်တာအေကစပိုင်းဆိုနှိပ်ကိုပြောတာကျူလိုက်ကြည့်တော့ဘယ်ဟာအေကစပိုင်းကိုနှိပ်ပြောနှိပ်ခိုင်းတာပဲဒက်လေးကမထွက်နိုင်တော့ဘူးလေပြန်ပါသွားလိုက်ပြန်လိုက်အဲ့လိုအားဘာပြောဆောင်းဆားအောင်မို့လားဒက်လေးကတက်လိုက်ဆင်းလိုက်နှိပ်မဲ့ပေါ့ကိုမနှိပ်တတ်တော့အဲ့ဘိန်းနာကြံမနေပါအေကစပိုင်းကိုနှိပ်လိုက်ပါလားဟာ1ကိုအိုင်းလို့ထွက်တယ်2ကိုစပိုင်းလို့ထွက်တယ်ပွားပြီးသွားပွဲသိမ်းသွားဩနီ1လို့တနေငင်လုံးထွက်တယ်သူတို့ဂျာမန်တွေကအိုင်းတယ်1ကိုအိုင်းတယ်ပွဲပွဲသိမ်းသွားတယ်3ကို try တော့ပြီးသွားပွဲသိမ်းသွားအဲ့ဆိုတော့ဒီကိစ္စက EG ကိုတော့မသိဘူးဖြစ်ချင်တာဖြစ်ပေါ့ EG 2ပုံနေအဲ့မှာတက္ကသိုလ်ပွင့်သွားတယ်မဟုတ်ရင်ဟိုအမေရိကန်ကကိုဦးကျော်လက်တော်ရေးမြင်သူလည်းဂျာမန်ကဘာလို့ငါးတန်းလေးဟာ E ရော E ကို A လို့ထွက်တာဆောရီဘာသာစကားရဲ့အခက်အခဲကြောင့်အဲ့ဒီနေမှာနေလို့မရဘူးဟုတ်ကဲ့နေလို့မရတော့ဘုရားဘာသာဖုံးတော်ကြီး Belgium ဖုံးယုံရှိတဲ့ No Monks Netherlands No Germany နည်းနည်းပဲရှိတယ်ပြင်သစ်နှစ်ပါးပဲရှိတယ် Paris မှာရှိတဲ့ဘုန်းကြီးတငယ်ချင်းတရားမောတာကိုပြီးရောဥပဒနာရဲ့ဒီရောဘာလို့ဒီရောနေပါဒီရောကိုနည်းနည်းလေးကြီးတယ်တငယ်ချင်းတို့ပါပဲတပည့်တော်မစွရင်တည်းငငယ်တွေကဘုန်းကြီးကိုတရားလေးကတရားတော်ကြည်ဆိုတားကြည်ညိုတာတားဘုန်းကြီးချစ်ကြည်ညိုတာအဲတော်တော်ကြည်ညိုတယ်အဲဘုန်းကြီးကကြောင်းပေးလောက်ကြည်ညိုနေမယ်ဆိုတကယ်လားတဲ့ကိုတရားမဟုတ်တော့ဘူးကွာဟာပြီးသွားဆက်သူဆယ်နှစ်ကြီးဘာမှမဟုတ်ဘူးလေကိုတော့မှတရားဟောတာဆိုလိုဒီမှာနှိမ့်တာမဟုတ်ဘူးပဲဘုရားရှင်တော်ကပြပြီးရနှစ်ပါးကြီးနှစ်ပါးမဟုတ်တော့ဘူးပဲဘာလို့မရပမာ no listening ဓမ္မမရဘူးတရားနာဖို့အတွက်ခွင့်ရမရတာပြောတာအခုနေတော့ဘုန်းတော်ကြီးတွေလည်းများတယ်တရားဝဲကြီးတွေလည်းရှိနေတယ်ဓမ္မကြီးဥက္ကသနာကိုတော်မဟောရင်ဥဇာကရပြင့်မယ်ဘာကိုတော်လည်းကြည့်ကြရတယ်ဟဲ့လားဘာလဲကွန်းဆောင်ငါကိုငါမြောက်ပြောတာမဟုတ်ပါဘူးတကဘာလုံးတိုင်းတန်နဲ့ပြောတာပါထိုင်းနိုင်ငံတို့တတ်တော့တရားဟောရတယ်မရှိဘူးအဲ့လိုထိုင်းဘုန်းကြီးတွေမဟောတတ်ဘူးသူကသူတို့ကြည့်ပြောပဲအဲ့ဘာအဲ့ကြောင့်ညွတ်ညွတ်နေတာပဲစရီလင်္ကာဘုန်းကြီးတွေအင်္ဂလိပ်စာဘုဂောရတဲ့ဓမ္မစရီအများကြီးတော်တယ်စာရေးသိကောင်းတယ်မဟောတတ်ဘူးလနမငါအဲ့ဒီကလာစရိလင်္ကာတွေငါတရားဟောတာမဟုတ်ဘူးအာနမောဘဝဆုစမ္ပါမင်္ဂလာဒါလေအကရဏီယမတကုဆေနယန္တမောဒါလာရရရဘဝရစဘာမင်္ဂလာရကန္တုစမရယတာအဲ့ဒါပြမရအောင်ဒါ sorry ပဲဟောနေတာပဲသူတို့အဲ့ဒီဟောရင်ဟောနေသူတို့အဲ့စရိလင်္ကာကိုအဲ့ပြောသွားတာအဲ့လိုမျိုးသူတယောက်တည်းပဲရှာတယ်ဝင်တော့မြန်တဲ့ချွေမှုတော့တဏ္ဍာန်းတွေချွေမှုတဏ္ဍဆောင်မျိုးမိသားပါပါအခုအိတ်ကိုအဲဒါဆိုစရိလင်္ကာထေရဝါဒနိုင်ငံမှာပဲ no sri lanka no thailand no cambodia no laos only မြန်မာဗါတယ်လေဤဝလီခုနေတော့ရှင်ဝါဒနာရှင်ကုသလာပြီးတော့ရှင်မင်းဆောင်မျိုးရောက်ပြီလားကြီးရတယ်မလဲကိုတော်မရောက်ခင်နဲ့ဆောင်မျိုးနဲ့မှာဘုန်းကြီးတရားဟောပါလေဟုတ်တယ်ဗမာပြည်ကိုပြောတာဥစ္စာကရရှိပါတယ်အေးဒီတရားဝဲတဲ့နာဖို့အတွက်ကိုလွန်ခဲ့တဲ့ကဘာတသိန်းလောက်ကပါရမီဖြည့်ထားမှတရားဝဲနာဝင်ရတာကိုဘာလဲကဘာတသိန်းပါရမီဖြည့်တာအနည်းဆုံးအနည်းဆုံးဘာလဲယူရောကအခုတော့စောမျိုးကဟောရဒါတော်မှအခုနမန်ဆက်တဲ့ရေးကောင်းသွားလို့ဘုမျိုးနဲ့အုပ်ချုပ်ရင်ဘုဒီမှာတရားဝဲဘယ်နဲ့ဒီခမ်းမကြီးနဲ့မှတရားဘယ်နဲ့ပဲကျင်းပါဘူးလဲဟင်ဒီထဲမှာပြောတာဟေဒီထဲမှာဒီထဲဒီခန်းမှာတော့မပြောတာဒီတော့အဲ့ဒါညီကဘာရှင်ကကိုရမဟောင်းနေလေဟောဘူးတာလေဘာလာပြောနေဟုတ်တယ်လားဟုတ်တယ်လားရောဆရာတော့ဟောဘူးပါလေရှင်စန္ဒကြီးကတော့ဟောဘူးပါလေတီဦးဆရာတော့ဟောဘူးပါလေဘာဥပဒနာတရားဝရှာမှာလေအဲ့လိုပြောနေတာဟုတ်လားဟုတ်တယ်လေမဟုတ်ဘူးတကဘာနဲ့ချီပြောတာဘာပြောနေတာလဲကဘာနဲ့ချီပြောတာဒီနိုင်ငံမှာဒီလိုတရားနာခွင့်ရတာအခုရနေတယ်မနေ့ဖြင်ကတေကြလားမတေကြဘူးဒါဖြင့်88ခုနေတုန်းကအဲ့လိုတရားဝဲရှိလားဘာဖြစ်လို့လဲကာလဝိပတ်တိဖြစ်နေလို့မြန်မာနိုင်ငံအဝေးရမြန်မင်းတို့ဓမေစရီစကားတခုံးပြောလိုက်ပြီဆိုရင်မင်းတို့ငါကိုအင်္ဂလိပ်ဆိုရယ် counter question လို့ခေါ်တယ်မင်းတို့ငါကိုပြင်ပြီးတော့မေးနိုင်တယ်ကိုရောမောခင်နေကကုညို့ပြောရောဆရာကြီးဟောဦးပါတယ်တီဦးဆရာကြီးဟောဦးပါတယ်ဟောရအောင်ဆရာတော်ရှင်ဆန္ဒကြီးဟောဦးပါတယ်မြစ်တန်ရှင်ဆရာဟောဦးပါတယ်စောမျိုးနဲ့โอเคအခုပြောတာကငါတရားဟောတာရှားပါတယ်ငါသာလင်တက်လို့ပြောတာမဟုတ်ဒီတရားတွေကိုနာခွင့်ရှားပါတဲ့အကြောင်းပြောတာအခု88ခုနဲ့ပြန်ပြောလိုက်ပြီခဲ့ဆိုရင်နောက်ဆိုလိုက်အများကြီးမဟုတ်ဘူး
30ပဲဆောက်လိုက်နေစိတ်ပါနော်68ခုနဲ့88တူမှာမြန်မာနိုင်ငံမှာအရေးခင်းနေဖြစ်နေမှာဘုလို့တရားဝဲတွေရှိလားအဲ့ဒါပြောကြတာကာလကြီးတခုခေတ်ဆိုးကြီးဖြစ်နေတဲ့ခါမှာကာလဝိပတ္တိဖြစ်နေမှာတရားနာဖို့မရှိဘူးနိုင်ငံတကာတွေကိုသွားကြည့်လိုက်တဲ့ခါမှာလေတရားဝဲလေးတရားတခုနာဖို့အတွက်ငွေကုန်ကြီးကြတယ်များတယ်မြန်မာနိုင်ငံဘုန်းကြီးကိုခင်ဗျားစဉ်းစားကြည့်ကနိုင်ငံ30ခုဆီရော်ကြွားဒါသူဒီမဲ့ဆီရော်တွေကိုယ့်ကိုပြောတာပါမသိဘူးဆီရော်ဖျားကြီးတို့ချမ်းမြေဆီရော်ဖျားကြီးတို့ကဘာဥပတ်တဲ့ဒီဆီရော်ကြီးတို့မပြောတို့ပြောတို့ကဲသွားပြီ30ကိုနှစ်ခေါက်ပဲတွေ့တယ်တချို့နေရာတွေကအချိန်ရင်သွားခဲ့တယ်30ဆိုရင်အခေါက်60ပေါ့လင်းအသွားပြန်လင်းသိန်း30လောက်ရှိတယ်တစ်ခေါက်ပေါ့ဒီမဲ့စားရတဲ့တောက်စီမပြောနဲ့လင်းသိန်း30ဆိုရင်ဟောတော့ဟုတ်ပြီနော်လင်းသိန်း30လောက်ရှိတယ်ဆိုရင်သိ20နဲ့ပဲဖြစ်10ခေါက်ကိုသိ200အခေါက်30ဆိုရင်သိ600ပဲကုန်သွားသူတို့ကုန်တဲ့ငွေကြီးကိုပြောတယ်ဆိုတော့တခြားနေအများကြီးကုန်ကြခံပြီးတရားဝေးတွေလုပ်ရတယ်လူတွေစုဝေးလိုက်ရတယ်ဒုနိုင်ငံမှာတော့တရားဝေးတွေကဓမ္မဂရိယာတွေဆယ်ရွေးလည်းအများကြီးတန်ဃာတွေလည်းအများကြီးတန်ဃာလည်းမရှာသေးဘူးတန်ဃာလည်းပေါ်တော့ပဲအခုပြောတာထေရဝါဒငန်းနိုင်ငံရှိတဲ့တေးလင်ကထိုင်းမြန်မာကမ္ဘောဒီးယားလာအိုအဲ့ဒီနိုင်ငံမှာတင်ဒီလိုတရားဝဲမျိုးကိုမြန်မာနိုင်ငံမှာပဲနာခွင့်ရှိတယ်ဒါကိုပြောရတယ်ခုနလိုဓမေဆရာတော်ရဲ့တရားကိုနာဖို့အခွင့်အရေးခက်ခဲတယ်လို့ဆိုသည်မဟုတ်ဟုတ်ပြီနော်ခဲတော့ဓမေဆရာတော်ရဲ့တရားဝဲကိုခက်ခဲတယ်ထင်ပြီးခဲတော့ရောဆရာတော်လည်းဟောဘူးပါတယ်တီဦးဆရာတော်ဟောရခင်ဒီလိုပြန်ပြောတယ်အဲ့ဒီလိုဆိုတော့မဟုတ်ဘယ်ဆရာတော်ပဲဟောမြန်မာနိုင်ငံမှာပဲဒီလိုတရားဝဲတွေနာယူခွင့်ရှိတယ်အချားနိုင်ငံတွေမှာတရားနာယူခွင့်အခက်ခဲရှိတယ်။တရားဝဲကိုနာတဲ့အခါမှာနှလုံးသားနဲ့နာတဲ့နေရာမှာဘုန်းကြီးတစ်ပါးရဲ့အားနဲ့ချက်အကြားပေါ့အဲ့ဒါကိုထောက်ပြီးမနာအောင်ပြီးရင်ကိုကရိတ်တာတစ်ခုကိုကအေရိတ်တာမှာနေတယ်။ဘီရိတ်တာကဘုန်းကြီးဘီတရားဟောတယ်မြန်မာအများစုကအဲ့ဒါနဲ့တိုင်တယ်။ငါတို့ကဟိုဖြစ်ပြတရားပဲနာတယ်ဟိုအဲ့ဒီဟိုဟောတရားမနာဘူးအဲ့တော့ကိုတရားစကားတစ်ခုဝင်လိုက်တယ်နင်းလေးရဲ့လှဲ့လိုက်တဲ့အခါမှာညီတို့ကညီတို့သောမျိုးနဲ့တခုပဲနေဘူးတယ်တို့တိုင်းနေပြီနဲ့ကုန်သွားပြီဆက်တော့ကိုရှိရတဲ့ဟာနဲ့တိုင်းတယ်အဲ့တော့တရားစကားလေးနဲ့ဝင်ဘူးတယ်တရားလေးထိုင်ဘူးတယ်ဉာဏ်စဉ်ညာကောင်းရလိမ့်အဲ့ဒီကတရားမနာတော့ဘူးအဲ့လို့ဆိုရင်အခုဒီမှာရဟန္တာတွေပါတယ်ရှင်သာရိပုတ္တရာဒီရဟန္တာဖြစ်သွားပြီရှင်မာကုရိကဒီရဟန္တာဖြစ်သွားပြီအဲ့ဒီရဟန္တာနှစ်ပါးသေရဝံတက်ဆုံးတရားနာတယ်ဘာဖြစ်လို့လဲတရားရဲ့တန်ဖိုးကိုသိလို့ဟုတ်ပြီနော်ရှင်သာရိပုတ္တရာကိုရမြန်ကြီးပြိဋိဘံဆံတော့မယ်မြတ်စွာဘုရားကငါသာကြီးဘယ်မှာပြိဋိဘံဆံမှာလဲနန္ဒကရမှာပြိဋိဘံဆံမှာမင်းညီတော်တွေကိုတရားဟောခဲ့ဦးလို့ဘုရားတရားနာတယ်ဒီနေ့သမေစီတို့တွေ့ကြုံလာကြတော့တရားစခန်းထဲမှာတရားလေးနည်းနည်းအားထုတ်ပြီဆိုအဲ့လိုကတရားမနာတော့ဟုတ်ပြီနော်ဆိုရန်ရှိကရန်နာရှင်မြတ်ကြီးတွေရှိကသူတော်ကောင်းကြီးတွေသူတို့တရားနာတယ်ဒီနေ့ကျတော့ကိုရုခိကျတော့တရားလေးနည်းနည်းအားထုတ်ပြီးသွားရင်အဲဒါတရားနာကြမလို့တော့ဘူးအဲ့လိုဖြစ်သွားတယ်ဒါကယဟန္တာရိခေဒီစတ္ထတန်ခါနှစ်ခုကိုပြောပြတယ်စရတန်ခါနာစတ္ထသင်္ခါယနာတင်တဲ့ခါမှာဝေဘူးဆရာတော်ရှားဦးလိမ့်မယ်နော်ဟုတ်လားကြီးဝေဘူးဆရာတော်ဘုရားကြီးယဟန္တာတမန်ကြော်ကြားတယ်ဆရာတော်ကသင်္ခါယနာတန်ကအစီဝေးတွေကိုဆရာဝေဘူးဆရာကြီးကြွတယ်မဆိုရင်ဆရာတော်ဘုရားကြီးဗာရဏသူရိယမဆိုရင်ဆရာတော်ဘုရားကြီးကဟေးဝါငယ်တဲ့ဘုန်းကြီးများနဲ့လူသားများရှိခိုးရဟေးယူတည်စွာကြောကြသာသနာမှာတခစ်တယောက်လောက်ရှားပါတဲ့အရှင်မြတ်ဖြစ်တယ်လို့အဲ့လိုဆရာကြီးကပြောတယ်မဆိုရင်ဆရာကြီးကအဲ့ဒီမှာဝေဝူဆရာတော်ကြွလာရေရဲဝင်မဲ့တန်ခါပိတ်တယ်ကြွလာကြွပြီးတော့ညောင်ရင်းဆရာတော်ကြီးနဲ့ဝေဝူဆရာမဆိုရင်ဆရာဘုရားကြီးဝေဝူဆရာတော်အရှင်ကုမာရကြောတပည့်တော်ကိုတို့ပင့်လို့ခြေထုတင်ပါတယ်ဘုရားတဲ့တန်ခါကိစ္စမလို့ကြွလာပါတယ်တဲ့ဝိပဿနာနဲ့ပတ်သက်တာတပည့်တော်ရှုမှတ်ပွားများနေတဲ့ပတ်သက်တာကိုဆရာတော်ဘုရားမြတ်လေးစစ်စစ်လိုပါတယ်ဆိုရင်တန်တရာကင်းစွာဖြီးနိုင်ပါတယ်ဘုရားတဲ့ဖြီးပါမယ်တဲ့လို့လျှောက်တယ်ဘုရားဆရာတော်ကသို့တော်ဘုရားတဲ့သင်္ဃာယနာတင့်နေဆိုတာပရိယတိဝန်ဆောင်တို့ရဲ့အလုပ်ဖြစ်ပါတယ်တဲ့ဒါကြောင့်မလို့သာသနာ့ရည်သာဆရာတော်မာသီဆရာတော်နဲ့မင်းကွန်တိပြီးတဲ့ဆရာတော်ဘုရားမြတ်ဒီပရိယတိကိုပရိယတိအရာမှာအလွန်ပြောင်မြောက်သောဆရာတော်ဘုရားမြတ်ဖြစ်ခြင်းကြောင့်တပည့်တော်အာကိုနေရာကိုပြန်ဝင်ပြုပါလို့ပရိယတိအရှင်ဘုရားတွေကိုတယုတ်တေးရှစ်ခိုးပြီးတော့ထွက်သွားတယ်တရားပြည်တာဝေဝူဆရာတော်ကလည်းအဲ့ဒီခေတ်ကာကယန္တာတည်းမြတ်ကြော်ကြတဲ့ဆရာတော်က
တင်္ဂယနာတင်နဲ့မထီတွေငယ်တာရောကြီးတာရောဓမ္မစရိယာတွေဘိဝန္တာတွေအဲ့ဒီဘုန်းတော်ကြီးတွေကိုတယုတ်တသေးလေးကြော့ပြီးတော့မစိုးရင်ဆရာဘုရားကြီးနဲ့ညောင်ရင်ဆရာဘုရားကြီးကိုနှုတ်ဆက်ပြီးတော့ပြန်သွားရှာတယ်အဲ့ဒီလိုဖြစ်ရတယ်တရားနာတယ်ဆိုတဲ့လုပ်ငန်းသည်ဘယ်လိုပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ဆုတုဆုမြအကုန်လုံးပန်တယ်အက္ခတာဝကမဟာတာဝကအားလုံးသည်တခုရီးတော့တူညီချက်သည်တရားနာပြီးတော့မှသူတို့ဆုတွေပန်တယ်သူတို့လုပ်ချင်တာလုပ်တယ်ဒါတရားနာတာနဲ့ပတ်သက်လို့ဒုတရားတယ်မကပါဘူးဘုရုတရားပဲဖြစ်ဖြစ်တရားနာမှုကိုပြောခြင်းဖြစ်တယ်အခုမြတ်စွာဘုရားရှင်ကကိုတော့ယန္တိတရားနာနေတယ်အဲ့ဒီထဲမှာယန္တာတွေလည်းပါတယ်ပုရိသနေလည်းပါတယ်သောတာပန်သက္ကရာအများကြီးပါတယ်ဟုတ်ပြီနော်အဲ့လိုအများကြီးပါတာဖြစ်ခြင်းကြောင့်ကုတော်တော်ကြာကြရင်ဘုရားတရားတန်ခါယရဏသုံးပါအဲ့ဒီပုံမှာတန်တရားကင်းစေခြင်းနဲ့မြတ်စွာဘုရားရှင်ချက်သားတို့စိတ်ထဲကစိုး၅မျိုးရဲ့စိတ်ရဲ့အနောင်ဘက်၅မျိုးရဲ့အဲ့ဒီ၅မျိုးတွေကိုစိုးတွေကိုမပယ်နှုတ်ရသေးတဲ့ယဟန်အနောင်ဘက်ကိုမဖြတ်ရသေးတဲ့ယဟန်ဘယ်ယဟန်မဆိုယဟန်ဆိုဒီမှာလူသားလည်းပါပါတယ်မြတ်စွာဘုရားတရားဟောတဲ့အခါမှာဘိက္ခုဆိုတဲ့အရာကိုရှေ့တန်းတင်ပြီးတော့ဟောလိုက်တာကျန်တဲ့လူသားများလည်းအခုပါပြီးသားဖြစ်ပါတယ်အဲ့တော့ပါဠိတော်တိုင်းပြောရတာယသကတသိဘိက္ခဝေဘိက္ခုနောပင်စဇေတောခိလအပိနပင်စဇေတသောဝိနိဗန္တာအတမုစိဏသောသောဝတိမသမိဓမ္မဝိနိဝောဒိဝိရုံလင်ဝေပန္နအပဝေပုံလာအပစ္စတိတိနေတံဌာနဝိစတိခြေသားတို့ယန်းတော်တပါးဒီပုဂ္ဂိုလ်တူသည်အဲဒီစိတ်ရဲ့စုခုနနင်းစီရဲ့စုစိတ်ရဲ့စု၅မျိုးရဲ့အနောင်ဘက်၅မျိုးကိုမနှုတ်မဖြတ်ဖဲနဲ့ဒီသာသနာတော်ကြီးမှာအိမတ်တမိဓမ္မဝိနည်းဒီသာသနာတော်ကြီးမှာဟုတ်တယ်ဝိရောလားကြီးဝတ်တုတ်တဲ့ရှင်ကိုရောက်တယ်ဆိုတာထုံးစံမရှိဘူးတဲ့ကိုင်းစောရဲ့ဘယ်လိုပြောလိုက်လဲဆဲ့ရဲ့ဆုံးငါကိုဗာလဲတဲ့လာပြီတစ်ပင်စစေတော်ခိလာဆဲ့ရဲ့ဆုံးငါမျိုးဆိုတာဗာလဲတဲ့ဤရဘေကဝေဘေကုတ္တရတိကင်ငတိဝိဇိကိစရိနာရီမုစတိနသံပတိရတိလာပြီလားဓမ္မသံဃာသိက္ခာ၄ခုတစ်ခါတည်းဟောလိုက်ပါမယ်နောက်တော့မြတ်စွာဘုရားရှင်ရဲ့အပေါ်မှာတတရီမြတ်စွာဘုရားနဲ့ယုံမာတယ်တွေးတော့တယ်မဆုံးပြတ်နိုင်ဘူးစိတ်မရှင်းဘူးဘယ်လိုလဲကောတော့ဘုရားကိုတန်တရာဖြစ်တယ်ယုံမာတယ်တွေးတော့တယ်မဆုံးပြတ်နိုင်ဘူးစိတ်မရှင်းဘူးတရားအပေါ်မှာသံဃာအပေါ်မှာသိက္ခာမှာတခုခေါ်ရင်ပြီးတယ်ဗျပါဠိကတော့တူတူပဲထပ်သွားတယ်တတရီကင်ခတိယုံမာတန်တရာနောက်ကောပါဠိတော်ကတခုတည်းနဲ့မြန်မာပြန်တဲ့အခါမှာတခုတည်းပဲပြန်လိုက်တော့မယ်ဤရဤဤသာသနာရဤသာသနာတို့နဲ့ဘိက္ခုယံတို့ဤရသီသာသနာတို့နဲ့ဘိက္ခုယံတို့တပါးသည်တတ္ထတိမြတ်စွာဘုရား၌ဓမေတရားနဲ့သံဃေသံဃာတော်နဲ့သိက္ခာယကိုကျင့်တဲ့အကျင့်၌အခုကိုကျင့်နေတဲ့အကျင့်ကိုတန်တရားကင်းသလားကိုဘုရားဘုံမှာတန်တရားကင်းလားကိုတရားမှာတန်တရားကင်းလားကိုသံဃာတော်ရှင်ရဲ့မှာတန်တရားကင်းလားလို့ဒါလို့ကြည့်ပါဟုတ်ပြီနော်ပါရလေသရတိမြတ်စွာဘုရားရှင်မောနကင်ငတိယုံမသံတရားရှိတဲ့ဝိဇိကစီတွေးတော်တယ်နာရီမုစရိမဆုံးပြတ်နိုင်ဘူးနသံပတိရတိစိတ်မရှင်းဘူးဘယ်နှချက်လဲကောတော့လေးချက်ယုံမာတယ်တွေးတော်တယ်မဆုံးပြတ်နိုင်ဘူးစိတ်မရှင်းဘူးလေးချက်ဘုရားဘုရားတရားမဘုရားတရားမဟိုသားလေးညီလေးပေါအောင်တော်တရားမဖရားပေါ်မှာယုံမာတယ်တွေးတော်တယ်မဆုံးပြနိုင်ဘူးစိတ်မရှင်းဘူးအဲ့ဒါပဲဆုံးပြရချနိုင်တယ်မတွေးတော့ဘူးဂျုံမမှုกินတယ်စိတ်ရှင်းတယ်အဲ့ဒီကင်ကတိဝိဇိကေစီနာရီမောစရိနသံပတိရတိကင်ကတိယုံမာတယ်ဝိဇိကေစီတွေးတော့တယ်နာရီမောစရိမဆုံးပြနိုင်ဘူးနသံပတိရတိမရှင်းမကြည်လင်ဘူးဆိုလင်းရင်မရရဲ့ရှိနေတယ်ကိုနိုင်တော့ကဒေါ်တန်းတန်းစိန်ဒေါ်တန်းတန်းစိန်ရဲ့ပုံမှာစိတ်မကြည်ဘူးဒီမှာစိတ်မကြည်ဘူးကြောက်မရှင်းဘူးအဲ့ဒီမိမဒီမိမမှာစိတ်မရှင်းဘူးတန်တရားဖြတ်သွားအဲ့ဒီတန်တရားမြားဆူးလိုက်ပြီဆိုရင်တန်တရားဆူးဆူးလိုက်ပြီဆိုရင်တော့တန်တရားလေးမြတ်မပွားမီပြုတ်လို့ပြင်ညချစ်သူရင်ဝင်လေးကကြည်လင်လေးတော့စမ်းလေးတမရအဲ့ဒီတန်တရားဆူးလိုက်ပြီဆိုရင်ဘာမှလုပ်မရတော့ဘူးဘုံကြီးပေါ်မှာဖះဘောမှာတရားဘောမှာသံဃာဘောမှာကိုယ့်အချင်းဘောမှာကိုယ့်လင်သားဘောမှာအရာတစ်ခုမှအဲ့တန်တဲ့အဆိုးဆုံးပဲเนาะဘောတော်တောင်းရင်ဘာလဲလဲသမီးစားနှစ်ယောက်
ချစ်သူနှစ်ယောက်ဇနီးမောင်နှံနှစ်ယောက်အဆိုးဆုံးပဲအိမ်တော်ကြီးပြိုခွဲတာတန်တရာဘာသာကြီးပြိုခွဲတာတန်တရာနိုင်ငံမကြည့်လေအမှန်ဘဝရောက်ပါစေတန်တရာပြောက်ပါစေအဆိုးရနေလားအဆိုးကလက်နဲ့တည်းဆက်သိမ်းတော့မယ်ဒါမှဆိုအဲ့ဒီကိုမောင်ဟိုကိုနိုင်ထွန်းတို့ရဲ့တပုံလေးကအဆိုးကကိုယုံမှယုံရမှာမလားတန်တရာရှိတယ်အဆိုးကလည်းဒီကောင်းလေးအဲ့တော့ဘယ်နိုင်ငံမှာဖြစ်ဘယ်မှာဖြစ်နိုင်ငံကြီးတန်တရာလူမှုရေးတန်တရာစီးပွားရေးတန်တရာဟာဟိုကိုနိုင်ထွန်းတို့အောင်တဝင်းတို့နဲ့ကိုဝင်းစောကအစုရှယ်လေးထည့်ကျင်တာအဲ့ဒီလူတွေရဲ့ယုံမှယုံရပါမလားဟိုကြောင်းလာတဲ့ဥပဒကကြီးနှစ်ယောက်ဖြစ်ဆရာကြီးနှစ်ယောက်ခင်ဗျားတို့နောက်ကိုတရားဝဲလိုက်လာတာဟုတ်ပါဟုတ်ပါမလားဟုတ်တယ်နော်ဒါလည်းယုံမှယုံရပါမလားအဲ့ဒီဘာသာရေးမှာအရေးကြီးဆုံးပဲဒီမှာတော့ကိုနိုင်ထွန်းနဲ့မတ်တန်းတန်းစိန်တို့မောင်တဝင်းနဲ့မောင်မတ်စုမွန်ကျော်တို့မင်းတို့ချစ်သူဇနီးမယားလင်မယားတွေတန်တရာလေးဖြစ်ရင်တဘဝဒီဘဝဒီခန္ဓာမှာဇနီးမောင်နဲ့ကွဲပလိုက်တော့နိုင်ထွန်းလည်းဖြာပုံပြန်တော့မောင်ဝင်းရလည်းမတ်တန်းတန်းစိန်နဲ့ရန်ကုန်လိုက်ခဲ့တော့ရတယ်ပြီးသွားပြီဒါပေမဲ့ဘာသာရေးမှာတန်တရာရှိလိုက်ရင်တော့တန်တရာနဲ့တန်တရာရှိရင်တန်တရာနဲ့ချီပြီးခံရပါလိမ့်မယ်ဘလို့လဲကောင်းတော့ဒါပဲတရားပေါ်မှာတန်တရာရှိပြီတရားပေါ်မှာတန်တရာရှိပြီတန်ခါပေါ်မှာတန်တရာရှိပြီကိုချင့်နေတဲ့သိက္ခာသီလသိက္ခာသမာဓိသိက္ခာသီလမကင်သမာဓိမကင်ပညာမကင်အဲ့ဒီမကင်၃ရပ်ပေါ်မှာတန်တရာရှိပြီဆိုရင်တော့တန်တရာနဲ့ချီပြီခံရပါလိမ့်မယ်ဟုတ်ပြီနော်တန်တရာနဲ့ချီပြီလဲပါလိမ့်မယ်ကျတာပရမမြတ်ဘုရားတတိယမြတ်စွာဘုရားပေါ်နဲ့၎င်းဓမ္မတရားတို့နဲ့၎င်းသံဃေသံဃာတော်ဘုရားနဲ့၎င်းသိက္ခာယကိုကျင့်တဲ့သိက္ခာဘုရားနဲ့၎င်းကင်ကတိယုံမာဘာယဝိသိကစီတွေ့တော့ဘိုင်နာရီမှုစရီမဆုံးပြနိုင်နာသံပတိတတိမကြည်လင်မတန်ရှင်းတော့အဲ့ဒါမြတ်ဆိုသွားပြီခွန်တော်ရတယ်လေဒူးရဲ့တရားတွေကိုလည်းအကုန်လုံးကြိုက်လိမ့်မလို့ဒူးလည်းဘယ်တော့မှမမျောလင့်တာဘူးမမျောလင့်တာဘူးဘာလို့လဲတမန်တဘုရားမြတ်စွာဘုရားရှင်တရားကိုအကုန်လုံးကြိုက်လားမကြိုက်ဘူးလေဘုရားတရားဘုရားကိုအကုန်ကြည်ညိုလားစိန်သမန်နဲ့မိမယုတ်ကြည့်လေဒီဝရကြည့်လေအဲတမန်သမုဒ္ဒရာလို့အတုမရှိတဲ့မြတ်စွာဘုရားတဆုချွင်းချက်မရှိအောင်လောကပေါ်ကောင်းနေတာတောင်မှဒီဝရတို့ဇိန်သမာနာတို့ပုဂ္ဂိုလ်မျိုးတွေရှိတယ်ဆိုရင်ဓမေစီရိယတမန်လေးပဲဟုတ်ကောင်းစောကြားချင်မှကြက်ဟိုကအဲဒီခန္ဓာမှာသုတ်တန်ကြီးကိုဟောလိုက်တယ်တရားတခုလည်းဟောတာပဲအဲဒီခန္ဓာမှာသုတ်တန်ဟောလိုက်တယ်ယန်း60ယန်းတာဖြစ်တယ်ယန်း60လူထပ်သွားတယ်ယန်း60သွေးရံပြီးသိတယ်ဟောတရားတခုလည်းပဲခံတယ်မခံယူလဲခွက်ပေါ်မှာမူတည်သွားတယ်အဲ့ဒီခန္ဓာမှာတို့တော့မြတ်စွာဘုရားတရားဟောလိုက်တယ်ယံအဲ့ဒီတရားကိုစိုက်ပြီးတော့ယံ60ယံတာဖြစ်သွားတယ်ကိုယံ60တော်ပြီကွာဒီလောက်ခက်ခဲတဲ့သာသနာဒကာဓမ္မတွေပစ္စည်းစားရတာလေမီးပုံကြီးတွေစားရတယ်လို့ပဲဆိုဟာကိုမိမနဲ့ကိုနေတာပဲကောင်းတယ်ကွာလူထွက်မယ်ဆိုဘုန်းကြီး60ထူထွက်သွားတယ်ကိုကျန်တဲ့အပါ60တွေးရမည်သိရသွားတယ်တရားတစ်ခုလည်းပဲဘုရားတရားတစ်ခုလည်းပဲဘယ်လိုလုပ်ကုန်လို့ဟိုမာဂန္ဒီပရပိုက်တို့မြတ်စွာဘုရားတရားဟောတယ်သမီးရပြင်ပါတယ်အဖေနဲ့မိအနာဂတ်တည်တယ်တရားတစ်ခုလည်းပဲကိုယ်တော်ဒါကဒေသနာတော်ထဲမှာပါအဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကိုရောမစိတ်မညစ်ဘူးဆိုရင်တရားနာနေတဲ့ဘုန်းကြီးမှမစိတ်မညစ်ဘူးတဲ့တန်ခါမှာစိတ်မညစ်ဘူးအကျင့်မှာစိတ်မညစ်တော့နတ်နမတိစိတ်မညစ်တော့စိတ်မညစ်တော့ရင်အာထုတ်ခြင်းမရှိတော့ဘူးတဲ့အာထုတ်ခဲ့လို့ရှိရင်လည်းမပြတ်အာထုတ်လို့ရှိရင်လည်းအဲခုနကတည်းကစူးကြီးတန်လန်စူးနေတာဖြစ်ခြင်းကြောင့်အဲ့ဒီခလုတ်ကအရှင်မပြေတော့ဘူးလေကိုယ်တော်ရေဘာလဲကိုယ်တော်ရှင်ပြေတော့ဘူးနာနမတိအာတ္တပါယနုယောဂာယသာတိဇယပရဏယပရဏယကမထံလောကိုသာတိဇယအမြင်မပြတတတတတဆိုတာတတတနေဆတတတဘောသာတိဇပရဏယကမထံလောကိုအာထုတ်နေပါတော့လည်းပဲအနုယောဂာယကိုဆိုကြီးပရဏယကမထံလောကိုအနုယောဂာယအာထုတ်နေတော့လည်းသာတိဇယအမြင်မပြလုံနေတော့လည်းစိတ်တန်စိတ်သည်နာနမတိမညွတ်တော့ဟောဖရာဘုံမှာမညွတ်ဘူးမညွတ်ဘူးဆိုလို့ရှိရင်ပထမစေတော့ခီတော့အဲ့ဒီရဲ့စိတ်လေးဖျားပုံမှာမညွတ်ဘဲနဲ့မင်းဘလောက်ပဲအားထုတ်ရတယ်မင်းဆူရီတန်လန်ဖြစ်နေတယ်တဲ့ဘောကောင်ဒါတည်းဆူရီတန်လန်ဖြစ်နေတယ်တရားကိုမရှင်းတော့ဘူးတရားထုတ်တူတန်ခါထုတ်တူသိက္ခာထုတ်တူသိက္ခာဆိုမတိလားသိက္ခာသမာဓိသိက္ခာပညာသိက္ခာသိက္ခာ၃ရပ်ကိုကျင့်နေတဲ့ကျင့်ကိုပြောတာအဲ့ဒီကိုကျင့်နေတဲ့ကျင့်ပေါ်မှာတန်တရားတွေရှိလာတယ်တွေးတော့လာတယ်ဆုံးမချက်မချနိုင်ဘူးဟုတ်ပြီနော်ဆုံးမချက်မချနိုင်ဘူးဒါဆုံးမချက်မချနိုင်ရင်ခုနတည်းမဲ့သူ့ရဲ့အကျင့်ကိုသူစိတ်မညွတ်တော့ဘူးတဲ့။နော်ဒါကုဘုနဲ့တော်တဲ့ဘုန်းကြီးတို့တရားတော်ရှားပါပါလေ။မြို့နယ်အုပ်ချုပ်မှုတယောက်ဒီလိုလူငယ်လေးအင်ဂျင်နီယာတယောက်ကတရားဓမ္မကိုအလှလှုပ်ရှင်နေဆိုပြီးတော့လူသားတွေကလည်းပြီးတော့မှဒီမြို့နယ်အုပ်ချုပ်မှုတို့
ဘယ်ကုနာကောင်းစီဥက္ကဋ္ဌတို့ရဲမှုတို့ဘာလို့အဲ့ဒီလူတွေဆိုးတော့တာဆိုးတယ်ပြောတာကောင်းရကောင်းရကိုတရားဝဲကိုလူနေလို့ကိုတရားဝဲကိုမလူလို့မတန်းလို့ပြောတာမဟုတ်ပါဘူးဘာသာသာသနာပဲဒီမျိုးနယ်အုပ်ချုပ်မဲ့ဆိုတော့အခုနေတာဘီယာဖွင့်ဝဲလုပ်ကြည့်ပါဒါမှမပိတ်သက်အခုနေအဲကိုရီးယားနိုင်ငံကကိုရီးယားမင်းသားကိုမျိုးနယ်အုပ်ချုပ်မှုကခေါ်လာပြီးတော့ဆွဲမလို့ကြည့်ပါပိတ်သက်တသိန်းတော့ဖြစ်သွားမယ်ဆိုတော့လောကကြီးကဘာလဲလဲမကောင်းတဲ့ဘက်ကိုဥတည်နေတဖြည်းဖြည်းနဲ့ဒါကြောင့်မလို့လဲဒီဆရာကြီးဥပယုံချူကတင်းပုံမှာတခြင်းမှာအကုသိုလ်စရိတ်ဆိုရင်ပြုတ်လဲဖြစ်လဲဆရာထက်တန်သွားပွဲနဲ့ကိုနောက်ကပွဲနဲ့တရားဝင်နဲ့ဘသူများမလဲကိုယ့်ကိုချိန်လိုက်ဟုတ်လားနော်အေးအကုသိုလ်စရိတ်ဆိုရင်ပြုတ်လဲဖြစ်လဲဆရာထက်တန်ဘာဖြစ်ဘူးဓမေတိစေတော်တရားလာဟောတယ်9ယောက်ရှိဒီက1ယောက်တည်းရှိလဲဟောမှာ2ယောက်ရှိလဲဟောမှာရေတော့လဲဟောမှာတပြားမှမလို့လဲဟောမှာသူကဟောလာတာဟုတ်လားအကုသိုလ်စရိတ်ဆိုရင်ပြုတ်လဲဖြစ်လဲဆရာထက်တန်စွာမက်ဖို့နိဗ္ဗာန်ဏကိုလှမ်းဖို့ကြံရွယ်ထဲစိတ်မပါတဲ့ခေါင်းဆောင်တေးပုံမှာသခြင်းလေးတေးပုံမှာလေအာဟုတတရားတွေအာဟုတစိတ်ဆူတွေကပြုတ်လွယ်တယ်ဖြစ်လွယ်တယ်တဲ့ဒါနဲ့နိဗ္ဗာန်တရားကိုသွားမယ်ဆိုရင်စိတ်แท้တဲ့မပါဘူးတဲ့ကောသောရှေ့ဥပဒကကြီးနှစ်ယောက်ကြားဘူးလေနော်မက်ဖို့နိဗ္ဗာန်ဏကိုလှမ်းဖို့ကြံရွယ်ထဲစိတ်မပါအာဟုတကြတော့စိတ်ကပါတယ်တဲ့အာဟုတစိတ်ဆူတွေကပြုတ်လွယ်ဖြစ်လွယ်ဆရာထက်တန်စွာမက်ဖို့နိဗ္ဗာန်ဏကိုလှမ်းဖို့ကြံရွယ်ထဲစိတ်မပါဘယ်လိုသွားကြလို့လဲနေရာဟောင်းကိုလောင်းမိတာတဲ့ဘလောက်ကောင်းနေတာတဲ့လေဒီစီတော်ဘုရားကြီးကချီးကျူးတာတခြင်းနေရဟောင်းကိုလောင်းမိတာနေရဟောင်းကဘယ်နေရာလဲတဲ့ဆရာလေးတို့လေးပုံပေရွာလေးပုံပေရွာထဲမှာသုံးမြူသားဒီနေမြဲနေမြဲမြားဒီတတဝါကမတကာဘုရားမပြောတာမဟုတ်ပါလားဘာတကောဘာလဲမြို့နယ်အုပ်ချုပ်မှုကြီးဘယ်နေရာသွားကြတာဆရာတော်ပြောတာမဟုတ်ဘူးကြိုက်လက်ဆရာကြီးဥပယုံချိုရဲ့တေးပုံမှာကောသာအကုသိုလ်စေဆိုရပြုတ်လေဖြစ်လေဆရာထက်တန်စွာမက်ဖို့နိဗ္ဗာန်ဏကိုလှမ်းဖို့ကြံရွယ်ထဲစိတ်မပါတခြင်းဆိုကြတာမဟုတ်ပါဘူးတတိယပုံမှာပါနေရဟောင်းကိုလောင်းမယ်နေရဟောင်းဘာမလို့လေဘယ်သူနေရဟောင်းကပါလဲတဲ့လေးပုံပဲရွာလေးပုံပဲရွာလေးပုံပဲရွာထဲမှာသုံးမြူသားရဲ့နေမြဲမြဲပါပြီးတာဘာမလုပ်နိုင်ဘူးသူဘလို့ပြောလဲလေဘာမလုပ်နိုင်ဘူးသူတခြင်းကကြိတ်အစင်းရောက်လာတာလေကိုယ်ဆိုဟုတ်လားဘာလဲလဲအစင်းရောက်လာတာလေပြောတာအာရဏပါတယ်အစင်းရောက်လာလို့ပြောတာနော်ဘာလဲလဲအဲ့ဒါပဲပြီးတော့ကြမှာခொနေညာရှိရင်တရားဟောအာသအဲယခုပြည့်ရကုသလာကြောင်းအဲအာသကမသဝဘဝသဝဒိဋ္ဌသဝအဝိဇ္ဇသဝအာသောတရားကိယနိဗ္ဗာန်ရောက်ပါကိအဲ့လို့မပြီးလို့ပြီးလို့ပြရလို့ဝါလို့ကြောင်းကရဏီယမတ္တကုသလေရုပိစေအတန်ကြောင်းလို့လို့ပြလို့ပြီးအဲ့ကြလို့ပြီးနော်အဲ့ကြလှုပ်ပြီအမှန်လေးကြီးပြောတာလေဟုတ်ကဲ့တော့ကြိုက်ရင်လည်းပင့်မကြိုက်ရင်လည်းမပင့်နဲ့ဟုတ်ပြီနော်တရားဟောပြီးစီးပွားရှာတာမဟုတ်ဘူးနှစ်သက်ရင်ပင့်မနှစ်သက်ရင်မပင့်မှန်တဲ့အတိုင်းဟောတယ်မှန်တဲ့အတိုင်းပြောတယ်ဟုတ်ပြီနော်ယောသားသောသားတွေအမှန်ပြောတာကြိုက်တယ်စိတ်တည်ကြည်တယ်ယူသားတယ်ဖြောင့်ပတ်တယ်ဆိုလို့ပြောတာအဲ့တော့အာတို့မျိုးနဲ့အုပ်ချုပ်ရေးမူကြီးကိုအာနာပါနာနဲ့တရားနာတာမျိုးတော့မဖြစ်ပါစေနဲ့ငရဲကြီးမှဆိုလို့ပြောတာဘာလဲအဲမျိုးတဲ့ဟုတ်ချင်မျိုးသူလက်အောင်မနေရတာလေသူလက်အောင်မနေရဆိုတော့မျိုးနဲ့ဟုတ်ချင်မျိုးဇောကောင်းဟိုရက်ွက်ဟိုရက်ွက်အုပ်ချုပ်ဒီမှာရှိတဲ့ရက်ွက်ကြီးရက်ွက်တွေပဲရှိရက်ွက်ရှိတယ်လားရက်ွက်မနေရဟုတ်ရှိတယ်ဟမ်အဲနှစ်ရက်ွက်ကမျိုးရက်ွက်အုပ်ချုပ်မျိုးတွေကလည်းတရားတော့နိုင်ရင်လုံးမဟုတ်ဘူးသွားကြတာပွဲသွားကြတာဒါပေမဲ့ဟောမျိုးနဲ့အုပ်ချုပ်မျိုးကတော့တခုကွာတခုစိတ်ကွာလာလဲဆိုရင်အဲ့လိုအာနာပါနာနဲ့တော့မလာနဲ့အကောက်ပြောတာဘာလဲလဲအာနာပါနာနဲ့တော့မလာနဲ့ရိုးသားပြောတာစိတ်မဆိုးတတ်ဘူးပြောရင်နဲ့ရှိတယ်တော့ပြောလိုက်တယ်နော်ဆရာကြီးဘာကိုယ်တော့ဗါလဲဟိုးမြို့နယ်အင်ဂျင်နီယာဦးအောင်သဝင်းရဲ့တပည့်မတွေလည်းလက်တော့အင်ဂျင်နီယာလေးအငယ်တန်းအင်ဂျင်နီယာအဲ့ဒီပုဂ္ဂိုလ်တွေကလည်းငါအကိုကတရားတကာလုပ်နေတယ်ပိဿာကြီးကရောက်လာပြီမိမကြီးဟိုမိမမင်းသွားလိုက်ကွာအကိုတော့ဒီနေ့ဟိုဘီတငယ်ချင်းနေနေဘီယာလေးတောက်ဆရာရှိလို့အာနာပါနာနဲ့မလာခဲ့နဲ့ငရေကြီးမှဆိုလို့ပြောတာနော်တခါတည်းသလားမောင်အောင်သဝင်းကြီးဗါလဲလေအဲဆိုးတဲ့ဆိုးသားမှဆိုလို့ကိုယ်ဟောတယ်လေစေတော့ကိလာတန်တရားဖြစ်သွားတယ်လေတန်တော့ဝိသိကိသတိမဆုံးပြနိုင်ဘူးတွေးတော့နေတယ်ယုံမှနေတယ်စိတ်မကြည်နိုင်ဘူးတရားတာနာနေရတာဟိုမျိုးနဲ့အုပ်ချုပ်ရေးမှုကြီးမျက်နာကိုမြင်ရလို့ဟိုအာနာပါနာလေးနဲ့ရက်ွက်အုပ်ချုပ်ရေးမှုတို့ကိုစိန်ကောင်းအဲ့ဘာရှိသေးလဲယာရင်ကောင်းမှရှိသေးလားယာရင်ကောင်းတော့အဲ့ဘိုးလေတော့ကြောက်တယ်လေသူကဓမေစရီကိုကြည်ညိုလို့တော့မဟုတ်ဘူးမျိုးနဲ့အုပ်ချုပ်မျက်နာဟုတ်လားကျွန်တော်လာတယ်နော်
ကျွန်တော်ကျွန်တော်အတရားကကျွန်တော်တသိန်းလို့ရကျွန်တော်မလှူရင်တော့မဟုတ်ဘူးမျိုးမျိုးနဲ့ဥရှင်ကိုကြောက်လို့ဒါဒီရိုးနေပြီသိတယ်ဟုတ်တယ်ဗါလေအဲ့ဒါမျိုးဓမ္မစရိယမစားဘူးမှတ်တာမစားဘူးအဲ့ဒါသလုံးမှတ်တာညို့ကောင်းနေကြီးထည့်ထားလိုက်ဗါလေလေမစားဘူးအဲ့ဒါမျိုးနဲ့ပတ်သက်လို့ဗါလေလေမစားဘူးကိုတော့ဟောလောင်းချင်ရဟောဘကဟိုကုနာဗါတို့တော့ရပါလေဟိုကံပက်လက်ကသာသနာပြုလိုက်တယ်နဝကမ္မမသူဖြော်ရီကော်ဖီလေးခုနဖြော်ရီလေးတွေပဲထည့်တယ်အဲ့ဒါငါပိတ်ရုပ်ပေးခဲ့တယ်သူမေတ္တာတရားပို့ခဲ့တယ်အဲ့လေမြချမ်းဆင်းရပါလေသူဘုန်းကြီးရှင်ပါအဲ့ဒါမျိုးကျတော့အဲ့ရေကျတော့တောက်တယ်ဗျာဒီမျိုးကျတော့တောက်တယ်အဲ့ဒီရေမျိုးတောက်လိုက်တော့ရှူးရှူးပေါက်တယ်ပွင့်သွားတယ်ခုနကတော့မျိုးနယ်အိုးချိုရင်မူအာနာပြီးတော့ကတ်တဲ့ကော်ဖီတောက်သွားနန်းနေဗျာပေါက်တာတော့မှပြီးရောအဲ့ဒါဟုတ်တယ်လားတဲ့တယ်ပဲဒီတဲ့တဲ့တယ်လည်းမရှိဘူးဘာလဲလဲကိုသောအေးစေတနာနဲ့ကျွေးအီးတော်မွေးတယ်ဒါပဲတော့ကောသောသူရောစောဆိုရိုးတယ်ဆိုရိုးတယ်လည်းပြောတာနတ်သံပတိတိစိတ်မကြည့်ဘူးပါဠိတော်တိုင်းပြောတာကောသောဘာလဲလဲနာရီမောသတိတရားတရားမရှိဘူးနတ်သံပတိတိစိတ်ကမကြည့်ဘူးနာတော့နာနေရတယ်မဖြစ်စေနဲ့ဓမ္မစောတော့ဒီမှာစောမှာတရားဟောမယ်နှစ်နာရီနှစ်နာရီလှူတာလည်းမချင်မသိဘူးအဲ့ဒီလိုမျိုးရှင်သိလို့ကေသရာသာရှင်သိလို့စိတ်တဲ့နှလုံးသွင်းတယ်မြတ်စွာဘုရားရှင်ဒီတတကတရကရောကြီးဘေးခွေမြတ်စွာဘုရားကြီးတိယဂရီကိုတိယရှင်သိတဲ့တူတိယောဒီကိုပြုတ်တက်တော့ဒီဝဆန္ဒရှင်သိရပထမအဦးဆုံးတကြိမ်ဟောက်လိုက်တယ်အဲ့ဒီတကြိမ်ဟင်းရောက်လို့ချင်းကြွက်ကလေးတွေကြောင်လေးတွေယုံလေးတွေငယ်တဲ့ကောင်တွေပြေးဒုတိယတကြိမ်ဟောက်လိုက်တယ်စိတ်လိုသမင်လိုကြီးလိုကောင်တွေပြေးတတိယတကြိမ်ဟောက်လိုက်တယ်နွားတို့လိုပြောင်တို့လိုကျွဲတို့လိုကောင်တွေပြေးသုံးကြိမ်ဟောက်ပြီးလို့တွေ့ရင်ကြွက်ကလေးကိုတွေ့ရင်လည်းဒီအန်အန်းနဲ့ပဲဖမ်းတယ်စင်ကြီးကိုတွေ့လေဒီအင်းအန်းနဲ့ပဲဖမ်းတယ်မလျှော့ဘူးမြတ်စွာဘုရားရှင်သမပတ်ဝင်စားပြီးထွက်လိုက်တယ်တရောင်းစားတွေ့လေယဟန်နာဖြစ်အောင်ဟောမှာဘယင်တွေ့လေအဲ့ဒီတိုင်းပဲတဲ့အဲ့ဒီနှလုံးသားပဲတွေ့သွားတယ်ဂျာမဲအကယ်များမြို့နယ်အုပ်ချုပ်မှုဥနိုင်တော်မှုဘက်နဲ့သမရာကြီးဥသိမ့်စင်ပင်လေဒီတိုင်းပဲပြောမှာစိတ်ချတာဘာလဲလဲအဲ့ဒီအဲ့ဒီတိုင်းပဲအဲ့ဒီတော့သမရာကြီးပင်လေဒီတရားပဲဘာမှမဟုတ်မုံဆိုးမလေးကပင်လေအဲ့ဒီတရားပဲဟောမှာအဲ့ဒါဓမ္မစရိနှလုံးသားပဲဒါမရှိဘူးတရားရဲ့ဓမ္မတရားဓမ္မကိုနှလုံးသားမှာတပါကြံ့တဲ့အလှအလှတွေကိုမရှိဘူးအဲ့ဒီနည်းနဲ့ပဲလာခဲ့ပါတယ်ဘာလို့လဲတန်တရားတွေကင်းတယ်ဘာလို့ရှင်များတရားတွေဟောလဲဘာလို့တရားလိုက်ဟောတာလဲမေးကြရှိတယ်ပတ်စံလူချင်းလိုက်ဟောတာလို့လူလူလေးပဲဟုတ်ဟုတ်ကောသောဘာလို့တရားလိုက်ဟောတာလဲဘုရားမြတ်စွာဘုရားရှင်တတ္တကရောမြတ်စွာဘုရားကရောမြတ်ကြီးဒီဘုရားကိုယ်တိုင်ကသိတော်မူပြီးဒီဖြစ်ဖြစ်ဘောဓာယဝိနည်းများစွာတတ္တဝါတွေငါလို့သိပါစေတော့ဟောဘုရောဘောဓာယဘောသောငါသိတယ်လို့သိပါစေတော့တန်တော်မြတ်စွာဘုရင်ကိုရမေကိရိတာညင်းပြီးတော့တမထာယငါလို့ဝိနည်းများစွာတတ္တဝါတွေကိရိတာညင်းပါစေတော့တိန်တော်ဒန်တော်ကိုရတိုင်းကိုနှုတ်နှလုံးသုံးမှာယင်ကြည်ပြီးဖြစ်၍ဓမ္မထာယဝိနည်းများစွာတတ္တဝါတွေယင်ကြည်ပါစေတော့ရဲ့လို့တော့သိဖို့ညင်းဖို့ယင်ကြည်ဖို့တိန်တော်တရဏယတိန်တော်သံဃာခရီးကလွတ်မြောက်ပြီးလို့တရဏယဝိနည်းများစွာတတ္တဝါတွေလွတ်မြောက်ပါစေတော့ကောသောကောင်းတယ်နော်ပြီးတော့ပရိနိဗ္ဗာန်တော်ပရိနိဗ္ဗာန်ယငါပရိနိဗ္ဗာန်ယူသိင်ကိရိသာပရိနိဗ္ဗာန်နေဥပါဒဏ်နေကျွင်ကြံတာမရှိအောင်လောဘတွေညှိနေဒေါသတွေညှိနေမောဟတွေညှိနေမာနတွေညှိနေကိရိသာပရိနိဗ္ဗာန်စံယူသိင်ပြီးတဲ့ပြင်းရောက်ပရိနိဗ္ဗာန်ယဝိနည်းများစွာတတ္တဝါတွေကိရိသာပရိနိဗ္ဗာန်စံပါစေတော့ရဲ့လို့ပါတယ်ကောသောငါကျက်တိပါစေငြိမ့်ပါစေယဉ်ကြည်ပါစေလွတ်မြောက်ပါစေပရိနိဗ္ဗာန်ယူသိမ့်ပါစေလို့အဲ့ဒီစိတ်နဲ့ဓမ္မတရားကိုဒေသီရီဟောတယ်ဒါပဲဓမ္မတရားဆရာတော်ဆုံးမျိုးဘာလို့ရောက်ပါသလဲတို့တည်တဲ့ຢာလေးတွေတိပါစေတော့ကာယကံဝစီကံမနောကံယဉ်ကြည်ပါစေတော့ကိုယ်စိတ်နှပါးတွေငြိမ့်ညံ့ပါစေတော့တဏ္ဍာရခရီးလေးကိုလွယ်ကူစွာကျော်လွှမ်းနိုင်ပါစေတော့ကိလေသာပရိနိဗ္ဗာန်စံနိုင်ပါစေတော့ရေလို့ဓမ္မတရားကိုဒေသီရီဟောပါ၏။ဘာပြီးပါ့။ဟုတ်လား။စိတ်နဲ့ချက်ပါ။ဟောပြီနော်။ဒါဓမ္မဂရိကပဲ။ပရိသတ်သမုပ္ပန်နည်းနဲ့ပြောရင်ဇရံမရဏတစေဘိက္ခုနေပြီတရားဝိဒါကရနိရောဓရဓမ္မတေသီရီဒါပရိသတ်သမုဒါနိဒါနဝကပန်းယူပါဠိတော်နဲ့ပြောရတာ။ဓမ္မဂရိကဆိုတာဘာလဲတဲ့။ဓမ္မကြီးတို့ဘွားရောက်ပေါ်မရပါဘူး။မရဘူးဆိုဘာလို့မရလဲ။နိုင်ငံသားတွေကြီးပဲဝါဆိုတာ။ဗမာပြည်မှာဝါမဆိုပဲနိုင်ငံသားမှာတော်တော်ဝါဆိုတာဖြစ်ချင်းရော။နိုင်ငံတော်ရဲ့စီမင်းဥပဒေရပြည်ပနဲ့ဝါဆိုလို့ရှိရင်ဓမ္မဂရိယဘုရားမရစေမရဘူးချော့ခွင့်မရှိဘူးဒါပေမဲ့ဓမ္မဂရိယဘုရားတော့မရဘူးတရားဟောတာနဲ့အစိတ်ရှိပါပြီစာရိတ္တဆရာဇရမရဏလေဇရမရဏနဲ့စေဘိက္ခုဘိက္ခုချက်သားတို့
အဲ့ဒီအိုနာတဲ့ဒုက္ခကိုနေပြီးတည်းရညီးငွေဖို့ရန်ဝိရကရတက်မချင်းခင်းဖို့ရန်និရောဓရချုပ်ရင်းဖို့ရန်ဓမ္မတရားကိုဒေသတိဟောရင်သောဓမ္မဂရိကောဟုဆိုသည်အဲ့ဓမ္မဂရိကစရအိုနာတဲ့ဒုက္ခကိုညီးငွေဖို့တက်မချင်းခင်းဖို့ချုပ်ရင်းဖို့ရန်ဟောရင်ဓမ္မဂရိကဒါဏိဒနာဝကတန်ရုပ်ပါဠိတော်ပြိဿသမုပ္ပါဒ်ဟာခန္ဓာဝကတန်ရုပ်ပါဠိတော်ရူပသစေဘိခွေဘိခုနေပြီးတည်းရဝိရကရនិရောဓရဓမ္မတေတိဟောသူကသူကခန္ဓာဟောလားရူပသာယုတ်ခံယူယူပက္ခဏာကိုဝါရူပသာရူပါရဏခန္ဓာကိုနေပြီးတရားညီးငွေဖို့ယံဝိဒါရတက်မချင်းခင်းဖို့ယံនិရောဓရချုပ်ဖို့ယဝေဒနာသိညာသင်္ခါရဝင်သွားတော့တူသွားပြီ။ဟောဇရမရဏအပေါ်လန်လိုက်ဇရမရဏကိုဇာတိကိုဝေဒနာကိုအဝိဇ္ဇာကိုဒီသွားလိုက်တော့ပရိစ္ဆေသမအင်္ဂါလေး12ပါးလုံးကုန်သွားရတယ်။စကားမပြောနဲ့စကားမပြောနဲ့မြို့နဲ့ရတဲ့ဘဝမှုခေါ်ပြီးဖန်ခံပြန်မှာထမလာတာအဲ့ဒါဇာရခန္ဓာခန္ဓာပြီးတော့သာလယရဏဝကတန်ယုပါဠိတော်စကုဒ္ဒစေဘိက္ခုနေပြီတရားဝိရာကာယဟောစက္ခယရဏဆိုတဲ့မျက်ရှိကိုကြည့်ပြီးတော့နေပြီတဲ့ဉာဏ်ရဖို့အတွက်ဝိရာကတက်မချင်းခင်မှုရဲ့နေပြီဏိရောဓရချုပ်ရင်းဖို့ရန်ဓမ္မတရားကိုဒေသတိဟောရင်ဓမ္မကရိယာဖြစ်ပါတယ်ဟုတ်ပြီနော်ဆိုရင်အိုနာသေးကိုညီးငွေကိုအပြစ်မြင်ဖို့တက်မချင်းခင်ဖို့ချုပ်ရင်းဖို့ဟောတယ်ယူပါရဏခန္ဓာကိုညီငွေဖို့ချုပ်ဖို့ဟောတယ်စက္ခယရဏကိုချုပ်ရင်းဖို့ဟောတယ်ဒါဆိုရင်ဓမ္မကရိကလို့ဆိုပါတယ်ဟုတ်ပြီလားအခုစိတ်ကလေးကမြားလေးတွေဆူလေးတွေကင်းဖို့ဟောတယ်အဲ့ဒီစိတ်ကလေးကမြားပါလေဘုရားတရားသံဃာရဲ့ယရဏ၃ပါးနဲ့တိတ်ခါ၄ခုရှိသွားပြီကိုယ်ကမတစ်ခုရှိသွားပြီ၄ခုရှိသွားပြီမြားပဲနဲ့ကိုယ်လည်းမြား၄ဆင်းရှိသွားပြီဘုရားဘုံမှာတရားဘုံမှာသံဃာဘုံမှာတိတ်ခါဘုံမှာအဲ့ပြင်သားမြမစာရီသူသတင်းတော့တရားချင့်ပဲဒီပုံမှာတရားချင့်ပဲဒီပုံမှာတရားချင့်ပဲပုံမှာအပြစ်မမြင်ရဘူးဘာလဲလဲတရားချင့်ပဲပုံမှာအပြစ်မမြင်ရဘူးဓမေဆရာတော်ဆက်9နှစ်သားလောက်ကိုရန်ဆရာကျောင်းသားအရွယ်ပေါ့ဆရာကိုရန်ကျောင်းသား15နှစ်လောက်ပဲရှိသေးတယ်ဆရာလေးတွေမျိုးတရိယလို့ပါမာဇီတော်ဘုရားကြီးကိုကြည်ယူလို့သွားကြတော့တာအမကြီးတွေနဲ့လမ်းနေအမကြီးတွေနဲ့တရားထုတ်ဖို့ဆိုလိုက်သွားဖန်ရင်တမယုသာသနာရေးတာတိလာရှင်တပါးကဆရာတော်ကြီးကိုပြည့်တက်လာဟာဒီဆရာကြီးဘာလုပ်တာလဲငါခလေးလေးကြောင်းသားလေးငါငယ်ဆုံးမဆန်းကနေတာလေးဆရာတော်ကြီးပြရဆရာတော်ကြီးစာကြည့်ဂူရီဂူတီအခုပြောရင်အခုမျက်လုံးထဲမှာမြင်အောင်လေကိုန်းဆောင်ဆရာတော်ကြီးပြရဆရာတော်ကြီးပြရတယ်ဟိုအဲ့ဒီဟိုတိလာရှင်လေးတော့ဟိုလောင်လောင်ဆောကတိလာရှင်ဒေါ်ဒေါ်မေရာကြီးဒေါ်ဒေါ်တိလာဝတီတခုပေါ့ဗျာသူနာမည်လေးပြောတယ်ဒေါ်စန္နဝတီဟိုအမတ်တွေကျဲတယ်ဗျာတောင်ကြီးမြောက်ကြီးနေတယ်တရားလည်းမမှတ်ဘူးတဲ့ဆရာကြီးဘာပြောမလဲလို့ငါခလေးလေးအုပ်အုပ်လို့အိုးချိုးရင်မူမာဇီဆရာကြီးကသီလရှိရသွားတိုင်တာတိုင်တာအဲ့စီဆရာလေးရတယ်ဒေါ်စနာဟိုဆောကဆရာလေးဒေါ်စနာဝတီအဲ့စီအဲ့ဒီရောသူမှဘာမှမမှတ်ဘူးတောင်ကြီးမြောက်ကြီးနေတခါတည်းအငြိမ်လည်းမနေဘူးဗျာအဲ့လိုပြောပြောဆရာကြီးကဘာပြန်ပြောတယ်ထင်တယ်မကြည့်ဘူးအဲ့ဒီဆရာလေးကိုစဖတ်နေရဘလို့တွေ့တယ်ဘလို့ပြောရတာလဲသူကဘလို့တွေ့ရတယ်ဟိုအရင်ဆရာလေးမမှတ်ဘူးအမှတ်တွေကျဲတာ तू ဘလို့တွေ့လဲ तू ဘလို့တွေ့လဲဟင် तू လည်းမမှတ်ဘူးလေ तू လည်းတရားမမှတ်ဘူးလေအဲ့ဒါကိုဆရာပညာရှိနော်ဆရာတို့ရခုချိန်နေငါခုချိန်နေငါမျက်နားနဲ့ဆွဲနေ15နှစ်သားရှိသေးတာ15လွန်ခဲ့တဲ့15နှစ်ဆိုတော့ကွန်းတော်ကြီးနှစ်ပေါင်း40နီးနီးရှိသွားပြီနော်ကွန်းတော်ဆရာကြီးဆရာတော်ဘုရားလေအဲ့ဒီဟိုမှာဦးဝင်းဆိုဦးဥစာကရလေဦးစာငါပြောပြီအာမြို့နယ်အုပ်ချုပ်ဦးစာကရအုပ်ချုပ်ဘလုံးမလေးတွေ့ခဲ့တယ်ဓမေစီပယ်သွားတာလေအဖြစ်ချင်းနေပြီအဲ့ဒါကိုဆရာကြီးကမာဇီဆရာဘုရားကြီးကစာသူမကြည့်ဘဲဆရာလေးကိုမကြည့်ဘူးငါခလေးထိုင်းတယ်ခလေးပါလေဆရာတော်ကြီးဖူးလို့ကျန်တော့မှာဘုရားတရားမှတ်လားတဲ့တပည့်တော်ကသားငယ်သေးတပည့်တော်ကငယ်သေးတာဆိုတော့တရားလောက်တယ်ငယ်တယ်လောက်ကောင်းတယ်လေတဲ့ဆိုသွားတော့ငါအဲ့ဆရာလေးကိုလက်လည်းမကြည့်ဘူးနင်းရမလို့တွေ့တယ်ဟာကောင်းလိုက်တဲ့စကားလေးဟာဘာလဲအုပ်ချုပ်ရပါလေနင်ရမလို့တွေ့တယ်ဆရာလေးဘာပြန်ပြောရမှမသိဘူးအဲ့ဒီတည်းကငါကမှတ်မိလိုက်တယ်ကျမတို့ကလေဘေရိတ်တာမှာဘလို့တရားထုတ်ခဲ့တာကွန်းဆောင်ကျမတို့ကလေအဲဘေရိတ်တာမှာဘယ်တစ်ချိန်ရှိပြီးဝါရင်းနဲ့အထုတ်တယ်လို့ကို့အကြောင်းကိုကိုတရားတွေအကြောင်းပြောရင်အဲ့ဒီယောဂီကိုကြောညာယောဂီလို့ခေါ်ပါတယ်ကြောညာတော့ဘာယောဂီလဲကြောညာယောဂီလို့ခေါ်ပါတယ်သူတရားတွေအကြောင်းတော့ကြောညာတယ်ဟဲ့မလေးရေရေဟိုသူများတွေကိုလိုက်ကြည့်ဒီခုနဆရာလေးလို့အဲဒီဥပဒနာအကြောင်းမှာဟိုဆရာလေးကဟိုလောင်းချင်မှလည်းတွေ့ခဲ့တယ်လေဟိုမှာရောမှလည်းတွေ့ခဲ့တယ်လေ
哎，人家帮侬多阿种呢哩，多面教你个来来的有给点，讨论也有给都说完，说过教什么？我看那个我这样阿头的有给个，提拉瓦拉有给个多嘛嘞？别人嘛把那个个我注意没呢？他们这个嘛都单单谁？教人有给嘛单单谁？对吧？讨论也有给嘛出门教，提拉瓦拉有给不都来阿没有？好了呢？过年阿头的有啥的？别别别这个嘛别碰那嘛别来阿头来的，哎，提拉这个你嘛阿头的教你不要的。好吧嘞，但是都教人有给都考完嘞，啊，看到？其他我来有给，超难有给，有给都没有写的，不麻烦嘛？这里有给的嘛，你留下吧嘞，那看到？你那边都对嘞，来得对差不？我这小老皮，我表了没把都表一把，我都交过来。小老爷子搞，可怜的，上俺的大理吧，先搞咱那片麦，可怜的，上俺的大理呀，小老爷子咋咋记呢？多搞了，你都没记，你来信我没记住？你那边都对嘞，我怕表我没记住。票数差多了，比比这个高嘛？谁比人家不要高了？马的吃了不要紧，马的吃了不要紧，表给他吧。哎呀，你也不留钱嘞，哎呀，咋办？我吃了不要紧了，过可怜的不啊？低点的过了，谁来了？留钱的表了。哎，这个都光被摘了，摘松这个。到底底不嘛？别留点过了，都没不是那难送的都一边来的，好的。哎，我刚才那里，我哎没嘛有啊的，不嘛怎么去那里？什么样的？什么样？不拉俺往家讲，垃圾垃圾了嘞。不一样的，对比我说，谁说小高那么小吧？是吧？什么呀？运动家了，好运动家没多呀嘛拉瓜了，你们对俺我今天那条运动家，哎哎，你中路，哈？这俺我家高哪里？俺我都来晓得，对比我不要的，什么呀？对呀，可以不要的，少的他妈东老西的，没他啥的，比我什么呀？路边我来呀的，没什么俺不留你来了，好的呢，我的，对吧？到明年了，没小便宜哥哥，都明年不是的，难送的高嘞，啊，八月的八的呀。巴黎的我是那不要的呢，巴黎的来表了，小罗皮阿姨的表了是讲，我巴黎的下了，恁那小罗下了，巴黎的杜鲁瓦的我是那不要的呢，杜米亚是干的南充的，巴黎的巴黎，小罗伊哦，巴黎的阿姨我巴黎的就来，你巴黎的不露来了，妈咪嘛，露的杜米亚不是那好的，巴黎的好的呀，杜米亚是干的南充的是巴黎的多，巴黎的对的呀，小罗伊表了，巴黎的巴黎，穿表了模糊，哎呀妈的，杜米亚是干的。我这个不要了，什么呀？路路也是好了不要的啊！没过过，我没什么好看的嘞。都明天干的，来送的，没送的呢。平安的呀，等下再过这个过节呢嘞，过等年节，都路的嘛，家里那把都路的，大别嘛啥的。不然的话嘛，等这些票子，你路的那么高呢？啊，我这个来找嘛端的嘞。明年的话，老些嘛这家伙的，他妈不在里面，撇的油茶里头嘛啦。我哎没表物的，好嘞嘞，哎没表物。那也他妈不咋的呀，撇比有差的么啦？我没有呢，我就一亩呢，都呢，心里比着面，俺面，当那样一撇，大家嘛啥的都，昨天到某的也帮忙，跟他玩来了，隔壁的，多少啊？李哥的，有呢，我就一亩就多少的，有呢，我就面好，菜的路没路，堵路来路好，俺的没堵着了，撇的，谁搞错？隔壁的没出多少，是的呢，看到，这把说的，困难的哪里也先不用打，慢慢没用打。怎么回事？你看来了，困难的哪里的呀？你说严哪撇的？给你哪里经过了？都是孙女呢，不都得这个严了呢？哎，你们有那欧洲一模一样？哎，乌达格拉、乌达巴、严哪里都需要了。什么样的？我这边哦，你们看这边有嘛？从哪抓的？婆姨的媳妇的偏爱的？哎，偏爱先搞了来着，孙女呢严我。什么样？白婆姨的偏爱的？说三百个烟抽八五，都打完烟了。哎，这个烟因为抓婆姨的三百个烟抽八撇的是了。比有的嘛，过来瓜子，没进油些多。爸妈表来的嘛，我多都阿妈那边乌乌乌喇叭，乌乌姑妈那都表来的，我不会。哎，那要搞，哎，你表点我说什么呀？没进油的呀，朋友的手里头嘛，不要表钱了，不表。三十一，他们也来嘛，搞么干的？三表老干来。嘿，他表也没得我叫不去了，谁来的嘛？有我不马马路的，他没生意的，没生意的马路的。你说我奥达文，奥达文来嘛？我那一年多来的，都没那什么叫。啊，这么讲嘞，可怜可怜你们讲了。我靠，婆姨婆姨叫我电话，像我这话，俺家送你嘞，送啥？俺家的骨肉嘞，对他呗，这天呀，俺俩被干死干的。第他把说的婆姨是有门的呀，牛奶、欧水母拉来的，提供表来的，撇没了，啥里都我那里，得了没？
ချမင်းလေးတစ်လုံးနဲ့ရဟန္တာဘုံပြစ်မှားတာတော့ဒါဗျာမဇာတိတို့ခုပြီးတော့အနတ္တမနောအာတာစိတ်တော့ခိလာသာတော့ရှိတယ်ကောင်းသောမှားပါပြီတရားမလို့လေဒီဆိုရဲ့အမိုင်းမီဇာကြီးကနာကိုတွေ့တာတမှုအကြောင်းပြုရအာကုတလဓမ္မညစ်စုအပြည့်မျိုးကိုကျိုးကျိုးပန်းပန်းနေစဉ်ထမ်းပြီးပယ်လန်းဗီဇာအာကုတလနဲ့လာပြီဒီအာယုဥရရာဟေတုအာယုတကတ္တဒီဝင်းလေးတို့နဲ့မဟုတ်တာမလို့ဘူးမလို့နဲ့သားမဲ့ရုပ်ရ
တာဘဝတိုင်းဘဝတိုင်းဒုက္ခရောက်သွားတယ်။တေငံဒီမှာပရိနိဗ္ဗာန်ဆန်ဒီမှာစရမှုတွေပဲဖုံးပေးရတယ်။တော့ကိုဝင်းနေတထွားတမိုက်တွေနဲ့မလုပ်ပါနဲ့မလုပ်ပါနဲ့။ယောက်ျားထောင်ကျသွားတဲ့ခါကျတော့မိမသွားတာပဲမလုပ်ဘူးဓမင်းကြီးဒီဝင်းနှင်းဖြစ်ခဲ့ရင်လေငါအမျိုးသမီးကိုလေမင်းငါကိုမဟုတ်တာမလုပ်ခိုင်းနဲ့ဟာဒီတထွားတမိုက်ဝင်းနေတွေနဲ့ငါမလုပ်ဘူးအဲ့လိုရှိရမယ်။ဘာလဲအမိုက်မိဇာဤခန္ဓာကိုတွေ့တာသမှုအကြောင်းပြုရေးအကုသလဓမ္မညစ်ဆိုးအပြင်းမျိုးကိုကျိုးကျိုးပန်းပန်းနေစဉ်တန်းဒီပယ်လန်းပြီးသားအပုံညာဘာလဲလေအပုံညာလိန်ရဲညာရဲဟာဒီခန္ဓာကိုယ်လေးတွေ့နဲ့ဒီမိငမှုကိုကပ်ပြရကိုကပ်ပြဦးနဲ့လိန်လာလိန်ခဲ့တယ်သူကဒါသူကဒီဝိုက်လိုက်ဒီအစောဆုံးလုပ်ခဲ့တဲ့ပုဂ္ဂိုလ်နော်ခင်ဗျာတို့ကပ်ပြရချိုးကလည်းဘယ်ကနေဘလို့ရသွားမှာအုတ်ချုပ်မျိုးအုတ်ချုပ်မျိုးရမကောင်းပါဘူးဟိုဒီလူတွေလက်မရှိတော့ပါဘူးဘုဒ္ဓထွန်းသူ့ဆရာကဘုဒ္ဓထွန်းဘုံဘုဒ္ဓထွန်းမြန်မာနိုင်ငံမှာဆင့်နှက်ကဆင့်နှက်ဘုံမှုတထွန်းအေးပဲဘုရုပ်မောင်လားဟောဥတိုက်သိမ်းမောင်၄ယောက်ရှိတယ်ဒါဆင့်နှက်ကဆင့်နှက်သူ့ဆရာတယောက်ပါလေကိုကအဲ့လိုတတ်မလို့တမန်ရင်ကြီးအကြောင်းအရာတွေသိတယ်သိတော့ဘုံနေဝင်းကိုဆက်ဂျုံနုကိုတမင်ဂျုံနဲ့လဲပေးတဲ့ငနေတကောင်ရှိခဲ့တယ်တိုက်ပြီပါအဲ့တော့ငါသိထားတယ်ကိုဆရာတပည့်မျိုးကိုဝင်းကိုလို့ခင်ဗျလှော်ကားဥယျာဉ်ဘက်ကဘယ်လားမသိဘူးဗျာလို့ဘုရုပ်နေဝင်းကဆက်ဂျုံနုတောင်းတာဗျာလို့အဲ့တော့ခင်ဗျဆက်ဂျုံနုဆိုတာတမင်နဲ့ပေးတယ်တပည့်တော်ဖရာတူဖြစ်နေတယ်ပါလေအဲ့ဒါဆိုရင်အဲ့ဒီချိန်တော့ဥနေဝင်ရအာနာထက်လာမထက်ဘူးလားထက်တယ်လိန်ရဲ့လားဒီယာရုအာနာလေးမပေးလိုက်ရင်စัจ ջ ုံတို့မရှိဘူးပြောရင်မဖြစ်မှာဆိုလို့ယာရုအာနာလို့တဲ့သူကလိန်ရဲ့တယ်အမိုင်းမိဇာဤကန္နာကိုတွေ့တာသမှုအကြောင်းပြုရအကုသလဓမ္မညာအဲ့ဒီတော့မြန်ဥနေဝင်ပြီးရင်ဆွေး90မျိုးကတတ်ခံမှာဟုတ်လားနော်ဒါကူတေကကိုင်းကင်းကြီးနေမရှိတော့ပြောတာပါလေအဲ့ဒါဆရာဝင်းတော်တယ်ဗျာကိုကပ်ပြရဖြစ်နေဟာသွားပြရငါဒုက္ခပဲကိုဝင်းတော်လို့အဲ့ဒီဘုံနေဝင်းဟာဆက်ကြုံလို့လိုချင်တယ်ကွာသွားစမ်းကွာဆိုတော့တို့ရှိရောက်လာဆိုတော့အဲ့ဒီတုန်းကတာဝန်ကအရာရှိရာတကားကိုဝင်းတော်ဗျာပွက်ပြီးအခုတော့ဘူးမှမရှိတော့နော်တရားမမကြောက်ကြီးအကြီးကြီးတွေလည်းမရှိတော့ဘူးတို့ဆရာတွေလည်းဘုဒ္ဓဆုံးနဲ့ပြေးပြီအဲ့ဒါနဲ့ဆက်ကြုံဆက်သားဆက်လည်းမတွေ့တာနဲ့ဘာလို့လဲတမင်ဂျုံနုပြေးတော့ဘုံနေဝင်းပြေးတော့ချောင်းအဲ့လိုလှုပ်တာအဲ့လိုလှုပ်တာလှုပ်လှုပ်တာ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 ဘာလဲလဲသမင်းလေးတဲ့အတွက်နဲ့အမိုက်မီးသာဤခန္ဓာကိုတွေ့တာသမို့အကြောင်းပြုအာကုသလဓမ္မညစ်စုအပြစ်မျိုးကိုကြိုးကြိုးပန်ပန်နေစဉ်ဖမ်းပြီးပယ်လန်းပီစာတွေ့လားဟောဒီလားပြတ်သွားခုနကကြည့်ဥဇာကရကိုချစ်နေတဲ့ဥဇာကရကိုဥမဓဗ္ဗယန္နာအရှင်မြတ်ကိုဒီကိုယ်တော်နဲ့တွားတွေ့လိုက်တဲ့ငကိုယ်တော်ကတထေရဥနိုင်ထွန်းဒေါသန်းသန်းစိန်တွေကသရတရားကောင်းတယ်ဇာကရနဲ့စကားပြောလို့ဓမ္မစီတီကိုမလှူတာဆိုပြီးတော့ကောက်သွားတယ်ကုပိတာအမျက်ထွက်သွားတယ်အနတ္တမနစိတ်မချမ်းသာတော့အာတစိတ်တာရံညှို့ဖွဲ့သွားတယ်စူးစူးသွားတယ်ဟာစူးသွားပြီလေဘယ်နဲ့ချောင်းလဲငါးချောင်းဖယားတရားသံဃာသိခာသရင်သုံးပေါဟာအဲ့ဒီမြားစူးဒါပေမဲ့အဲ့ဒီစူးငါးချောင်းမရှိရင်စူးကင်းတဲ့နင်းစီလေမစူးမွန်ကြော်နေနမရိကောင်းလားကောင်းတော့သရင်သုံးပေါချင်းမှာကိုပိတော်မြတ်တဲ့အနတ္တမနမနသက်ပါအာတစိတ်တော်စိတ်နာတယ်ခိလာဇာတော်သူးတပွဲညောင်းတပွဲရင်ထဲမှာနောက်တကားလောင်းရှည်ကိုမလာတော့ဘူးလောင်းရှည်လာမှသိန်း40လူလား20ဖြတ်ပုံးတယ်ဟုတ်လို့လို့လို့တော့ဟုတ်ဘာလဲနာပါစိတ်စိတ်နာပါလေစိတ်နာတော့အေးပေါ့ကွာအလှဲ့ကြတော့ခင်ဗျားရန်ကုန်ရောက်ရင်တွေ့သေးတာပေါ့လို့ဟောအညှိုးတွေဖွဲ့သွားတယ်ခွန်းတော်ဘာဖြစ်သွားလဲအညှိုးဖွဲ့ရန်ညှိုးဖွဲ့သွားတယ်ရန်ညှိုးဖွဲ့ပြီးလက်စားချေရင်လာတယ်ရန်ကုန်ရောက်တဲ့တနေ့ကျလို့ရှိရင်ခမရကိုလည်းခမရကိုရန်ကုန်ကတကားတော့မှလှူရင်ခမရကိုပြန်လျှော့တာပေါ့ဗျာဆိုတော့လက်စားချီလာတယ်ဒါဆိုရင်အဲ့ဒီတန်တရားလေးကနေတန်တရားမြားလေးကနေတွားလိုက်တာကောင်းသောမကောင်းတော့ဘူးစူးလေးစူးသွားလိုက်တဲ့နှင်းစီပန်းလေးမလှတော့ဘူးတရားတွေဘယ်လိုပဲအချိန်ရင်အားထုတ်ပါတဲ့နော်ကောင်းသောရမှာမဟုတ်ဘူးတဲ့ဘာလို့မရတာလဲစိတ်ထဲမှာအများကြီးစူးနေလို့ကောနော်အဲ့ဒီမြားကိုမပယ်ရသေးတာဖြစ်ချင်းကြောင့်မြားကြီးစူးနေလို့ဖြစ်ဖြစ်နေမထင်ဘူး
ဘယ်တရားနိလနဲ့လောလောဘယ်ဧသာကိုသွားသွားဘယ်ဆရာတော်တရားကိုနာနာဘလောက်ပဲပြင်းစွာအတုအခုမပယ်ရသေးတဲ့ဆုငါကုစိတ်ထဲမှာဆုနေရင်ဘတရားမှမရဘူးကြီးပွားတိုးတက်ဖို့ပုရုဇဉ်ဘဝကနေကလန္နပုရုဇဉ်ကလန္နပုရုဇဉ်ကနေသုလသောတာပန်သုလသောတာပန်နေမာသောတာပန်မတက်ဘူးတဲ့ကိုယ်ဆောင်ပြီးသွားပြီငါကုရှိသွားပြီနောက်တော့ငါကုမဖြတ်သေးတဲ့အနောင်ဘွဲ့ပါလေတဲ့ဟောရာဂကိုယ်ဆောင်ဒီသာသနာတော်မှာကာမဂုဏ်တွေကိုတက်မှတ်တယ်ကာမရာဂပါလေလူချင်းစရာတွေကြီးလူချင်းစရာတွေကြီးပဲလောကကြီးကကာမယတိတိကာမောကာမယတိအိစရိလူချင်းစရာတွေကြီးပဲလိုအပ်နေတာကြီးပဲဟိုမတ်မတ်စင်ကြီးမတ်စုံမွန်ကျော်တမီးတို့မမညီမလေးနဲ့တမီးရယ်ကိုသက်ကိုနိုင်ထွန်းကြီးကျမတော်လေးအလိုဆန္ဒတွေပြည့်ပြီးရှင်အလုံးလုံးစရာမလိုတော့ဘူးကျမသေပါတော့မယ်လို့အဲ့လိုပြောပြီးသေတဲ့လူရှိလားရှိဘူးမရှိဘူးဘာမှပြည့်စုံပြီးတော့ဟာလေအဲမမျော်လင့်မဲနဲ့ရုပ်တရက်ခွဲခွာပါတယ်ကျမလေခြေခြေနဲ့နဲ့နဲ့အဲ့ဒီလောကကြီးမှာနေပြီးပြီကျမရှင်ကိုဗိုက်မှန်လို့တယောက်ရှိခဲ့တယ်ဘာလို့လဲတယောက်ရှိခဲ့ဟင်ညံပြောတော့လေပြောတော့အဲတရားဝဲအစီအစဉ်ကျင်းပမည်အချိန်ည9နာရီကျင်းပမည်နေ့ရက်ဘဘကျင်းပမည်နေ့ရက်ပြောလေကျင်းပမည်နေ့ရက်တယောက်ရှိခဲ့ဘူးတယ်ဘာလို့လဲအဲ့လိုပြောတယ်အတဲ့တယ်ပြောတော့မှနော်မမတို့ကတဲ့တယ်ပြောမှရေးရေးလေးနဲ့ဘာလို့လဲရောမင်းကြီးဖို့လိုက်တေးဟဲ့အောင်ငါတေးဖို့အစဉ်သင်ပြင်ပြီးပြီဆိုပြီးတယောက်ရှိခဲ့ဘူးလေဘာလို့လဲမဖို့လိုက်ဒါပဲမင်းတို့မင်းခန္ဓာပြိပကဖြစ်တယ်ဖို့ဟဲ့ငလိုင်းဒီလှန်ဘုသူ့အသက်လဲမှန်တာဗျာတပည့်တော်အဖေတပည့်တော်ရဲ့အဖေရင်းတော်ဝင်ကြီးကိုအရှင်မယားအဖေကလှမ်းနဲ့ထိုးတတ်တာလေမြစ်သေးရင်တော့ရော့ထိုးလိုက်သူရင်ကော့ပေးဟာစစ်ဆိုးရပညာတန်ကိုဘေးပြလိုက်အဲ့ဒါကိမမင်းကြီးဦးကောင်းတို့ဟာကိုဦးလိုက်ခမရလဲဗျာဘင်းရင်နဲ့ဘာလို့ရင်ဆိုင်ရလဲရေးလိုက်တာဗျာခက်သိမှမကြောက်ဘူးလားတဲ့မကြောက်ဘူးတဲ့တခါပဲသိမယ်တဲ့ပညာရှိတွေကတခါပဲသိမယ်လူမိုက်တွေကအကျဉ်းကြီးသိတယ်အပေါက်မှမရှိဘူးတို့ကဘလောက်ဘလောက်နောင်ရာဆိုရင်မှဘင်းရင်နဲ့မှားတဲ့အရာကိုဦးလိုက်လို့ပညာရှိအမတ်ကြီးရှိပါလက်ကနဲ့မဖြောင်းပြမပြောဆိုခဲ့ဘူးဆိုတာမဖြစ်ပါသေးနဲ့အဲ့ဒီနာမည်သိတာကိုငလိုက်မသိခြင်းဘူးတဲ့ဒါကြောင့်မရှင်မသခင်မပြန်စုဖရားလက်ကိုပြောတယ်စစ်မတိုင်နဲ့တိုက်ရင်ရှုံးမယ်မောင်လင်ပြောခဲ့တယ်ငလိုင်ပြောတယ်ဟုတ်ပြီနော်အဲ့တော့တိုက်တယ်အဲ့ဒီမှာရောင်မင်းကြီးအခုလိုက်ကိုဖရားလိုက်ခါစားစေလို့ကြောက်ရမှာစုဟိုတီဘောမင်းကငပြော့လေစုရဲစုရဲမောင်တော်ကခုနကမှဘာဘကောင်းတဲ့အဲဘိုးဘိုးကောင်းတဲ့ဘိုးဘိုးလိုက်တော့ကိုလေနန်းတော်နန်းနန်းဘောအပေါ်ကိုပလင်မောရာဇပလင်မောရောက်တင်သေးခဲ့တယ်အဲဝင်းကြီးနဲ့ပါဖြစ်ချင်းကြောင့်မောင်တော်ကနဗယရာဇာရှင်ဘုရင်တို့ရဲ့ဘေးအန္တရာယ်မထိစေနဲ့လို့ခုနကမှနဗယရာဇာဆုတော်လက်တော်တနာတော်တော်ကိုနှမတော်ကပြဲလိုက်ခါမတက်တော့ဘူးကွယ်ပြတ်ရုပ်သိမ်းမှာနရင်ရိုက်ခဲ့ပါတော့မိမတော်တလုံးကြောက်ခဲ့တာလေအဲ့ဒါရအဲ့ဒီမိမစုဘရားလည်းကြောက်တယ်ဒီနေ့နေသူတို့ကြောက်တာဘာတော့မရဘာလဲလဲဒီနေ့တွေကြောက်တော့စုဘရားလည်းကအဲ့ဒီမှာယောမင်းကြီးဥဖို့လည်းရေးတဲ့တကက်ဒမိုကရေစီအခြေခံနဲ့ရာဇဓမ္မသင်္ဃာချမ်းကိုနန်းနန်းနဲ့လွှတ်ပလိုက်စာမတက်ပေမတက်မိမဆိုတော့တကယ်ဥပဒေ law ကို rules ကိုနည်းနည်းပြစ်ချဟာဒီကောင်တော့မရင်းနဲ့កောင်ပါပဲတော့ဥဖို့လိုက်အောင်အဲ့လိုမင်းအောင်မနေဘူးမနေပြန်ပြက်မယ်ကျော်မင်းဥဖို့လိုက်ပြန်မကြီးဦးနေနေပေါ့ဝင်နေစရာလေးဥဖို့လိုက်ကရှင်မင်း30လောက်ကိုမိခဲ့တာဖြစ်ချင်းကြောင့်လှည့်ပြီးတော့နန်းတော်ကြီးကိုလွမ်းမောဝယ်နဲ့လှည့်ကြည့်လိုက်ဒါဘသူမှစာရဲပေတယ်မတင်နဲ့အချက်လက်လေးတွေဒီမင်းအဲ့လိုမျိုးကိုယ်တော့ဗါတယ်လှည့်ကြည့်ဩငါအရှင်လေးရဲ့အရှင်နေမှန်ကင်းတလက်မှန်ကင်းနေမှာမှန်ကင်းအယောင်နဲ့ဝန်းပြောင်ခဲ့တဲ့နန်းတော်ယူကြည့်ပြရသေးလို့ပြောတဲ့ချိန်မှာအဲ့ဒီနန်းတော်ကမှန်ကင်းလေးကဖြုတ်ဆိုကြိုးကြသွားစိတ်ထဲမကောင်းတီဝောမင်းပါတော့မယ်ဗါတယ်လေတီဝောမင်းပါတော့မယ်တုံးအောင်ကတုံးအောင်ကတီတွန်လူလုံးမသာမုတ်စီကျော်အလဲပြီးဖြက်မြတ်သာတုံးအောင်ကတီတွန်စနေသာသူ့အမေကတိလာရှင်ဝသွားတာမုတ်စီကျော်အလဲတရက်ကိုအစိုးရအင်္ဂလိပ်ကတူဝသိမ်းသားပြီတောင်းတုံးအောင်ကတီတွန်လူလုံးမသာမုတ်စီကျော်လည်းပြီးဖြတ်မှသာသိရပြီကွာဒီကောင်းလက်ထက်တော့သွားတော့မှာပဲတို့ရောမင်းဦးဖို့လည်းရအဲ့ဒီမှန်ကင်းလေးကိုကြည့်ပြီးစိတ်မကောင်းဖြစ်သွားတယ်မှန်ကင်းလေးပုတ်ဆိုပြုတ်ကြသူကြည့်နေတော့ရှိသေးတယ်ထင်းောက်တဲ့ကောင်မလေးကအဲ့ဒီမှန်ကင်းတော့ပါတော့အပေါ်မှာနေတော့ကတော့နန်းတော်ရင်မှန်ကင်းပဲဟိုမုတ်စီကျော်ရောင်းညင်တဲ့မိမဗားတယ်လေကွာဆိုထင်းတော့တဲ့ကောက်ထဲတော့အော်လောကကြီးကဗားတယ်လေမှန်ကင်းတယ်လေထင်းတယ်လေစကားတူရတော့ဦးဖို့လည်းဗားတယ်လေဦးဖို့လည်းဘဝနဲ့ချီရောမှန်ကင်းလို့တဝင်းဝင်းနဲ့ရှိတော်လဲပဲချင်းဖြစ်တော်လဲမုတ်စီကျော်တဲ့ပွာသွားတာပဲမွင်းငါလဲထိုးပလိုက်တာ
Ara, Oshimi, Minu, Minu, Sakere, Neno, Yap Mangin, hey, Wing Adam, Ah, Tins, I look on my Lalo, two tables. Mangindale, Tindale, Dale, Mangindale, Tindale, Eddie Upulenga, oh, look at you, Badagolo, Mangindale, Tindale, they want to block on as Galile, it's Yaru, the Canary City, Mangindale, Tindale, say, the Yomi Upulai, Yomi Upulai, come up, solo, Yomi Upulai, Joyani Tepio, I don't know, Pianguara Pokua. ตัวบาเลเลเตยว่าเองวินิจฉัยอุนุเยยอมิอุโพเลไม่หยอกละลิอลาบีมาละลิถูกกะบามันไม่อยู่บ่ป่าวเด้มันบาเลเทนนี่ล่ะละลิถูกกะยอมิอุโพเลยงาတော့เตยบ่อศีลเนี่ยเปลี่ยนมีกายกระนุปัตตนากายนุปัตตนานี่ปัวเมียอัธุปี้တော့เตยบ่อศีลเนี่ยผิดปี้สุยเตยตัวเลยไอ้นี่เดียวတော့จาวจันเนี่ยหลูดิတော့เออเสียรอก็ตานาเลจ้าวอีท่องยินตานะเอตาศีมิมาตานะมงคลาทองเตอะก็ต้องตานะเลยเนี่ยไอ้เตยตัวล่ะปี้ๆดูเตยตัวเตียวสิบา ยอมอยู่ผู้ไหลที่ค้ํามามาห้อยเนี่ยมาตันตื่นไล่ไปบ่มาได้มันกินได้แหละทิ้นได้แหละลูกเปล่าแก่เลยยอมอยู่ผู้ไหลถามว่าถามเว้ยกูไม่มากอวกระเดชอนี่แหละเดี๋ยวสุบงลงนี้ได้ปลุกจ๋าเลยงเปลี่ยนเลยอ่ะบงลงนี้ก็เป็ดแต่เลยบงลงนี้ก็อลงนี้สรงเปลี่ยนออกหยอดตัวเลยอ๋อวุ้ยชอได้ไม่มากจิไล่ได้บงลงได้แหละงเปลี่ยนได้เลยเว้ยลอกอีอ่ะอ๋อตึดๆเลยอวุ้ยชอได้ไม่มาก ตูน้องได้ตึงตึงออกเลยเยเรเมียวเมียเดเมียเดอ๋อตึงออตึงออเมียดอเมียเมียดอมาตึงออเลยเมียเมียดอมาตึงออเมียดอเมียเมียดอมาตึงออเลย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 เมีย
ောက်နေတော့ဟိုပြင်သစ်ကလူတွေဗရမ ्या တွေမိုးဘဗရမ ्या တွေဝယ်မလို့မြမသန်တမန်ကငတုံးကမိုးဘဗရမ ्या တွေရောင်းမိုးကုတ်မြေကြီးရောင်းမယ်ဆိုပြီးလက်မှတ်ထိုးခဲ့တာတေးပြီဘယင်လည်းကောင်းခိုက်လို့မင်းတို့မင်းအဲ့ဒါမှစင်မြမရှင်ကမောင်နာဒီလိုကိစ္စမျိုးငလိုင်သိတ်တော်တယ်လေငလိုင်ကစကားပြောကောင်းတယ်ဤငလိုင်ကဘယ်ရောက်နေလဲဟောမောင်တော်တွေ့ရင်လားဆိုတော့ဟောဘယင်မိဖုရားကလဲတယ်လေမိဖုရားမကြီးကဒီတိုင်းကောင်းတဲ့မောင်နိုင်ကိုဘယင်ထိဖုရားတွေ့နေဝင်းကြီးပြန်ဖြစ်သွားတယ်အဲ့တော့မှစကားပြောတဲ့အခါမှာဗရမောက်ငမောက်ဗရမ ्या နဲ့အရှင်ပြည့်စက်ကိုယ်စလေပြည့်စက်စကားတက်တယ်အင်္ဂလိပ်စကားတက်တယ်လေဒီဗရမ ्या ဘယ်လောက်ပြရမလဲဟာဒီဗရမ ्या ပြည့်တယ်နဲ့တောင်းဖက်လို့မရဘူးအဲ့လိုဗရမ ्या မျိုးတွေမိုးကုတ်မှာထောင်ထောင်ရှိတယ်တဲ့ဈေးဖြတ်မယ်ပစ္စည်းတခုဝယ်ပြီဆိုရင်ဈေးဖြတ်မယ်တဲ့မိုးကုတ်ယရနာမျိုးဘယ်လောက်နဲ့ဈေးဖြတ်မှာလဲဟာဒီဗရမ ्या တလုံးလုံးဈေးမဖြတ်နိုင်ရင်ကဲ့တယ်ဆိုရင်ဈေးမဖြတ်နိုင်ရင်ဒီစာချုပ်ပြတ်တယ်ဆိုရတယ်အဲ့နမရှင်အဲ့ဒီမိုးကုတ်ကြီးကပြင်သစ်ပိုင်သွားပြီနော်ပိုင်သွားပြီအခုချိန်ကြီးပြင်သစ်ရောက်တဲ့အခါမှာဒီနေ့ချိန်ထိအောင်ဘာမှမိုးကုတ်ကလည်းနိုင်ငံသားဖြစ်သွားပြီငါဝင်မေးတယ်ဘာကိဘာဝယ်လို့လဲမိုးဝင်ရှင်မဦးလို့ဒါမိုးကုတ်မြမောင်လစ်စမြမောင်ရဲ့သားစဉ်မြေစက်ပိုင်ခဲ့တာဟုတ်တယ်ဟုတ်တယ်သူတို့ဘိုးရောင်းလိုက်ပြီအခုချိန်ထိဘာမှဗရမယာဆိုင်ဆိုပြီးတော့ပြင်သစ်ပဲရက်စ်မှာကုရိရှိသေးတယ်အဲ့ဒါမြမောင်တို့ပိုင်ခဲ့တယ်မြန်မာတွေပိုင်ခဲ့တာမြန်မာတွေညံ့နေတယ်အခုဘိုးကပိုင်သွားပြီးတော့ဗရမယာတွေကိုမြန်မာနိုင်ငံဗရမယာတွေယူပြီးအဲ့ဒီမှာရောင်းနေတယ်ဒီနေ့ချိန်ထိအောင်မြမဗရမယာပြင်သစ်မှာတစ်ဒီနေ့ချင်း top tip number 1ပဲအဲ့ဒီဗရမယာတွေပြင်းသေးကိုမရောက်သွားအောင်မင်းတို့အခုတရားနာနေတဲ့ယောမင်းကြီးဥဖို့လည်းစကားကြောင့်ပြက်ပြဲသွားတယ်ဒါလည်းမှတ်တမ်းတင်ပါတယ်ဒါဆိုရင်မြန်မာရဲ့ရာဇဝင်မှာစီးပွားရေးအတွက်ကနိုင်ငံရေးသူခမိန်တဦးရဲ့ပြီးအင်္ဂလိပ်စာတွေပြင်သစ်စာတွေကျွမ်းကျင်တဲ့ပုဂ္ဂိုလ်တဦးအနေနဲ့ရဲ့နောက်တစ်ခါဗုဒ္ဓရဲ့တရားတွေကိုကြာကြာနာနာအားထုတ်သွားပြီးဒီအရှင်နှစ်ပါးသခင်နှစ်ပါးကိုပြောမရတာဖြစ်ခြင်းကြောင့်ကိုယ့်ဘာသာကိုယ်ပဲတရားနဲ့နေတော့မယ်လို့ခွာချပြီးတော့တကယ်ဝိပဿနာအစစ်နဲ့ကာယကရာနှုတ်ကာယကရာတတိကာယနုပဿနာနဲ့နေသွားပြီးတော့ဗိုက်မိုင်လို့နှုတ်ဆက်နိုင်တဲ့လူတယောက်ရှိခဲ့တယ်ယောမင်းကြီးဥဖို့လိုက်ဟုတ်ကဲ့နော်ဘယ်လိုကောဦးကပြောတော့ယောမင်းကြီးဥဖို့လိုက်ခမ်းမဆိုတော့ကောသောကဲသွားအနောင်မဲ့ကင်းသွားတယ်ဤရာဤသာသနာရှင်ဘေကုညံတော်တော်သည်လူရှင်များရင်များတဲ့ကိုဝင်သောရေကာမရာဂဆိုတဲ့ရာဂလည်းမကင်းသေးပါကောသောဘာမကင်းသေးဘူးလဲကာမရာဂမကင်းဘူးဟုတ်ပြီနော်ကရမတာပင်စစေတော်သောဝိနိဗ္ဗာန်သမုစ္စရဣဒာဘိက္ခေဘိက္ခုကာမေအဝိရဒါကောဒုညင်းတရားကာမဂုဏ်ဒီမှာအဝိရဒါကအဝိကရဆန္နာဆန္နာလည်းမကင်းဘူးလူချင်းနဲ့တတ်မဲ့တယ်အဝိကရပေမောချစ်တာလည်းမကင်းဘူးအဝိကရပြပါသာဆာလမှုကလည်းရှိနေတယ်အဝိကရပရိလာအမြဲတမ်းပူလောင်နေတယ်တဲ့အဝိကရတဏ္ဍတဏ္ဍကလည်းမကင်းဘူးတဲ့ဟာဒါကပရိယေတွေပေါ့ကွန်းတော်နော်ဣဒ္ဓဣဒ္ဓဘိက္ခုယံတို့ချက်သားတို့ဣဒ္ဓဣဒ္ဓသနာရဏေဘိက္ခုယံတို့တပါးသည်ကာမေဝတ္ထုအာယုံကာမုံငါးပါးတို့ကို
mienne, chiare, nene, sare, tire. Hobby? Ara, mione, ojo, imuya, so mione, ma mi guarda, bere, mima, e dua, dongolo, in Utah. Telefoni, bere, guru, in yume. Cabe, maruwa, tega, yumabo. Ha, you, lujan, yari. Mieyi, bere, mieyi, la kuwa, lujan. Telefon, kuwa, lujan. Kare, kuwa, lujan. Siri, bere, kuwa, lujan. So, kama, kama, yedi, kamo, lujan, yasura, kama, yedi, lujan, yari. Hey, lujan, yari, kuwa, yu, lujan, era, gura, galo, kawa, tamade. Sana, say, sana. Pijan, nagara, sana, yedi, pima, chide, eri, kama, chide. Piba, da, kama, uni, salam, yedi. Prida. Kamu unai tu yang lama ada buat apa? Eh, guna, unai unai ujung unai itu yang dua tahun saja yang ular ada bojo diri pada aku. Eh, seni ali tu mana tu seni tu yang seni ali nama yang seni macam apa? Tiga jenis seni macam apa? Macam mana? Wah, aku laga liya. Tadi ingat nama seni tu nama seni tu nama. Adi ini pun nama seni cakap dengan nama ni. Tu mana? Kuat ali. Kau ini tu, tahun kedua ni unai ujung kau ini tu nama seni hura ada mian ini. Madu ada mian apa? Jauh jauh bermain jauh jauh nama. Tu yang terawan yang tanya tanya ni bojo diri kau dua lah. ก็ต้องนั่งสิสิโนมีอ่ะเนี่ยไม่อะไรสิป้าไปสิเนี่ยดูแลสรุปสั่งยิงไว้เราไม่ชิวอากูไม่กลัวว่าไม่รู้เรื่องว่าไม่อะไรเจ้าต้องมีต้องมีเนี่ยเชื่อเขามาดิโอ้ทำไมจีดีที่อาตัวเขาเนี่ยหลังเชียร์ดิติดดิเชื่อพามาอะไรเนี่ยว่าตัวตุ๊กช้านะกว่าไอ้ไม่มาเลยเลยเนี่ยไงเนี่ยเป็นตัวพี่ตัวเราได้ตัวเราไม่มาตัวเรามองสิ่งที่เรื่องเสี่ยวยี่มีเล่นนกกาเลยไม่เล่นไม่มองยี่ไปเลยเสี่ยวจ้าเสี่ยพ่อแม่เราเสี่ยวไม
နိုင်ထွန်းနဲ့မတန်းနှင်းစိန်တို့မင်္ဂလာဥရုံကမင်္ဂလာဆောင်တော့ဆိုခဲ့တာဗါတဲ့တကွတော့မောင်ရှိကိုတဲ့တဲ့လျှောက်ရဲ့မေလဲနောက်ကလိုက်မယ်လိုက်မယ်မောင်ကြီးရှိကိုတဲ့တဲ့လျှောက်ပါတဲ့အဲ့တော့မတန်းနှင်းစိန်ကပြန်ပြောစရာရှိတယ်အရှင်မင်းကအဲ့လိုလားပြောတာလေဒီလိုမင်္ဂလာဆောင်တော့ဟိုပြည်လားပြည်တဲ့မေရှင်ရဲ့တခြင်းရှိကတက်ဝေတခြင်းပါလေဒူဝင်ချင်းအောက်ဒူဝင်ချင်းမြေမအခါကောင်းငင်မှနေလာရီကွဲစေမြတ်မြေမျိုးပြို့ပြပါစေသွေးကွယ်မယ်စေတပည့်တော်လေးဒူဝင်ချင်းလည်းယူပေးဦးမယ်မြင့်မတော်ကြီးအဲမပြောခဲ့တာလေသူကအများကြီးရှောက်ပြောလိုက်တာဟုတ်ကောတော့ဘာလဲလဲဘာပဲလုံရလုံရအသက်များနေဆိုမာသမုတ်တရားသူကိုယ်ရင်ဖြက်ကူးရင်ကူးဦးမယ်လို့ရှင်ပြောခဲ့တာလေကိုသမုတ်တရားကူးခဲ့တာမဟုတ်ဘူးစိတ်လေးဝခိုင်းတာအသွာပါလူနှုတ်ကလွန်သွားပြီလေဘာလဲလဲနှုတ်တရားလွန်သွားတော့ဘာပဲလုံရလုံရအသက်များနေဆုံးမတုံလို့ပါမေးအာမတမတန်းတန်းစေအဲ့လိုပြောခဲ့တာဟိုဆုမွန်ကျော်အဲ့လိုပြောခဲ့တာသူခိုင်းရဲ့ခိုင်းသားမှာမလို့ဆုမွန်ကျော်ဆုရမြခိုင်းရင်လေမာသမုတ်တရားကိုသူကိုယ်တိုင်ကူရင်ကိုလက်ပြကူမကူမအဲ့ကောင်လေးခိုင်းရင်ကူမယ်ကောင်လေးဥမလေးမခိုင်းလို့ညီတို့ကတနာကြီးမခိုင်းလို့ခိုင်းရင်ကူမမလို့ဝိတ္တရိယတောင်ပေါ်လေးအစင်းတဲ့နှခေါက်လောက်ဆုရှိပြေးလို့ပြေးတယ်မယ်ကောင်အဲ့ကောင်မေးမကြည့်လေမေးကြည့်လေကိုင်းတော်လေဝိတ္တရိယပေတောင်ပေတသောင်းကျော်ရှိတယ်အဲ့ဒါဆုလေကိုအောင်ချစ်လို့ရှိရင်ဟိုနှစ်ခေါက်လောက်ပြေးတဲ့သူတက်ပါဗျာသေကာမသေတက်ပါတက်ပါဓမေတိဆရာတော်ကြကားနေပြီရှင်မရတဲ့ကားတော့မိုင်၄၄အပေ၄တော်လောက်မောင်းပါအဲ့အကြကိုကြမပုတ်ဘူးဗျာသူ့မျိုးသမီးအမေကကိုဆရာတော်လိုက်ဖို့လဲဆိုတခွန်ပြောရင်အဲ့လိုပို့ပါလမ်းတဝက်မှာငါ့ဟိုဝိတုရီအရှင်မဖြစ်တက်ဖို့တော့ပိုင်မိုင်ပေ၄တော်လောက်ရှိတယ်ဗျာဒီကွာဒီကွာငါပြန်ဆင်းလာခဲ့ရနော်ကိုတော့ဆူဆူမဆူမပါဘူးလေဆူတာပါရဲ့ရှင်ရံလည်းဘုန်းကြီးသွားနေတာပို့ရပါလားဆိုရောမောင်းမောင်းမောင်းပါတေးတိကြီးမောင်းပါဘုရားမလာလဲအေးကာမလေဘာလဲလဲငါယုံပင်ဆိုခင်မှုနဲ့နေကုန်နေရကုမေဘုံကိုတွေ့မကြုံခမန်းပယ်လေးဝတောင်းငူမှာပယ်လေးဝတောင်းငူမှာခေါင်းမပြူစတဲ့ရဲ့နဲ့နှစ်ရှိနစ်မီလန်ကိုလာနေမျောစမ်းနှစ်ကိုတီလောပါစေဟိုကိုမလိုက်လို့ရှောက်ပြစ်လို့ဟာဟိုကိုနိုင်ထွန်းကစက်ပြောက်ရှိလိုက်တယ်။အော်40ကျော်ရွယ်နှောင်းငါမတကြွယ်လောင်းလှုပ်ချင်း40ကျော်မှာပါလေ။40ကျော်ရွယ်နှောင်းငါမတကြွယ်လောင်းလှုပ်ချင်းမိုးလွန်ပြီးထုံမချခြင်းနဲ့ယုံစရနေပြင်းအင်းနွားအိုကြီးအမော့တင်တယ်လို့မလျှော့နဲ့ဘွားဆုံးရှာတော့အစာတုံးနှောင်းခါကလွဲလိုက်ပြီမော်လေဒီဆက်တော့ပါလေ40ကျော်ရွယ်နှောင်းငါမမ40ကျော်ဘွားစားတာရှင်မင်းအေးစီးပွားရေးနဲ့ဆိုရင်40ကျော်ဘွားစားတာဘာသာရေးနဲ့40ကျော်မှာတရားကောင်းအောင်လုပ်တယ်မြေကောင်းတော့လေဒီဆက်တော့ပါလေ40ကျော်ရွယ်နှောင်းငါမတကြွယ်လောင်းလှုပ်ချင်းမိုးလုံးပြီးထုံမချခြင်းနဲ့ယွန်စရနစ်ဖြစ်အင်းနွားဦးကြီးမော့တင်သလိုမရှိအောင်လည်းဘဝဆုံးရှာတော့အစာတုံးနှောင်းခါကလွဲလိုက်ပြီးမှတ်ပါဟာကိုစော်ရေးဆို
aron na wale ya, no, no, aron na wale. Ko nai phong, inga ni liya, ta ko ni liu, yan da, tuwa phong yin khmi ro phiat wabi. Ta yan da ga le phiat de, o ni le phiat de suro. Tuwa ko yan da ga phiat, ko wa tu, di tan, o, sai mo chin, di don de ya yi de ma, tre yao de ma ta ge ba ne suro, nga minu de me ya go, di tan de ya yi de ma ta ge de mo phiat do, na ko na wale le, nga ko aro ma ko so, no, ko aro ma, no, yo yan yan ma yan yan, jai ko aro ma, ta ve, ko no yi. เออกามกุญญาอายุเตียรี่ก็ได้วิรากะไม่ใช่ปูจําไม่ได้กวนซอบาได้เลยอาวิรากะกันไม่ปูเข้าไม่ได้กวนซอบาได้เลยปี้ซาลองเนี่ยไม่ได้เลยลองเนี่ยปูเลยตะเกี้ยก็กามกุญญาเนี่ยปูลองนี่ล่ะกูก็ไม่กูก็ดีแท้มาเปี่ยวนี่ล่ะกูก็กวนซอบาได้เลยดีแท้มาเปี่ยวนี่ล่ะพิชญ์เนี่ยฉี่ไดนี้ก็เปลี่ยนๆตัวนี่ล่ะดีฉี่ไดนี้อ่ะตู้แต่ก้องเนี่ยอย่างนี้ไม่ตุ่ยได้คราวนี้ฉี่ไดนี้ก็เปลี่ยนๆตัว ทำไมเนาะไอ้ฉี่ไดนี้ก็ไม่เสียรอเรียนัดดาโหลเตียเอาไว้เลยเอ็งเปลี่ยนตัวแล้วตะมีเลยมันไม่สนใจด้วยเลยสู้ไม่ได้หรอกมาเอาเองเอาไปมานะล่ะเอาไปมานะหัวกูเตียเอาไว้สู้แล้วดิโบบาตาอีสู้โอ้ตะเมียไอ้ที่โชว์เลยมั้ยล่ะไอ้อะไรเลยตุ้ยก็งาฮ้อเลยเตียดิอกုံลงอนิจจาเยหลุสึกก็ไม่ทินหรอกทุกขมีเยหลุนุกขมียังลงญีดอแล้วหลุสีไสบมระบุญเนี่ย ตาริตุยตุยไล่ดออีดอมะลูอุตตมยะเต็มไปแก่ก็จ้ะอนิจจาโหลก็ไล่เตะสิทธิ์แท้ไม่ป่าวปรีลีดอสิทธิ์แท้อนิจจาอนิจจาอนิจจาเยหลุสึกก็ไม่ทินหรอกทุกขมีเยหลุนุกขมียังลงญีดอแล้วหลุสีไสบมระบุญเนี่ยตาริตุยตุยไล่ดออีดอมะลูอนัตตะเยหลุสุราสุกุกุเนี่ยบารกาบะลောက်อนัตตะเวซูนีซูนีงาลุทินเนทินเจแกกวากว่าจ้ะ มิโนทีนะก็อนิจจังอนิจจังโหลทีนะอนัตตะโหลอัตตะโหลทีนะทุกข์โหลทีนะมองနိုင်ท้วนเยมิโนทีนตะเมียรี่ก็ตะชาดีว่ากวยทีนเนี่ยแกกวาตีนลักษณะยีเนี่ยยินสัจจะบะโหลต้องไปแม้ก้นซอสัจจะเลโหลดิปริโหอนิจจังทุกข์อนัตตะโหลเลียงบะลောက်ไปใส่ใส่กวาดิยินสัจจะบะโหลต้องไปแม้วัฏฐังโหลเอาอยู่ในมามะล่ะโอ้กวยมิโนมาหมิ้วมีเดงาดิไอ้กามกุหมิ้วเนี่ยมามึ มองในท้องเมี้ยวเนี่ยยောက်ไปได้งาลุยโถ่นั่นสิล่ะปิดตาก็กวอกเฉยๆจ้าถกก่อนเสียรอพระอาจารย์สักแค่เลยเกลียวครับเนาะอุบาสกาอุบาสกาอีจะเอาเลยเนาะบาดเลยเมี้ยวมีเลยงาอ๋อมาเลยเมี้ยวมีเลยงาโหบ่มามาเลยตะคามีเลยไม่ใช่โนตะคาตะคาถ้ามีเลยดีเลยก็ซอบาดเลยเข้าเลยล่ะโหตุน่ะตุน่ะบรูบรูบรูอุตินซุบะนะคาอมิขันไล่ตาบะนะคาอมิขันไล่ตาเลยนักขะเปียวแก้ซะมา อะคุมาบะอะคุมาลาอีแล้วบะนะกะบะนะกะอมิขันไล่เดนักขะอัมมะลีตะคาลีเนี่ยสวยดีเหรอพะยามะจีเนี่ยนันโดนักขะก้นซอนักขะมิไล่นักขะมิขันไล่เนาะก้นซออยู่อุตินซุกัปปยะอีอุบะตะกะอีอ๋อก้นซอกามัยวิรุอายุงกามกุงเตยะดุเนรากะวิรากะดิชื่อเดรากะสุระตะเมตะวิรากะกะตะเมจิงกินดาอาวิกะริสันโนสันนะดิกะแลปาไล่เดปี่มะชิดเดปี่บาตะสาลองเด ปริลาภูลองเดยอดอไปกวยไปกูกามิอวิราระกอดิอวิกะริสันโนฉิตาโรเอริยันโนระบาติวุฑุอายุงกามกุงเตยารุมาตะเมชินซวยเตยะมะกินเมเนโลจินะมะกินเมเนฉิตะมะกินเมเนสาลองนะมะกินเมเนปูลองนะมะกินเมเนตะนามะกินเมเนรอบาระกุตะนามะกินเมเนรอเอริกามะหล่องใจจูเตมาชินิตะเมกาลาปะลองกอนฮาริตาธนาโรอีมาตะมิงอีมาตะมิตะมะวินิตะมะวินิยาตาธนามา โอ้ดิงวีรุณีวีปันวีปุญญ์จีวาตุ๊ดเตแม้ปินตันมันกุโตรยะมะหิแม้ปินนี่ผูปินนี่တော့มะลาบ่ปอกผู้แม้จูผู้อยู่ဆိုတဲ့အဲ့အပင်မျိုးတော့ဗါတယ်လဲမဲ့သီးတယ်ဖူသီးတယ်ဝိပဿနာသီးတယ်တော့လာလာမှာရလိမ့်မယ်မထင်ပါနဲ့ဘောတော့ဟောဟောဒိဝီရုံနေဝေပုံနဲ့အာပိစိတ်တည်းမင်းញင်ဖူးញင်ဆိုတဲ့အကျိုးတွေជីဝါခြင်းတွေတုတ်တဲ့ခြင်းတွေ အပင်တွေတော့ပေါက်လိမ့်မယ်ဆိုတာနေတန်ထာနာဝိသတိမရှိပါထုံးစံမရှိဘူးတဲ့ကွာဖခင်ကဗါတယ်နေတန်ထာနာတထုံးစံမရှိဘူးတဲ့တို့ပြောဖခင်ဖခင်တိတိကျကျနေတန်ထာနာအေတန်ထာနာအဲ့ဒီအကြောင်းဒီနာဝိသတိမရှိဘူးအကြောင်းမရှိဘူးဒါမြန်မာလိုပြေးလိုက်တာအရသာကားလို့ပြောထုံးစံမရှိဘူးဟေးတို့စောတို့ရောတို့ဆိုတာလေလေရောထုံးစံမရှိဘူးအဲ့လိုပြောလိုက်တာတို့စောတို့ရောတို့တွေရိုးသားတယ်နော်ငါဆိုငါတရားဝဲမလာရဲ
ေတယ်ဆေးဝါတော့သူနားမလို့ခလေးလေးတွေချိန်တော့သူတို့မတော်မသွားရဘူးရောတယ်မသွားရဘူးလာလဲလာခြင်းတယ်သွားလဲမသွားရဘူးခွန်းဆောင်
ยอยอยยอดูเนี่ยง้าวลงเลยมาไจ้ปีหนีแกมาตัวอ่ากูบ้ามากูมาจี้มาตีเลยဟုတ်လားနော်မလာရဲဘူးလားရိုးသားပြောလားရိုးလုံးကြီးလေးတော့ငါသိခွင့်ချင်တယ်ရိုးလုံးကြီးလည်းအမြဲဝတ်ပါတယ်နမနဲ့တော့လိုက်ပါတယ်ကွဲဆိုအဲ့ဒီဒေါ်ရဲမီးရဲ့ review ကလည်းသင်းကြည့်ရိုးလုံးကြီးလေးဝတ်ချင်တယ်ဟမ်အဲ့ရိုးသူမတွေကကိုယ်လှုပ်လိုက်မှရိုးကြီးအကြောက်ပြောမလာရဲဘူးတကယ်တကယ်ပြောနောက်ကြမှာမဟုတ်ပါဘူးဒီလောက်ရိုးသားတဲ့ရိုးလို့ဆိုတော့အခုတော့ကောင်းနေမမှားခဲ့တယ်ငါမှားခဲ့တာပြောတာတောင်းပါပါလေနော်အကြီးရိုးဆိုတော့ငါကြောက်ကြောက်တယ်တောင်းရိုးတွေပြောတာအာမသွားမသွားရဲဘူးရိုးသားဝဝဲနေဆိုငါကြောက်ပြီးထွက်ပြေးတာငါကြည်လိုက်ငါပြုတ်သားခံမှာမဟုတ်ပါဘူးနော်အလွန်ရိုးသားတဲ့လူတွေပါကိုစောနော်ဘာလဲလေအဲ့ဒါနေရောတော့စောတော့လေရောထုံးတာမရှိဘူးနေတန်ထန်တယ်ဝိသတိထုံးတာမရှိဘူးဟုတ်ပြီနော်ဟေးတို့မျိုးနဲ့အုတ်ချွေးမှုကြီးကလေမဟုတ်တာလို့ထုံးတာမရှိဘူးနေတန်ထန်ဝိသတိလို့ပြောတယ်ချက်သားတို့နောက်ဆက်သွားမယ်တခုမြာကာမရာဂဆိုတဲ့နှောင်ကျူရာဂပုဏ္ဏဇဗရံပေကွေပေကုကာယီအဝေဒရာဂောလာပြီဗျာခုကျကိုယ်ခန္ဓာကိုယ်လေးကိုနှစ်သက်တာအဲ့ဒါအထက်မဲ့ရောက်သွားပြီ။နောက်ပါတယ်လေ။အခုပြောလိုက်တာကျသူအနာဂံမြင့်မဲ့ကိုတခါတက်တက်သွားပြီ။ဒါမပြောသေးဘူး။ကာယေကဟာရိခန္ဓာကိုယ်နဲ့အဝိဓာရာကောအလွန်နှက်သက်ပါရကွယ်။ကိုယ်တော်အေးခုနကတော့ဟိုဓမ္မမဆိုင်နေပြောမဆိုင်ရပြောတယ်။သူကကစုံလာပြီးတောက်ကြနေမွေးတာ။အမျိုးသမီးတွေကလေလာပြီးမွေးတဲ့အမျိုးသမီးသိတ်ရှာတယ်။ယောက်ျားရောရှိတယ်။နောက်မျိုးမျိုးသမီးတွေတဆင့်နှိမ့်။ဝါဇူလာပြီးတပေါင်းလာပြီးဒုမေယဝါဇူလာပြီးမွေးတယ်။အဲ့တော့ဝါဇူလာပြီကဆုံလာပြီအဲ့ဒီလိုမျိုးပြီးပူရှာတယ်နှစ်နှစ်အရှာဆုံးပဲကဆုံလာပြီမွေးတဲ့မိန်းမအခုမတန်းတန်းနေတယ်ဟောတကားမလုပ်ဘူးသူရှာကြအရှာတော်လွန်ရှာတယ်ဝါဇူလာပြီနဲ့ဒို့မီတို့တင်လာဝါဇူလာပြီသူမတန်းတန်းစင်အံ့ဩကြကောင်းကဆုံလာပြီတောက်ကြနေဟာတပည့်တော်ဗျာတပည့်တော်ယဟန်ဝှေ့ချင်တာတဲ့ဒီကိုနိုင်ထွင်းတို့တပည့်တော်အဲ့လိုဖြစ်သွားတာဟာဟုတ်နော်သူယဟန်ဝှေ့ချင်တာတဲ့မိန်းမဖြစ်လို့ဘေးကုန်ဒီမောမလေးပါသီလရှင်ဝှေ့ချင်တာဆရာလေးတို့ကြောင်းခေါ်ပါသီလရှင်မလို့လေအဲ့ဒါနော်ကိုတာဝရရတယ်တာဝရရတယ်ကြီးနေလို့တဲ့အခုမှကိုယ်တိုင်ထွန်းကြီးလုပ်လိုက်တာလေငါညမလေးကိုအဲ့လိုဘယ်လိုသွားလို့လဲမသိဘူးသီလရှင်ဝတ်ချင်တဲ့လူဘယ်လိုလုပ်လိုက်လဲမသိဘူးအဲ့ဖြာပုံသားအသီလရှင်ဝတ်မဲ့တဲ့ဒကမကို तू ဘာလုပ်လိုက်လဲမသိဘူးတခါတည်းကပကြောက်ကြရသွားကဆုံလာပြင်းနေမွေးတာကောတော့ဟာခန္ဓာကိုယ်မနစ်တဲ့ဘုရားအေးကာယေအဝိဒ္ဓရာကောဟာဒီကိုယ်ခန္ဓာကိုယ်လေးကိုလေလွန်တရားအရလွန်တရားမမြတ်သောအရဝခန္ဓာမုန်းဝယ်မရှိပါပထဝီအာဘောရဲ့တည်သွဲ့ကွာဓာကြီးလေးပါပဲရှိတယ်။ဟောမတန်တန်ဆင်းရဲဇမီလေးကလှလိုက်တာပထဝီပြော့တယ်စပရိ။တွားလေးတွေကလှလိုက်တာမာတဲ့ပထဝီ။ဒါပဲရှိတယ်။ရှင်းလို့ရှိရင်တော့ဘရုံရောင်ကေတာဖြတ်နိုင်ရင်တကူလို့ရှိတာဟုတ်။ဟောဆုံမကျော်လေးကိုကြည့်လိုက်တယ်။ရေကြီးတောက်ရင်မြင်ရမလောက်ပင်လဲတိုင်းသေးပြီနဘေးကြီးအာရေလေးများတောက်ချလိုက်လေလဲဝင်းလေးကမြင်ရတယ်လို့ရှိတာဟုတ်။ဟောနန်းတော်ရှင်ဆရာတန်ဟာသီလရှင်တပါလူထွက်ပြီးတော့သူ့ဘာသူမိုးရေလေးတွေကြတာကိုထိုင်မမှုနဲ့ရေးလိုက်တာရေလေးကလည်းဘဲမစီးလာတာသီလရှင်လေးကအဲ့သီလရှင်နဲ့တော့သူကရုံးလေးနဲ့ပြင်းရှမ်းတပည့်ကလေးကောင်းမောတင်မိရင်တဲ့အဲ့ဒါဆရာတွေနှလုံးရှက်ချရတာအထိုင်မမှုပြီးတော့မင်းနဲ့ပုံငါကအယူလာပြီးတော့ဟာချောတဲ့ထင်ပြီးရွှေမင်းငယ်ကိုတရားမှမလာဘူးသွားကြည့်မန္တလေးနားမှာမန္တလေးတစ်ဖက်ကမင်းငယ်မို့ရွာသူမြောင်းဟာငေါလေးမန္တလေးရောက်လို့ရှိရင်ငါအဲ့တချင်းတိုင်းชื่อมิ้งกันตุลีงาตั้วจี้มาเลยเตียออกมาล่ะเตียออกมาล่ะต่อยนอกไม่จี้หรอกนคาตัวนคาลงมาล่ะเอออาตาเลียวาวาวินเลยลิวาวาอีชินลิฮ้อกวนซอไอ้อาตาเลียวินเนี่ยวาระทินเลยปฐวีอาบอติซอวายอปฐวีอามีเยเยเยลีมีดัจจีอสุกามงวยไม่ชีบา32กอทาลุนเตียไม่เม็ดตออาระโบขันตามติอาระโบอีไอ้อาระโบอีวีรากตัดเมณีเลยกวนซอปฐวีခရိခနာကမှာပထဝီ20ရှိတယ်အာဘောစနစ်ဝါရော6ခုတေသော4ခုဒါပဲရှိတယ်ဘာမရှိဘူးဒါပဲရှိတယ်ခနာကမှာအဲ့ဒီပထဝီအာဘောတေသောတွေပုံလိုက်ရင်ဘာမရှိဘူးဘယ်နေရာမှာကောသန္တာဘယ်နေရာမှာတန်တန်းဆိုင်နေဘယ်နေရာမှာစုမုံကျော်လဲပုံလိုက်စမ်းမရှိဘူးသူတို့အဲ့ဒီသူတို့ခနာကိုလို့လဲဓာကြီးလေးပါပဲရှိတယ်အဲ့ဒီဓာကြီးလေးပါနဲ့စုတာတော့ကာယအဲ့ဒီကာယပေါ်မှာရာဂဖြစ်နေတယ်ဖြစ်နေဒီဘုတရားထုတ်လို့မရဘူးစုသူချိန်နှောင်းနေတယ်ဘုနာဇဗရနောက်တစ်မျိုးကတော့ဘာလဲဆိုတော့ကာယခရိခနာကို၌กายิโกสิตาอายโยกายโยလို့ဆိုတဲ့ယွန်းတရားတွေစုပေါင်းတာ96ပြ98ပြအနာယောကတွေစုပေါင်းထူထောင်ရဖြစ်တဲ့အဲ့ဒီခန္ဓာကိုယ်ကြီး၌အာဝိဒ္ဓရာကောတတ်မချင်ရာကမကင်းခင်ရင်တော့လကောင်းအဲ့လိုဆိုရင်တော့တော့စေတသာဝိနိဗ္ဗာန်တော့ဒုတိယဘာတယ်လဲအနှောင်ဖွဲ့လို့ရှိပါပြီဒါပြီးရင်ဘေကုယံတော်တပါးကြီးရူပေကိုယ်ခန္ဓာကိုယ်ကအခြားသောအစဉ်သူများခန္ဓာမိမိရဲ့ခန္ဓာကိုယ်ကိုတတ်မနေတယ်ဒီကိုယ်ခန္ဓာကိုတတ်မှတ်နေတယ်ဆိုရင်ကာယကရာတတိပွားမြင်အထုလို့မရအောင်
ထောင်မြတ်စွာဘုရားရှင်ကဘေကုရန်တော်တစ်ပါးဒီဂာယီမိမိခန္ဓာကိုယ်နဲ့အဝိဒ္ဒရာဂတ္တမချင်ရာဂမကင်းခဲ့ရင်ဒုတိယကသူများရဲ့အဆင်းတွေအတန်တွေသူများရဲ့အာယုံဖြစ်သွားတယ်ရှင်မင်းအစ္ဆဒရာဂဗိဒရာဂတို့သုံးလို့ရတယ်တတိယကဘာလဲယဝဒဒံဥဒရာဝတေဟောတာပုံစိတ်တော်ခန္ဓာကိုယ်ကြီးမှာဝင်ပြအောင်စားပြီးဘုံကြီးကတရားသူခံအဲ့နေတဲ့ပတ္တသူဟောပဲလဲဒီပဲလဲမိဒ္ဓသူခံငိုက်နေန
ne nuyuta athau ni yin de aso yan prathama buddha ga kamagun tiya ri ko tat mae mo de duriya ga ko khana ko tat mae mo de kamagun ni ko tat mae mo lo shin kamara ga nutaya pe lo me ya ko khana ko tat mae mo ni lo shin ne kaya kara tari bwa mya lo me ya rupa yin ko bwa tat mae ni lo shin lo shin ne vedana nupadana sa di athau lo me ya Sada bido dani hura nega eni na tina mida di miani da pichinya mida tuka uwe yara pichinya tamin salu e yara tuka padana ro mayano da bari eri tuka da la nera mobu tong yodo bego bego yawada dan elu kanago wambi on zabi eni yim tada ri bogo isai dan zidi na namadi manyoto ada baya zade a ada basa atoda sade mi dong kamadan logo atoda le mayau barana yang kamadan logo ada baya zade atoda kamale zidan na namadi zid manyo Anu yoga ya anu thaka thaka atau dene amal sejatan sedi nane mari menyok. Tadi saya amir mabia buamnya atau dene amal sejatan sedi nane mari menyok do. Pungi ya lupa labi kono. Kamadhan logo barana ya kamadhan logo atau da. Yang orang mabia labi ya yang ya buah ya barana lo atau da. Satu atau da ada ba. Satu atau biro sama biar atau da. Apama atode, the look pali de lojit, adabaya, nu yogaya, the lo lara gozo. Sadin atochin, ara. A nu yoga, a jayin atode. Tadisaya, a memebi atode, a barana logo. Satan said, na, nemedi, menudo, barula, kaman, non polalu. Mimi kanago, netalalu. Tumia kanago, netalalu. A sata ligu, memolalu. A sam memoladane, tadanaya, a look, pono yidivaya, mula, downwind, lihin water. Tijanarama? Ini dia ulabi. Tadana wenen sihan lo do kawar. Yunai ucoi mu. Tadana wenen pihin yang yen ada badi. Periyat disape tuin sura ganda dura. Ingat lo the duty of the learning. Wibadana dura kematan lo gu ato cint the duty of the practice. So the learning so the practice. Pauni dewa pi lain. Satu yang tuin mati yang tiya ato. Ini tadana wanan tadana sura satu ini, tiada yang sura wengu tanu tadana wanan lo kodi. Ini yang orang badi. Satu ini yang masih u, tiada tiada ini masih yang. Ini siapa yang di tadana wengu tu macam ni doja. Tadana aga ini puni wengu tanya yang tadana ini leh doa le, macam tu je bu, siapa jalan? Nengah wanan, awak dah wengu, neng tu kau neng tu, nengah wanan. Nengah wanang tu di nengah ya tawang gua tanzan ni lo, hari nengah wanang a nengah tawang gua macam mana, a cang koyin, nengah nawa hari wanang gua tan, nengah ini lewa le macam tu, tamu orang wanang di tamu orang tawang gua tanzan ni lo, tamu orang tawang gua tanzan mana tamu orang gua kosain, tamu orang ye lewa le, tadana wanang gua tan ni lo, tadana di konaya pide kosaya mau, so I am for tadana, naga tadana tu pide, tadana not for me. Tamaro di ngah dua macam yang ngah di tamaro piami. Nengen way tawon di ngah piami. Ngah nengen way wenung pun piau. Cao na le dia di tu cao na ya tawon mu ciam. Cao na tawon macam itu tenet samue cah dua ini. Miba wenung wenbu piat dua. Kita mana? Kau tak? Tanya mulu. Peranaya kemarin logo ada cingu sunsa biro sahong tak kau ni ne? Ada bayar sah ni ada cing. Anu yoga ya cing ada cing. Tadi saya amian biar adu jenis sedan sedi nan nama di menyedar, kau nak siapa lagi? Pernah mesti doa ini. Kamu kau ini, mimi kau nanti ada, tu mian saya nanti ada, sahau biro di dalam ni deh, pernah mesti doa, lego, nak gua? Pada pada saya orang bayar apa pelah biro cium, begu ini nu ida ida dengaran, begu ini orang badi ini dengan dewa ni gayam pani daya biamasari yang saradi. Eh, tadana tadana, wanita sih yang sudah pukul di.
ကိုရင်လေးစာဝတ္တုနဲ့တက္ကလာဝတ္တဒုက္ခနေတရဏနိဗ္ဗာန်တသစ္စကရဏထာယအိမံကာတာဝံကဲ့တော်ပပစီတဲ့မံပန်းနေနုကံမှာဥပါဒါယအရှင်မြတ်တို့ဖေယအလုံးစုံသောသံတရားဝဆင်းရမှာထွံ့မြောက်ရမြောက်မြတ်နိဗ္ဗာန်ကိုအာယုံပြုလို့ဒီဖြစ်ကြုံတပည့်တော်လက်နဲ့ရှိတော်သင်္ကန်းကိုယူရတနာတော်အပြင်တပည့်တော်ကိုရင်ဝတ်ပေးပါဖရာလို့သူတို့အမခံခဲ့တာ။နောက်ဘုန်းကြီးဝတ်တယ်။အုံလုံးမတို့မံပန်းန
Orang baru order dah tu. Jauh ni no sian dah mana fikir tau nuri. Imiya tu apa sih ni? Tiwa di payah. Turi kami naji imiya. Orang baru order dah tu. Mianya tu agu tu pun mah tau nuri. Pusing no kudu pun tiwa di payah. Tadi kami tau imiya di pay. Orang baru order dah tu. Tanggalari udah wayoga ye imiya tau nuri. Nama ni udah cikgu ni tiwa di payah lo. Eri yojen ni poyo kira. Tersebut ini. Something in Jiangxi, Gari, Pony, Jiang, Kanata. If you are a day, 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 you are a day. What's up? That's what you are saying. Tangarabago, Bawanatan, Samyane, Bawanatan, Shibyong, Jiangtaine, Bawanatan, Sanone, Piano, Mude, Bele, he was, Papayada. Tak nyanyi dia pale, ayo. Pulau ada poni sodi mah, pono jadi di mula kan nanti. Hari nampawa ni bilah lulaga atau kena labi rumah. Hari ini nampiu piama pisanya, pasau yaya poni piama, pasau yaya nata perang piama lu jadi. Mula ni awa piama. Tapi ni apa? Luria, stazwe, tamizwe, siwaswe, dalizwe ni aswe ni sih deh. Poni sodi lu mah aswe kene tapata barawa. Atau nana mimi wonder wong bosi deh sijau. Pony dia, ni mian lu we, pian no wala mulo. Pony pian ni lu, pasau je pian tidurin pian ni jiwa. Era aku siaruah siji, ni tuan pian cua, tayar lu, tayar kongsen, tiba macam ni ni, begini ni tuan, hoga balik, hai dia nak apa? Nampak ada siapa tu, dah baca barawa. Mimi atau nana wonder wong bosi di pih, wenca pih dua le, lu le lu, ko amici ada mali, cobiun ni dua le, ame dah lawi le, tu tuan. Oh, memang tanah sih. Tanah ni cedek pun juga tanah labi ni. Ada macam mana muli? Siapa pun ini mah? Juga tanah. Eh, siapa cedek? Siapa ni malu tanah sih ni? Oh, soal mione ojo mui seni ni labi biar semua ciri mah kuasa ada pergi. Weibo awak ngaji tu apa? Hello, macam ni boleh jangan macam ni dia. Lelul sun cepi lo. Ubaran anu para umoda. Ubaran kimi kanawan cara pilihan teruk. Pony pion ni lu jiwa dia. Boleh tak? Malu. Luria leh, poin dia boleh, u poin dia boleh ni, poin mu leh rezeki dia. Sekarang u zaga rasa macam jadi sah, pisu dia mianu, tu mesti dia tu leh sekarang lau mianu. Ada ni mana tu, ibu awak tu apa boh, leh boh, punai tak? Kau ini tak? Eh, sekarang tengah orang itu zaman itu mianu, abang ini mianu, sekarang dia boleh la, leh dulu la, jiru pira, no? Ni mana dia leh la, leh la, bawa macam tu, piannya balu ada. ป่าวเลยป่าวเลยป่าวยาบุสุยมีมีเปลี่ยนยินเลยป่าวบอกเลยว่าเลยเอาเลยนะกูดินเลยยินเนี่ยลูซี่เลยยินลูซี่เลยยินมีเนี่ยลูซี่เลยยินเนี่ยไตเลยยินไตเลยยินมีเนี่ยไตเลยยินเนี่ยร็อกเก็ตร็อกเก็ตกับมีเนี่ยเพราะตัวป่าวตัวเราป่าวเลยป่าวเตะเลยทุกส่วนยังคำเมื่อสันนิษฐานนะพี่อาวันนิวรณ์นั่นเลยสวยใจเนี่ยไอ้เชฟพี่อาป่าวมาตะปูนิวรณ์นั่นมาสวยใจเปลี่ยนเลยอ่ะก็ต้องเรียกมาแล้วที่ว่าไงเนี่ยนับ นั่นเดี๋ยวมาเรียนปนิดายาเพียบพยายามสุดดาวมีวีดาวน่ะพี่มาสรียามีดาวจิ้งโอสระดีจันทงเกลส่วนยังพี่มีน่ะตีเรน่ะว่าวัดเรน่ะวัดดับเป็นดับเป็นน่ะว่าพี่มาสรีน่ะว่าฮารีจินีฮารีจินีน่ะเรียดีลาเรียดมีฮารีมีดาวจินเนี่ยเดี๋ยววัววัดดามีเดี๋ยววันนี้จะรอว่าลูกเอลูสโลชินก่อนสอยบารานายามีดาวจิ้งโอจินตงบุญอาตาบายาสาอาทุชินละก้าวอนุโยกายาเจียนยาดูจินละก้าวตาดิสายาเมื่อมีดาวจินสิ่งนั้นนั่นมารีมันยอดพี่มาสรีย์ ที่ที่เราวาระตาดนารมาวินิโรเนี่ยพี่เมื่อสุนเนสุราดิตรีสังข์ข้อยสิ่งเราไปชี้เดี๋ยวมาละไปเลยตรีสังข์สันเราไปชี้เดี๋ยวที่ตาดนาก้าปุระบัดาปุญญ์เดี๋ยวมาพี่เรามุดวันยังโจเซอร์ไปอุกันนับบุรีงาปีโลชิ่งปวันนันนันสัมยันเนี่ยไม่ยินเอกวาร์ลูรูปตัวไม่ยินกันไม่ยินกันมั้งพอเลยนะปวันนันนันสันนนนสันนนบุรีมั้งแล้วเดี๋ยวว่ากันยังนบีเราอยากได้สุขยังก่อนจะเอร่าหน้าอุปเอร์มาป่าดีเรศเซยู Susah ngamu ye, anak pun ngamu ye. Kamu go, mimi ko, tu mian asin, asal tak boma, pin nabi ko, plan cik thara. Eri ngau semu hoga barai, kono.
ตะเนมิรกะเอ้ตันเตยสุกาพะยาพะยาบ่มาตันเตยชิยสุสุเลยเตยบ่มาตันกาบ่มาชิบ่มาตะเปมาสารีบ่เลยมาอเมติถั่วเตอ่ออนองพั่วกางามิ้วก็จ้ะตะสะรากะกะตะมารีเมกินอนิสสะโลชุโธสะกะตีละเมกินทุกข์โลชุอะรินะคูตะมะระเดแท้เดดาอุนิติหนีเอาไปเนาะรากะอุบาเนตั้วมาเลยตะมารีเมกินน่ะตั้วมาอนิสสะโลชุ โมอะกูปัญญาเมกินะอนัตตะโลชุวิปัตตนาโลอะโลမျိုးสัพเพยะสวดเลยก็ต้องจะวิทะอสิทธิ์ตัวเปล่าเลยซู้ซู้ยินบาดิผิดเลยอสิทธิ์แท้ๆก็ต้องบ่รู้ได้เลยซู้ซู้ยินบาผิดเลยอสิทธิ์แท้ๆซู้ซู้ยินบาผิดเลยอสิทธิ์แท้ๆก็ต้องอวิสสาวิทะโดทะตนไลโดดิอวิสสายีวากุตะลุบบาดินะกุตะละชีวิตะอนาตตะตองอวิสสาสุดะเตี้ยโห ဒီအဝိဇ္ဇာဆိုတဲ့တရားလေးတစ်ချက်မှတ်။မနေ့ကတော့ခေါ်ခဲ့တယ်။အဲ့ဒီအဝိဇ္ဇာဆိုတဲ့တရားလေးမသိတဲ့တရားလေးဖြစ်ရင်လှုပ်ထားတဲ့ကုသိုလ်တွေကိုလူလူပြီးယူသွားတယ်တဲ့။ဟာဘယ်လိုလဲတဲ့။အဝိဇ္ဇာလေအဲ့ဒီသစ္စာ၄ဒဏ်ကိုမသိတဲ့သဘောတည်းသစ္စာမသိဘဲနဲ့လှူလိုက်ရင်ဒါနဲ့ကောင်းပြီ။ထေရဝါဒရတနာသမ္မာတရားဝေကြီးမလှုပ်ဘူးကွာစိတ်စဉ်ရဲ့။မောင်းအောင်
ตะไดนูเมฮล่ะตะไดกูเปียวดากูก็เปียวไล่พี่ชั่วลงไม่เอาเนาะกูไหนตรงอ่ะตะไดก็ดอกตะลากะนี่ๆมองอ๋อมองอ๋อตะไดกูน่ะตะไดบ่ตะไดสรเอาชื่อบ่ได้ยาชื่อตะจะตาโคน่ะตะไดมันบลูเปียวมันดิตะทาบ่กูตะไดน่ะพุโอ้สุเยดีตะคาร่อดิโอ้เฟบรัวรีละกุนโลชิง တသိန်းနဲ့ဖုံလေးဝယ်ပြီးမယ်လို့ကိုကိုအောင်ပြောခဲ့တာငါလေးသမီးစီဆရာတော်လာတော့လေးလှူလိုက်ခြင်းလို့ကွာဆိုတော့မောင်ရင်အမျိုးသမီးကိုတသိန်းနဲ့ဖုံလေးလှူမှာငါရှီရောက်သွားတယ်ငါသဘိတ်ထဲရောက်သွားတယ်သဘိတ်ကဝင်ပြီးပြန်မထွက်ဘူးနော်သဘိတ်ဝင်အိတ်ဝင်နဲ့ဒါအောင်ရှေ့ဖုံကြီးနဲ့ဘာပြောလဲသမီးတွေကဝင်ပြီးအိတ်သဘိတ်ဝင်အိတ်ဝင်နဲ့သမီးတွေကဝင်ပြန်မထွက်တော့ဖုံလိုက်တ
ตาระมีนั้นเนี่ยปารามีเนี่ยกวนเอาวิญญาณนั้นถอดมาตะรองซาลิเตะกองชื่อเตะตองซาเสร็จตาบ่ไอ้กองเสร็จตาตัวนี่เล่าชื่อเตะฉลอกนี้เปลี่ยนมันตะหน้าน่ะเนี่ยงวยนี้ง้าลองไข่ไปแล้วก้าเนี่ยฮ้นตีไปก็ติ๊ดๆๆๆตัวเสียกองเนี่ยตองซาเนี่ยถ้าง้าฮ้นเลยตีไปตัวลั่นขอเลยตัวโกดะตีก็ฉากันได้สู่เล่ถั่วตัวเลยไม่บ่าชูเลยกองไม่งาปะสันตูจีนโหมเนี่ยขอดาเว้ยสู่ตัวเปลี่ยนละพอลงเมียงเอาง้านี่มาถั่วตัวด
ရှိကိုပါဟာကွာမင်းဖုန်းကြီးကလည်းအလူကတော့လူတွေကလှူတယ်ပေါ့ကွာအရှင်မင်းကလည်းအလူခံစားတပြည့်ကအလူခံစားတာတဲ့အလူခံရင်းလူခံရင်းဆိုရင်လှူလိုက်မယ်မထင်လို့ဒီတော့အမေနောက်ဒီနေရာမှတ်တယ်9000လှူပါဦးအဲ့ကောင်ကမတွေ့တော့ဘူးဖမ်းနေတယ်ပဲပါသွားလားမသိဘူးတရောင်းသားတွေဖမ်းငါဓမေစရိကြီးကအလူမကန်ဘူးလေဖုန်းကြီးကြီးကလူမယ်မထင်လို့လေအမလေးဖုန်းကြီးဆိုတဲ့အမျိုးကလည်းဟုတ်တယ်နော်ခဲလို့လည်းကြားဦးပါလိမ့်မယ်ဆယ်တော်တွေတို့ငငယ်တဲ့တရားဟောတယ်ဘုန်းကြီးတပါးရေနဲ့နေတယ်ရေနဲ့တော့ကိုမအောင်နဲ့ကိုနိုင်ထွန်းကဩဥပ္ပဒဥစာကရာကြီးတော့ရေနဲ့နေတာပဲသေတော့မှာပဲဆိုတော့ဥစာကရာကြီးဥစာဘုန်းကြီးဥစာကရာကြီးကလက်ပေးပြရဆိုဥစာကရာကြီးကဘုန်းကြီးဆိုတဲ့အမျိုးကယူတဲ့အမျိုးနဲ့ပေးရထုံးတာမရှိဘူးအသေးခံမယ်တဲ့အာဒီကိုတော်ကြီးသေတော့မှာပဲဆိုတဲ့နဲ့ဥစာကရာကြီးကိုခုနကကိုနိုင်ထွန်းကကဲဝလုံးလေးနဲ့လောင်းချေဆရာတော်ခရာဒုတော်လေးကိုအလူခံတော်မူပါဆိုမှဆွဲတက်တယ်လို့ပြောတယ်တို့ပြောတယ်တို့ပြောပါလေနော်ကောင်းသောဒါလည်းဒီတော့သစ္စာကိုနိုင်ထွန်းကတက္ကမတော်စတန်သင်းစိန်ကိုတသိန်းနဲ့တယ်လီဖုန်းလေးမောင်အောင်တဝင်းကတသိန်းနဲ့ဖုန်းလေးမင်းတို့ဇနီးမောင်နဲ့ဒီနေ့တသိန်းနဲ့ဖုန်းမရဘူးငါယူသွားမှာကိုဇနီးမယားကိုလှူရင်လည်းကုသရပါတယ်အိမ်ကခွေးလေးတွေကျွေးရင်လည်းကုသရတယ်ကိုသမီးလေးကိုကျွေးရင်လည်းကုပြရတယ်ကိုဝန်တန်းလေးတွေပေးရင်လည်းကုသရပါတယ်ဒါနဖြစ်ပါတယ်ကိုယ်တို့ရပါတယ်ဒါပေမဲ့ဘုန်းကြီးကိုဗဇာကြောင့်တရားဝဲပင့်ပြီးလှူရတယ်လို့မေးရတော့ကိုနိုင်တော့ရလာတဲ့နဝရလာတဲ့လာကကိုမဆိုင်ကိုအပ်တယ်ကိုတို့ရတယ်ကိုမိမကိုပေးတာသစ္စာသိလားပြီးသွားပြီဒါဆိုရင်ထေရဝါဒဒသနသံဗရာထုတရားဝဲဤလို့ပြီးတန်ဃာတော်ရှင်သူမြတ်တို့ကိုအခုလိုလှူခြင်းသည်တခုထူရတယ်လူတွေလူတွေကိုတို့ရတယ်သစ္စာသိခွင့်ရှိတယ်အ
เอียขวยเล่ดิจุไล่เดวินันเล่ดิไปไล่เดยักกว่าเดียขลีดิทำไมจุไล่เดกูต้องย่าเดแต่ติสซาตีกวินอควยยิไม่ย่ารู้อ๋อทีละวาระรัตนตัมบราทุติยาวีลุยลุยไรอย่างเพียบอะไรตามเลยย่าเลยน่าเลยไปกูต้องน่าเลยไปเออเออติสซาไม่ติยติสซาติยิไม่รู้เลยเช่นเนี่ยมาวันไหนท้อนู้นแล้วตัวเด็กมาแล้วก็ทำย่าเดียไม่รู้พิสิริลุยอยู่ตัวเวรเด็กคนนั้น อวิชากับอากุตุเวอะไรอากุตุอวิชาเดียพิงกุตุเดียริโกลุยูดับบาร์เรกคนนั้นกุตุลาจิวิดานาธนากุตุเรียเตชิมากุพิสิเดลุวิดาเสิลุสุเรอวิชากุเสิลุสุเรมัวกุเสิลุสุวิเดี๋ยววันนั้นดูตานาดอะไรยิ่งยันเดียริโกพิสิเดลุเสิลุสุวิเก้มีสุริสุนีเนี่ยคำอะไรสุนีเดเสิดิเตนีเดลีคนนั้นอะไรสุวาพิงพิงนั่นตะชู่สุวาตีเดนอตะชู่สุรี ผู้ชอบสูตรกูสิเดอันนี้ชอบสูตรอะไรช่วยเรียนวารีน้องตีเดียบีน้องโตเรียมาสิเดอะอะไรอันนี้ชอบเป็นละติดชอบเดอันนี้ทีตอนนี้สันนิษฐานเรื่องสิ่งนี้ก็พิโรชินแต่สวยกงนะสวยกงต้องสวยกงสุริโลดเดอไอ้โตเรียอัตเป็นนี่กูรอดไม่ใช่จ้าดอไอ้โตเรียอัตเป็นนี่เอาชิบิโรอัศัยโลดเดอไอ้เราอันนี้สิ่งเกี่ยวกับพาวด้านในความวิทยาลัยพาเลียกว่าจะสวยกงเองไอ้กงจ้าดิสิ่งนี้เป็นไม่เอา จ่าเรื่องเสกเปลี่ยนวาจีเลยมาตีอู้แล้วจ่าเรื่องเสนอเปลี่ยนเลยเช่นจ่าพงศ์ดูเลวอะไรเสกก็จะสวยคงพิจิตรแต่เลือดเปลี่ยนเช่นเปลี่ยนวาเลยต้องต้องสวยคงเนี่ยมาจ่าเรื่องเสนอเปลี่ยนจ่าเปลี่ยนแต่ตัวก้าจีลาตั้งเองละเทียละจ่าละเจี๋ยแต่เชี่ยมุสุรีแล้วพาริวดาลีเนี่ยคนอะไรเด็กคนวิไอ้ที่สิวาสิลิวเทเลยพาริย์ตะขาคงเนี่ยนี่ว่าเลยนักขาคงเนี่ยต้องขาคงมีตีไอ้ที่เสกก็จ่าตีเลย แต่ตัวสุ่ยคงจะมาจ้าตีตัวเวตีแต่สุ่ยคงตัวเวตัวเปลี่ยนตัวเวทับเป็ดแทงตัวนั้นเนี่ยเป็นไรเด้อจีนจะมันว่าบีไอตัวเปลี่ยนแต่ตอนนั้นตัวมันจะแทงตัวตีตัวไอจ่ายยาแต่สุ่ยคงตัวแทงตัวตีทับเป็ดเลยตีเลยท้องสิบปีนว่าจีนเลยเลี้ยงวัวสิบปีนว่าจีนเลยใกล้ลูกเชียงสิบปีนเลยเช็คเชียงปีตัวเลยท้องตัวมันตีอยู่เลี้ยงวัวใกล้แต่เราสิบปีเนี่ยมันตีอยู่เอาไปเนาะแต่ยามาแล้ว ไอ้ตัวสาวสูตรคู่ดีอารมณ์ไม่ใช่เปลี่ยนมาเลยไอ้สูนี่ที่ไรเนี่ยนัวรีช่วยช่วยไปไม่พิจารณาตีเลยรู้ด้วยพิจารณาไม่รู้ท่านสูสูเนี่ยสิ่งต่างๆไปพอสูสูเนี่ยมองสูเราเอาไว้จะมีสิ่งต่างๆไปก่อนเนาะเสร็จแล้วเราไปแล้วกูดูเรื่องพิจารณาเนี่ยนานๆดูแต่หน้าดอยิ่งยามุกพิจารณาเอาไว้จะเอาไว้จะดอดอเอาไว้จะก็สิ่งเนี่ยดูเลยหอบไปได้ก่อนเนาะไปเลยเสร็จเนี่ยดูเลยไอ้เอาไว้จะมองอ่ะ ไอ้สิ่งเหล่านี้ยังงงตาเราเลยสูรุจินตีเรียกว่ากงโซย์ตัวเรากงโซย์ตัวส่วนนี้เอาไว้จะสิ่งเหล่านี้สิละเอาไว้จะมูลาดาสิ่งพิลาบีเอาไว้จะก็ทุกอาทิตย์จะพิเศษเลยทว่าจะเอาไว้จะทว่าจะสิ่งรากาดมองว่าไอ้เรื่องนี้ก็มันละอันนี้เจริญสูรุเอาไว้จะเราต้องเนี่ยเอกิลูมีอยู่ต้องเนี่ยนั่นละมีอะไรต้องเนี่ยเราจะมีอะไรต้องเนี่ยแสดงอาชีพทุกต้องเนี่ยฮักกงโซย์ไปเลยล้อว่าสุราชอบรู้ไปล้อว่าสุรามีไป ล้อว่าสุรามีไปล้อว่าสุราสิบไปล้อว่าสุราอันนี้เจ็บเนื้อเนี่ยเนื้อเส้นจ่าลีว่าต่อก็ระดาวิดามุลาดามาดูระกาดาเบียมันนะวันนี้บัดนั้นนี่ได้สิทธิ์วันนั้นนั้นนั้นสิทธิ์นี่ที่ปารีตัวว่าต่อก็ระดาอเมริกาสุรวิดามุลาดาเสียอเมริกงมาดูระกาดาเบียมันนะต่อ เอริกอรันสุรจีอากอรันเสด็จวัตุกันเตติกอรันเสด็จวันนาตัวสติอ๋อปารีย์เกิดดูเสด็จวัตุกันเตติเกิดดูเสด็จวันนาตัวสติเกิดดูเอกาธรรมะวันรอสิติกอรมาโอเชงกอรมาเกิดดูเบริยากุเสด็จวัตพิลาญตุกันยิ่งยิ่งเจนยันเตติเอียบามาเลยเกิดดูเบริยากุเสด็จวัตพิลาญนาตัวสติมาสุยยาบาลมังโอจุยยาบาลเลยเกิดดูเกิดดูเอกาธรรมะวันรอเบริยากุตัดเดมาเดเลกอรันเสด็จวัตุกันเตติตัวละสุเรอสิกสุโก ตัวละสุเรียกูพิลาญเช่นยันตาตาเอียเมกอรันเสด็จวันนาตัวสติอะไรตัวละจะส่วนยิ่งสีดอกขี้ละสุกินนนิจิมาสุกาตัวละตัวละเลี้ยงเลยเดนนิจิกาสิยุนเชนเนยุนเชนโอจ่ายุนเชนโอจ่ามายุนอัตนาคนว่าอะไรยุนอัตนายุนตนาดีคนละยุนอะไรตนาตนกุตนกุตขาราปองก็เลยละคนละ วิธามูลาดารีวิธากระดูกะดูกะกูพิจารณาฮะเด็กอารวาตุมาเลมวิธามูลาดารุสูเลโอ้ดอดาตุกับพ่อมาเลดอดันไปกูเอกาเรมาบ้าใจละดอดากูเปรย์ไล่บาร์บ้านเนี่ยเป็นเมตตากรุณามูริดาอุบกัสุเลพิมาวิอาระเลี้ยมยูเรเนเป้ใช่มาสู้จีนยมเมตตาด้วยอ๋อ
မေတ္တာလုပ်လိုက်လို့ရှိရင်ဒေါသအတွက်မြတ်မဆူတော့အစိတ်မဆူတော့ကောသာစိတ်မဆူတော့ဝိသဝိသံဝိသတတကောသာဝိသမူလကလို့ကျန်ကန်နေရဝိသံကအစိတ်မူလကအမြင့်အတချို့နေရာတွေမှာဒုက္ခသစ္စာတရားကြီးကိုလည်းဝိသမူလတလို့ဒုက္ခသစ္စာတဝိသရိတဒုက္ခတမူလဘုရားသာအစိတ်နဲ့တူသောဒုက္ခကြီးမူလအကြောင်းဖြစ်သောလို့နိတိဝိပါအောင်တီက299ကောသာအဲ့ဒီမှာအာဃာရပရိဝိနေယခုနကတော့ကောရဆိုတဲ့ဒေါသကိုဖျောက်ဖို့အတွက်ဘာလုပ်မလဲတဲ့မေးတယ်မေတ္တာကမ္မဋ္ဌာန်းစုပ်ပါကောသောမေတ္တာကမ္မဋ္ဌာန်းဒါပြင်ရှင်မြတ်ရာဂဆိုတဲ့ဆုအတွက်ဘာလုပ်မလို့အေးအဲ့ဒီရာဂဆိုတဲ့အတုပကမ္မဋ္ဌာန်းသုံးဖို့မရဏနုဒ္ဓတိကမ္မဋ္ဌာန်းလုပ်ဟောအရှင်မြတ်လောဘဆိုတဲ့ဆုဆုတာမလုပ်ချင်ပါအာလောဘရာဂလေအဲ့ရာဂအတွက်ဘာတွေလဲကောသောမရဏနုဒ္ဓတိကမ္မဋ္ဌာန်းပြီးရင်အတုပကမ္မဋ္ဌာန်းမောဟံစုအတွက်ကောမောဟံစုအတွက်တော့မင်းအာနာပါနတတိပေါ့ကွာပြီးပြီလေရှင်းရှိတယ်အာနာပါနတတိကာယကရာတတိဆိုတဲ့အဲ့ဒီဝင်လေထွက်လေလေလုံနေမယ်ကာယကရာတတိခန္ဓာကိုယ်လေးကိုရှုနေမယ်ဆိုရင်မောဟဆိုတဲ့စုမစုအစိတ်မတက်ဘူးကောလားအစိတ်မတက်ဘူးဒေါသအစိတ်မတက်ခြင်းဘာလို့မလဲမေတ္တာကမ္မဋ္ဌာန်းပွားမှာဒေါသကောဆောင်မေတ္တာကမ္မဋ္ဌာန်းနော်မေတ္တာကမ္မဋ္ဌာန်းပွားမယ်ဒေါသကောဆောင်အဲ့တော့အဲ့ဒီမှာဥပမာလေးပါပေးလဲဆိုတော့ဟိုအေကောသဗရဒ္ဒဆပုံနာကြီးဆဲတယ်မြတ်စွာဘုရားကိုဆဲတာဆဲတော့မြတ်စွာဘုရားရှင်ကခမရအောင်ကျုပ်ဆဲနေခမရဘလို့ဖြစ်လဲတော့ဩကွာမင်းအိမ်မဲ့တယ်လာဘူးလားကွာလာဘူးတာပေါ့လာဘူးလို့မင်းအဲ့ဒီဧည့်သည်အစားတောက်တွေကျွေးတယ်လားကျွေးတယ်တဲ့ကျွေးတယ်အဲ့ဒီအစားတောက်ဧည့်သည်ကမစားတော့ရင်ဘသူစားလဲတဲ့အာတပည့်တော်ကျန်တဲ့သူစားတာပေါ့အေးပေါ့မင်းဆဲတာငါမစားဘူးမင်းစားပေါ့တဲ့မင်းရဲ့စိတ်တွေငါမမျိုးဘူးဒါပဲဘလို့လေးပဲကောနဘာလဲ။အေးအဲ့ဒီမှာသူကအရှင်မယကောရောဘာနဲ့ဆိုတော့မြတ်စွာဘုရားရှင်ကိုရောမြတ်ကကောဒံကောဒံကောဒံဆက်တော့ဒုက္ခံသေးတည်။ဟောလို့လို့လေးထောက်ဖရလူလေးမကြည့်ယူအဲ့ဒါပြောတာ။မြတ်စွာဘုရားရှင်ကနမောတတဗကဘောတော့ဒါလေးဟောလိုက်ဒါလေးရွတ်လိုက်တာပုံနှိမ်မကြီးကဒါရွတ်တာဒေါသတွေပြတညာလုံးအိမ်မပြောဘူးကောသော။ဒါလည်းအေးအဲ့ဒီဘာရရစာပုံနာကြီးရဲ့မိမကနမောတတဗကဘောတော့အဲ့ဒါသမ္မသမ္ဗုဒ္ဓတော်ရွတ်လိုက်တာကိုတညာလုံးအိမ်မပြောပူရစိတ်နာတယ်တွေးမိရင်စိတ်နာတယ်တွေးမိရင်စိတ်နာတယ်မိတ်တန်းလေးညင်အရင်ကြောင်ရင်တော့ဒုံရင်တို့ကြောင်ရင်တော့နှုတ်ခင်းတို့ဒုံရင်တို့ပြန်မယ်ဟောဥပုံညာစကားလို့လေးရတော့ကြတော့နေစမနေစမမိမနေတို့ဂေါရမကလေနမောတတဗကဝတောအရတောလို့ဆိုလောက်အောင်ဘာလီအများတက်လို့မင်းတို့သိတတ်တာအာလိုက်ခဲ့လာမေးလိုက်လေအရတောကိလေသာတွေကင်းတယ်သမ္မာသမ္ဗုဒ္ဓါတစ္ဆာလေးနဲ့ဓမ္မမန်တို့ဆေးရမကူသင်ရမူခြင်းနဲ့သိတယ်ယောက်ျားရဲ့အငါမေးလို့ရတယ်ရတယ်ရှင်မတရားလိုက်မျော်လေကုန်းတော့ဒေါသတွေဖြစ်နေလို့ရှင်မဗလဲကွာမြတ်စွာဘုရားရှင်မဟိုကောရဆိုတဲ့အရာဖြစ်လို့ဘယ်တရားမျိုးကိုလေဂိန်းသူစစ်တော်ဒုက္ခံသတိဂိန်းသူစစ်တော်နာသောသတိဘယ်တရားကိုဖြတ်လို့ရှိရင်ညာအိတ်ပြောလဲခြံရတာအိတ်ရလဲဘယ်တရားကိုဖြတ်နေမစိုးရင်လဲဟောသိတယ်ဒီကောတညာလုံးဘယ်အိတ်ပြောမလဲကောသောမုံငကသတမနသဥပိကရုံဖုံးကြီးကိုချီးမွမ်းမလားဆိုဒီဘုက္ခုတညာလုံးအိမ်မပြောတာဒေါသတွေလေဒေါသဆူတွေဆွနေတာကိုကောသောဆုကင်းတဲ့နင်းစီတွေဖြစ်အောင်အေးကွာကောဒါကောဒန်စစ်တော်ဒုက္ခံသေးဒီကောဒန်စစ်တော်နတ်သောစတိဟာဟမလိုက်လိုက်ဟာငါရင်ထဲကငါရင်ထဲကဒေါသများအခုငြိမ်းတော့ငါဩဟုတ်တယ်မစိတ်လေးမစိုးရင်တော့ဘူးကောဒန်အမျက်တွေ့ရင်ဆိုတဲ့ဒေါသများကိုစစ်တော်ဖြတ်လိုက်တဲ့ဒုက္ခံသေးဒီချင်းချင်းတတအေးရပါကြီးကောဓံအမျက်များကိုဒေါသအများကိုဒေါသစုကိုစစ်ထွားပြလိုက်နတ်သောစရိမစိုးရင်တော့ဟုတ်ရဲ့စူရတုဝါဒနဲ့မာတုဝါဒစူရတုဝါဒကိုဖိလိုက်တဲ့အင်းရင်းကမ်းမှာခါချင်းကောင်လေးတွေပါသွားလို့သူမုန်တိုင်းလိုမုန်းငယ်ရင်သေးကြပါသည်သူမုန်းမှာအခုတော့ခုတော့စဉ်းစားသင်ပါလေကွတစ်ဖက်သက်ထင်မာကလေးလိုမုန်းငယ်တာတရားမရည်ကြီးဦးတော့ချစ်ပြီးတော့ဒီမောင်နှင်ထုံးကလေငါအပေါ်တော့ဆိုပြီးတော့စိတ်ကောက်သွားတယ်စိတ်ောက်ပြီးတော့ဒေါသထွက်ဒေါသထွက်ပြီးတော့ရံညှိုးပွက်ကလေသာချိန်နေဆိုပြီးတော့မှဆုလေးပန်ပြီးတော့ကာတိတန်းရဲ့ဧကရစ်မာကြီးဖြစ်ပါလာသုံးနှုတ်ထုံမို့သူ့သူကိုယ်တိုင်သုံးနှုတ်ထုံမို့သူ့သူကိုယ်တိုင်လမ်းနေပြလို့ကြီးစမ်းမောင်းကွာကိုစောင်းကြီးစမ်းမောင်းအမောင်မို့ဆိုရဲ့ဒီနေရာကိုမင်းဘယ်လိုသိတာလဲမှန်လားပါဗျာအဲအစွယ်လူသူကမိဖုရားအသွားစီသူကမင်းဧကရစ်မြှားပြစ်သူကကျွန်တော်နောက်မှာဇက်ပွဲဟိုဘက်ဇက်ပွဲကိုဒီတော့မလုံနိုင်ဘူးသွားကြည့်သွားကြည့်လိုက်လာပါရင်တော့ဆက်ပြီးတော့မိုးလင်းနားတော့ငါဆက်ရစမ်းမြတ်ခင်းလိုက်မယ်ဆိုင်းမလို့ဟိုဇက်ပွဲကြည့်ရမလို့ဖြစ်သွားမယ်ကွန်းဆောင်ဘာလဲအာမလေးဆက်ရစမ်းမြတ်ထိုင်ပြီးခင်းလိုက်မယ်
ကျွန်တော်မှန်မှန်ပါဗျာအဲတော့အစောလေးသူကမိဖေးရအသွားစီသူကမင်းအေဂရီမြပြစ်သူကကျွန်တော်မျိုးကျင်းဖို့ကျင်းပဲသုံးရမှာမလူမှုဆိုကျွန်တော်မျိုးကကိုကျူးကိုတက်တဲ့အရှင်မင်းကြီးရဲ့စွဲတော့ကိုဖဲ့ရမှာပါဗျာအဲ့ဒီတည်းမင်းသားတွေအဲ့လိုမရဘူးသွားမေးကြည့်လိုက်ဒါကတော့အဲ့ဒီကြတော့မှအေးငါသိပါပြီကွာတို့ဆက်တဲ့ဆင်းမင်းဖះလောက်ကြီးကဩစိတ်မရှားမြတ်မရှားတဲ့ဘဝမှာမိဖေးရတဲ့ဘာန
ကိုမှပန်းရင်တဲ့ဖရာဆင်ဆွေထဲမှာလေလေဆင်မဲ့ဆိုရာညှိစောနဲ့လို့ယွန်းတဲ့ဖရာချောက်ယောင်နေကုံမြုံနေတဲ့ချောက်ယောင်ကုံမြူတဲ့အရှင်ဖရာရဲ့ဆွဲတော်လှလာကိုမှသူ့နားဝယ်မှပန်းသားရရင်သေးပါတော့မယ်ဆိုပြီးသူ့ယောက်ျားကြီးကငိုတာပေါ့ကွာဒါမှမဟုတ်ဘာကိုဘယ်ဘယ်ဘယ်လဲသူ့ယောက်ျားကြီးကိုခေါင်းထိုးပြီးအသွေးငိုတဲ့ခါမှာဟိုနိုင်ထွန်းဆိုတဲ့သူ့ယောက်ျားလေပဇာကြီး
အဲ့ဒါကျွဆွေးခုနှစ်ဆက်မျိုးခုနှစ်ဆက်ကိုနိုင်မျိုးနဲ့အုပ်ချုပ်မှုရဖမ်းထားလို့ကျွန်တော်မျိုးကြီးရလေအဲ့ဒီမျိုးနဲ့အုပ်ချုပ်မှုဥနိုင်ထုံးကိုကြောက်လို့အရှင်ကောသနာအရှင်ဘုရားကိုလည်းပြင်ပြပါတော့ဘုရားအဲ့ဒါပါပဲကောသောအဲ့ဒီမှာဆိုလာတော့ဗာဒါကခိုင်းလို့အဆွဲကိုဖျက်ပါတယ်ဆိုရှိစီတော့မိမတို့များမုတ်ဆူမုတ်ဆူတွေမိမိမင်းတို့မဖျက်ကိုရှောက်လိုက်ပါကွာ ไอ้มิ้มมาเที่ยวแกอมงเตียกูดีบ่วะดีเนี่ยเนี่ยแหละจี้บาซิတော့ตันเตยมันไม่ป่าบาซิเนาะงาเปียวสกาโตตินไล่บาชะไล่ซังกว่าอมอมโมซูใส่มะยะเมียนมะยะบะระเมียนมะชะได้บัวมาเนียพี่တော့มาพะยาตะบ้าว่าเนียพี่တော့มาซินซวยกูมาตุนาเวหละหละปั่นมาตินหละเมซอยินลีก้อนเนาะทินหละเมซอยินคินมะวันเหมี่ยวสวาปั่นมาโรลูงาเปียวไว้บาเลยกว่าอสวยอี้ไก่มิ้นก้อนมาได้แหละอสิทธิ์ซูบาวี ก่อเรนเสร็จตัวก็มาเพชรผู้เลยก่อเรนเสร็จตัวทุกันเตติก่อเรนเสร็จตัวนะทศติอกุตวะก่อเรนอัสสะตวะอเมตโธสาโกมะเพชรไหนโตทุกขะนะเตติฉิญญะตาตะเมยยะเสียสิ่งนี้เมียเรียจะมาไอ้ยะเดสุรัตตุบาระผิดเดกาติตันศีลบะยินเยอีกระเมมาพะยาจีตวะสิ่งนั้นไม่ชิ้นไม่มีเลยเนี่ยเนียบาบีก่อต่อก่อเรนอัสสะตวะอเมตโธสาโกมะเพชรโหลนะทศทศติงูจุยะบาบีปูซุยะบาบีแห่มุซุคนนี้ ဆက်တဲ့ဆင်းမြင်းငါဘာတွေရှောက်လိုက်လဲငါဘာတွေမိတ်လိုက်လဲမှန်ပါဗျာအဲဆက်တဲ့ဆင်းမြင်းသခင်လေးကျွန်တော်မျိုးကနှလုံးသားကိုမြားနဲ့ခွင်းပေါက်လိုက်တဲ့အခါမှာအရှင်မပြောတဲ့အတိုင်းပဲသာသနာကိုအလွန်ကြည်ညိုလို့သင်ငန်းလေးပြလိုက်တဲ့အခါမှာကျွန်တော်မျိုးကိုခွာနဲ့ရက်ပြီးတော့ဘာလဲလဲအဲ့တော့ကြည့်တာရေဒီနေ့ဒီတို့ဒုထုံးနာမှာရှိနေတဲ့ဘုံတော်ကြီးတွေဘောလုံးပဲကြည့်ရင်ကြည့်
အရှင်ဘုရားတွေစတ္တဆင်မင်းကလေသူ့ရဲ့နှလုံးသားကိုမြားနဲ့ဖောက်လိုက်တာနှလုံးသားကိုမြားနဲ့ဖောက်သွားတဲ့ဆင်မင်းကသင်္ကန်းလေးပြလိုက်တာနဲ့နင်းမလို့ဆင်လောက်တော့သောမျိုးသူမျိုးသားတွေလိမ်ပါပါဘုန်းကြီးတွေမွေပန်နဲ့ဗါတယ်လေအေးတန်ခါတော်ရှင်သူမြတ်တွေကမင်းတို့နှလုံးသားကိုဓာတ်နဲ့မမွန်သေးဘူးအခုစတ္တဆင်မင်းကလေသူ့နှလုံးသားကိုမြားနဲ့ခွင်းတာတော့မှသင်္ကန်းစာလေးပြလိုက်လို့သူကျွန်တော်မျိုးကြီးကြည့်တယ်သူတော်ကောင်းကြီးထင်ပါတယ်မဖေရအဲ့ဒီအစွဲကိုလေသခင်မအတွက်ဆိုလို့သူကိုယ်တိုင်ကျွန်တော်မျိုးကြီးရဲ့အစွဲကျွန်တော်မျိုးကိုအစွဲသူကိုယ်တိုင်လွှတ်ကိုကင်ပြီးဖြတ်ပြီးတော့မှအေးမင်းတို့သခင်မကိုရှောက်လိုက်ပါကွာငါရဲ့6ရောင်ကွန်ပျူတာဒီဆွဲဆင်းဆွဲနားပန်လို့ဘာလတ်မှာတော့အမုန်းတရားနဲ့ကောရဆိုလာတော့ပါတာကောစားသခင်မမင်းမဆိုးကြီးရဲ့မဆိုးတဲ့ပိုင်းမင်းမယဉ်ကြီးရဲ့မင်းမုန်းတဲ့အမုန်းတွေနောင်တန်တရားမပါသေးဘူးသူလေဝင်းမြောက်ဝင်းသားနဲ့ခင်မဝမ်းမြောက်ပါတော့လို့ပြောလိုက်ပါတယ်ဖေဟာဆိုတော့ဟေးငါမမုန်းဘူးနော်ဖေမုန်းပါတော့ဝင်ချစ်တဲ့ပဲဟဲ့ဟဲ့တန်တန်ဆိုရင်နေမမုန်းပါဘူးခါအဲ့ဒါကတော့မမုန်းဘူးသူဆိုရင်ငါမမုန်းဘူးနော်ဖေမုန်းပါလေချစ်တော့ဟာအဲ့ဒီအစွဲကြီးကိုလေနားလည်းမပန်မဲနဲ့ရင်ဝယ်ပိုက်ပြီးတော့ရင်ဝယ်နဲ့ကြာသေးကောတော့ဂေါ်ဒန်စစ်တော်ကောရံဇတ်ဝတုကံသီရိကောရံဇတ်ဝနသောစတိဟုတ်လားအမျက်ဒေါသဆိုတဲ့အရာကြီးအမျက်လေးမကောင်းပါဘူးခုနကပါတယ်ဆိုလာတော့ပါတာကြည်လေတော့ခေါင်းဆောင်ဒီဝရတဲ့ဒီတိုင်းပဲလေအမုံတရားတွေနဲ့မြတ်စွာဘုရားကိုပါတယ်လေနောက်ဆုံးကြမှာဒီဝရကအမုံအဲ့ဒါလေးပြောတယ်တန်တရားမှာဒုက္ခတွေထပ်မတိုးခြင်းလို့ရှင်ဂေါရမရောက်ပြတော့ဂေါရမရေရှစ်ခိုးပြရသေးရောတဲ့ငါသူ့ကလေးအလေးဆက်လိုက်အရှင်မယားဒီဝရအကြောင်းသားရောက်နေပြီဆိုတော့မတန်တဲ့ရှင်ချင်းဒီကြောကျင်နေကွာဆိုတော့ရေစင်းချိုးတော့မှလေပင်ရောက်သွား
ဒီနာရောက်ပါညင်မျိုးလားတော့တန်တရာဒုက္ခနောင်တန်တရာမှာဒုက္ခတွေထပ်မတိုးခြင်းတို့ရောက်ဖို့တော့ဂေါရမရဲ့ရှစ်ခိုးပေးရစီတော့ပြင်စပရိသိတ်တမဖြစ်တော့လဲခင်းငါးပါးနဲ့မရှိခိုးနိုင်တော့ဘူးပြင်စပရိသိတ်တမဖြစ်တော့လဲပဲရှင်တွေကမာနကြပြီမို့တပည့်တော်ရဲ့ကာရဝကိုအတိမပြုတ်တော်မူမှာဖရာကစာလေးရေးခဲ့တဏှာလို့ဒီလိုလားပါလားလဲဒီလိုလားရပွားစီးတာမဟုတ်သေးဘူးမဟုတ်သေးဘူးကိုယ်ကမာလားလ
ဒီကြောင့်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 ဒီကြောင့
ริธาปุราภูจีอเจยี้บาอซวยเนจุเนเหี่ยวแค่บาโลดูพะยาลงอ่ะมะโลยิมะโลมะโลยิมะโลยิกะยอมะโลเนาะอ๋อชวยชวยแม่ชวยแม่ดิအဲ့ဒါနဲ့ပဲကောင်မလေးရဲ့ရွှေခွက်ကြီးပေးတယ်လေရွှေလေးနည်းနည်းလေးနည်းနည်းပေးလိုက်ရင်ပြီးပါတော့လားအလကားလိုချင်တယ်လေမတရားလိုချင်တယ်လေဟဲ့ရွှေခွက်မှန်းသိရတဲ့နဲ့15ချက်ဖူးတော့ပေးလိုက်ရင်ပြီးတာကိုနင်းလကားခွက်ကြီးကပေးရမယ်မဟုတ်ဂုံးထုတ်ပလိုက်အလကားပင်ပေးလိုက်တယ်အလကားတော့မပေးနိုင်ဘူးရှူးရှူးပေါက်လို့ရတယ်လေဟုတ်ပေးမှာအဲ့ဒါနဲ့အဲ့ဒီရွှေရွှဲကုန်တယ်ဒီနေ့ပြန်လာဟောတော့ဖះလောင်းလာပြီကောင်မလေးကမေဖွားဖွားရင်ခမဟိုရွှေကုန်တဲ့တယောက်လာရမီသမီးရေမလုပ်ပါနဲ့သမီးရေဟုတ်ပြီနော်ကုန်းတော်ဟိုအရင်တခါရွှေကုန်တဲ့တော့ဖလာကြီးဆိုပြီးဒီကတော့နင့်ခောက်သွားလိမ့်မယ်မဟုတ်ဘူးအမေဒီတခါရွှေကုန်တဲ့ကလေသမီးတို့ဆောမြို့နယ်မှာတရားဟောသွားတဲ့ဓမီစီဆရာတော်လေးလို့ရုပ်ရည်မျိုးလေးအရင်ရွှေကုန်တဲ့ကဒီဆောမြို့နယ်မှာအောက်ချုပ်သွားတဲ့မြို့နယ်အောက်ချုပ်မျက်နှာခွက်ကြီးမို့ဟာသွားပြီပြီးတာပဲဘာလဲကုန်းတော်တော်ပါအဲ့လိုမျိုးဒီလိုဆိုလည်းပြီးလို့ရုပ်ကလေးသူတော်ကောင်းရုံလေးပါမေးသမီးတို့ရှိမှဒီတရားဟောသွားတဲ့ဥကောသံဃာမျက်နှာမျိုးလေးပါကဲဒါဆိုတော့ကြည့်လိုက်ပြီဖရာလောင်းဖရာလောင်းကွန်းဆောင်အမောင်ညာပါအောင်ဆိုဟုတ်ကဲ့ပါမေးအမောင်ရဲ့အမောင်နှမလေးတောင်ထိပ်ပွဲတွင်သွားခြင်းနဲ့ရွေးလေးတွေနည်းနည်းပဲပေးနည်းနည်းပါးပေးခဲ့ကြီးနေပါလေကွာဆိုတော့စစ်ဆေးပြရစေဦးကြီးဟာအလိုထီဖွားကြီးသူတော်ကောင်းဟဲ့တန်းတန်းစိန်တို့သူတော်ကောင်းကြီးပါလားကျင်းရွှေခွက်မှမသိအမေတန်းတန်းစိန်ဤခွက်ကြီးသည်အပြည့်အစုံတသိန်းတိုက်သောရွှေခွက်ကြီးဖြစ်ပါတယ်အကျွန်ုပ်၌အကျွန်ုပ်ကောသာနာ၌တရားလေးဟောရတာ900ပဲရှိတယ်တသိန်းမရှိဘူးဘာလို့လဲရောင်မီသားရွေး900ရဲ့မရောင်းတဲ့ရွေးတွေအကုန်ယူကျွန်ုပ်ကိုအသက်ပြာ80လေးပဲပေးလိုက်ပြီဟိုဘကန်းကူးခြင်းလို့ပါဆိုဩသူတော်ကောင်းလေးအမောင်နဲ့သာထိုက်တန်းပါတော့ယူအားသွားတော့သဘောရှိရာဒီဇက်ပါတခါတည်းကခဲ့တယ်ပွဲမသွားအောင်တခါတည်းကခဲ့တယ်ဇက်ပါခေါင်းသာဘာလို့လဲအဲ့ဒါတော့ပွဲသွားခြင်းသေးတယ်ခေါင်းသာဘာလို့လဲဩဟိုရွေးကုန်တဲ့ရလေအမောင်ရဲ့စိတ်ကောင်းနှုံးရှိလိုက်ချစ်တာအဲ့ဒီခက်ကဘလောက်မိလဲဟောကိုနိုင်ထွန်းကြီးကခိုင်းလိုက်တဲ့စည်ရင်မာလေးကိုကွန်းဆောင်ဟောတော့ကဒါပါလောက်တာလဲလေဒေါ်တော်တန်းစင်ကဒီကောင်မလေးကိုခိုင်းစရာရှိရင်ခိုင်းပြီးတော့ပြန်လွတ်လိုက်ပါလားကွယ်ဘလောက်ခက်မိလဲချင်းအတာနေစမ်းမမိမရာအတာနေစမ်းမမိမရာအင်းစေးဆိုတာအချိန်လေးအဖို့မထအောင်မနာအောင်များများခိုင်းရမှာလေတော်သားမရှင်တော်သားမရှင်ပြည့်ရသောနဲ့ရည်တက်တဲ့ပြောလို့အယောဝင်နဲ့ကြောက်မသိဘူးမှတ်သလားဘောက်ခင်ပြီလေကျင်းနော်ရွှေမရွှေမကွန်းဆောင်ပွဲတော့မသွားနဲ့တော့တန်တယ်နော်တန်တယ်နော်တန်တယ်မလေးဘုရားကပွဲကိုထားပြတ်တော်ချလိုက်ရပါဘူးကွန်းဆောင်ပါလေတော်သားနဲ့ဆိုင်ရသိတဲ့ပါလေတော်သားမရှင်တော်သားမရှင်စည်ရင်မလေးကိုလေပြည့်ရသောနဲ့ရည်တက်တဲ့ပြောလို့အယောဝင်နဲ့ကြောက်မသိဘူးမှတ်သလားဟာဘောက်ကွန်းခင်ပြီလေကျင်းအဲ့ဒီခက်ကမိတာအဲ့ဒါနဲ့ဖယားလုံးရွေးကြတော့လားဟေးကောင်းလေကောင်းလေကောင်းလေမောင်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 သမောင်နိုင်ထွန်းလာပြီလေအဲဆုံးမကြောက်ခုနကခွက်ကြီးယူခဲ့ရွေးနေနေပြိမယ်အောင်မသိတမင်သက်သက်ကျုပ်ရှူဝက်ကိုတော်ပဲဝဲမြတော့မတန်ဘူးလို့ရှင်မန်ယူလို့ဆိုပြန်တော့အာမဘာတသိတမ်းပါလေခုမှရွေးကုန်တယ်ပေးသွားပြီဆိုတော့မှဇလန်နားမထောင်နဲ့တော့တက်စာသွင်းတော့မယ်အဲ့ဒီကြောင့်မှအဲ့ဒီရွေးကုန်ကြုံလိုက်တာဟုတ်လားဟိုကဘာလဲဆယ်တော်ဥက္ကောသနာဟိုပါလေလောင်းချေဘက်ကိုကားနဲ့ရောက်သွားရဲ့အဲ့တော့မနိုင်မောင်နေထွန်းကြီးကဟေးခေါ်သားလားငါခွက်ကြီးပြန်ပေးဆိုပြီးတော့ယူတော့မယ်လေဟုတ်လားအဲ့တော့အဲ့ဒီရွှေခွက်ကိုသူဝင်ရတာလေမတရားလေတမင်သက်သက်ကျုပ်ရွှေခွက်ကိုတော်ဘဲဝဲမြတော့မတန်ဘူးလို့ရှင်မန်ယူလို့ဆိုပြန်တော့ပါတသိန်းလားပါတသိန်းလားရှင်မန်တယ်မောင်လေအဲ့ဒီကြတော့မှဟိုဘက်ကဟေးအော်လေဘာမရတော့ဟိုဘက်ကရောက်သွားတော့မှယူပြီလေအဲ့တော့မှကိုနေထွန်းကြီးကတန်းတန်းစိန်အတွက်ရွှေအရင်မိမကိုရွှေဒီရွှေ
Now, we may wish we teach we. I hope a mocha chow yamish we do. Jui. Go on, Ale. Eh, Jaroma. Ho, Nara, Nara. E. Mongoda nae, Kamiaguli. Hari Tanaya says, Piercine nae go. So don't mage your little ah. Toi. Go on. Shui go lewi. A chong do you suit only do. Boare, boare, do piao, palalu. Payaga, do all wrong, meow me. Do what do you, ma, meow me. ตัวตรงนั้นสาลีมาเลยเหมี่ยวมิ้นเนี่ยไม่มีกราบมีกราบเสร็จแล้วตูรองเหมี่ยวเนี่ยกระโดดไปตัวเด้เดวระแกอปองเนี่ยบ่รู้เลยพญาบ่คงจ้าโหอมีนี่แท้เดวระอะตะซะซะยินตูเมียนี่ดุขข์ยောက်ลุเน่นน่ะนี่ลุผีดาเดวระอุสุล่ะพญาอุสุล่ะเดวระอุสุลูเตี่ยวเน่งตวายยินไอ้เมียเน่งเนี่ยลั่นใส่ไปเน่งเนี่ยดิกองเนาะ 9 ท่อนจ่าบีกว่าสู้ไว้ผีดาบดุอมิวฤเลยเดวระอมิวญาติว่าบะยาชิงอะลองเนาะเยไปดาเดียมะนาบะยาอะลองเนาะอีเปียจนเราอยู่ดิมะต้วยมะลุสู้กระโดดบีโดมะต้วยดาบานาตะดิเมียเมียนดิเมียเมียเหมี่ยวเมียนนี่ฮู้เหมี่ยวจี้อ่ะดิบลุผิดดาดิโหบักกะข้องจองกะอมีนี่โตแท้ถ้าข่มฉะอะล่ะลุล้อกะมาแลเดวระแกอมิวฤสิบาดนี่มีสู้ยินผีจินเลยดิบาเลยก้องเนาะนี่มีสู้ยินผีจินเลยอะแล้วชวยแม้ติมอย ช่วยกงสิสันละมาช่วยแม้ติมอแกจนเอาแกดูอีแกดูพญาลองษัตรอยู่ไอ้กงนี่ซะกูจี้พี่จนเอาแกดูวิตมันโลภะธรรมีบาดีก็ว่าได้ดิช่วยกั่วกาบาได้โกเนี่ยไถ่ตันน่ะดาบิติไอ้นี่ช่วยกูตุยะมาวิตมันโลภะตมะโลภะอะล้องดอกะตมะโลภะอยู่รอดอยู่ตัวเดะ 20နောက်ရှစ်ဖြစ်စီရပါလေဆိုဒေဝရတ်သွားပြီဆုတောင်းမှာတော့ဆုတောင်းမှာခဲ့ရောလေသလားပြီးတော့သူ့เจ้าတရားနဲ့သူပဲပြီးတော့ဘာလို့မရအောင်အဲ့ဒီကြာမှာတော့အာဃာရတွေကောရာတွေနဲ့ဂေါရန်စစ်တွာဂေါရာကိုမဖြတ်လိုက်ဘူးလေကုန်းတော့ဂေါရာသာဝိသမူလသာအဲ့ဒီဂေါရာကအစိတ်ကအခြေခံပဲတော့ဒေဝရတ်ဒီဟောကြီးစမ်းမှာကွာမလို့ကြီးစမ်းသူကြီးဟောတမီးရတော်ရာကလည်းကျန်းတာ တူလေးမိလေးဖြစ်တဲ့ရာဟုလာယန်းတာညီကိုတော်တဲ့အနန္ဒယန်းတာရောက်ပြီးတော့ယန်းတာသမက်ယန်းတာဒေဝရတ်နဲ့သူ့အဖေတုတ်ပဗုဒ္ဓငရေကြသွားတယ်ကြည့်စမ်းနှမတော်ရောနမတော်ရတော်ရာယန်းတာကြည့်စမ်းဟောတုတ်ပဗုဒ္ဓပန္နနာကြည်လင်းရဲ့တုတ်ပဗုဒ္ဓနောက်ဆုံးကြည်လေတော့မြတ်စွာဘုရားရှင်ကတန်ဃာတော်ရှင်သူမြတ်တွေဒေဝရဝတ်ကိုဆွမ်းသားကြွတာကိုတခါတော့တုတ်ပဗုဒ္ဓမင်းကရောက်ခမကလေးအရက
ဒီဝရလုတ်တဲ့လူရှင်လုတ်တဲ့ဘုံကြီးတို့တောင်းကလာတာတနေ့နောက်အဲ့မပြောဘူးတနေ့တနေ့ဖယားရှင်အတွက်မူးသွင်းရတာဟေးဂေါရမနေဦးငါသတ်မယ်လို့အဲ့လိုပြောဖို့အတွက်မူးသွင်းတာအဲ့ဒီလူရှင်တော်ကြီးတွေတောင်းလာတော့တရားထုတ်ပြတယ်ပေါ်သေးသေးမထင်နဲ့ဘုသတ်ထရိအာဂါရဝဓမေအာဂါရဝအဲ့မလေးအဲ့ဒီမှာပန္နရာကြီးလည်းတော်ပြီးတော့နောက်မရရရုပ်ဦးတယ်အဲ့ဒီမပြောဦးတယ်ညဦးတယ်အဲ့ဒီမ
ဟိုကိုရောပါလေမလားဗျာအရှင်မြတ်ဒီဝရပြီးရင်တုတ်ပါဗုဒ္ဓမင်းမြတ်ရတောရရရခမီးတော်ဆိုတော့မြတ်စွာဘုရားနဲ့တမက်ရောက်ခမတော်ပါလေအေးရောက်မှာကသမက်ကိုလမ်းမယ်ပြင်မယ်ရာဆိုရဲနေမင်းကြီးအားတို့ချလာပါလေရောက်ခမကသမက်ကိုလမ်းမယ်ပြင်သာဝန်ထုံးရမရှိဘူးမလားဗျာအခုတမက်တော်မဟုတ်တော့ဘောဗျာတုံးလောက်ကထွက်ထားတပ်ပြင်းမြတ်စွာဘုရားအရှင်မှာဗျာမလို့ညူးမင်းကြီးမလို့ညူးမြတ်စွာဘုရားပြန
ဒီကနေ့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 
အဲ့ဒီဟိုဘက်ကိုလည်းတော့မခင်နိုင်ဘူးသွားကြည့်လိုက်မပြောအဲ့လောက်အတန်မရဘူးကျွန်တော်ကတော့အဲ့ကြမပန္နနာကြီးလင်းကမြင်းမျိုးတော့မှဗုဒ္ဓသာဝဏ္ဏပါတိဓမ္မသာဝဏ္ဏပါတံဃသာဝဏ္ဏပါတိတပီတော့ပုပ္ပဗုဒ္ဓကိုပမာထားပြီးကျွန်တော်ပန္နနာကြီးလင်းဖရာရဲ့ဂုံတရားရဲ့ဂုံသံဃဂုံကိုအဝဏ္ဏပါတိဂုံကျေးဇူးမဲ့ကိုပြောမိလေးတော့ကြောင့်ကျွန်တော်ပုပ္ပဗုဒ္ဓဇလန်မှတ
ပြီးပြီဗျဟုတ်တယ်နဲ့ပြီးပြီဘယ်နှမျိုးလဲ10မျိုးဖရာရဖရာကိုဖရာကိုတန်တရာတရားတန်တရာသံဃာတန်တရာကိုတော့ဖရာတရားသံဃာပြီးတော့နောက်ဘာလဲကိုသိခါပြီးတာပြမစရိယ9မျိုးအဲ့ဒါဆုစေ9ကြောင်းအဲ့ဒါပြီးရင်ကာမုကာမဂုံဆိုတဲ့နှောင်ကျိုးမိမိကိုနှစ်သက်တဲ့နှောင်ကျိုးယူပါယုံနှစ်သက်တဲ့နှောင်ကျိုးအစာလေးနဲ့ပတ်သက်တာကောင်းသောနောက်ပြီးတော့ အေးစနော်အချင်းမြတ်ပြင်းနဲ့ပြူရောက်မယ်ထင်းတဲ့အဲ့ဒီနှောင်ကျိုးတွေကိုဟောရာဂကျိုးဒေါသကျိုးရာဂအစုဒေါသအစုမောဟအစုတွေတမာရိမဂင်သီလမဂင်ပညာမဂင်ပြင်းမဂင်သုံးမျိုးနဲ့ဒီတမာရိမဂင်ပြင်းရာဂဆူကိုနှုတ်နိုင်တယ်သီလမဂင်ပြင်းဒေါသဆူကိုနှုတ်နိုင်တယ်ပညာမဂင်ပြင်းမောဟအစုမစုအောင်နှုတ်နိုင်တယ်အေးအနေဆာနုပသနာဖြင့်ရာဂဆိုတဲ့အညစ်အကြေးညူနေကိုရှင်းအောင်နှုတ်နိုင်တယ်ဒု
ဒါလို့လားပြီးပါဗျာအဲ့ဒါရောက်မလို့စေတော်ခီလာ၅ခုရဲ့ဝိရိပဏ္ဏ၅ခုရဲ့အဲ့ဒီအရာတွေကိုအဲ့ဒီပဲလေးခုဒါဒီအကုန်လုံးကိုမြတ်စွာဘုရားကချက်မှလေးနဲ့တန်ချက်ဦးနဲ့တင်စားတယ်ကောင်းသောချက်ဦးလေးဦးထားတယ်တဲ့အဲ့ဒီချက်မှာကကောင်းသောဗါရတိအဲ့ချက်မှာကပုံမှန်ဦးတယ်မပေါအောင်လုပ်တယ်တဲ့ကောင်းသောဘုရားဘာနောက်ဆုံးပါဠိတိတ်ကောင်းနေဗျာဒါဒီပြီးတော့ပါမယ်နောက်ဆုံးတပ
ကောင်းကောင်း သမာပရိသေရိဒါနိသမာပရိသေရိဒါနိသမာပရိဘာဝိဒါနိဟောကုန်းတော့ထက်ဝင်းခြင်းအငွေပေးတယ်ဝက်ပေးတယ်ထုံစေတဲ့ကျက်နံကိုထုံစေတယ်သူရဲ့အမနံလေးပေးမှလည်းကျက်ကလေးပေါက်မှာဒါကုသမာလည်းပရောဝတ်ထားတယ်ကျက်မှာကိုကျွတ်လာတင်းထဲမှာလေးကျက်မှာကဝက်ဟိုလေးဦးလေးဆိုတာလည်းမသိရဘူးအရိသေရိဒါနိသမာရိသေရိဒါနိကောင်းစွာအငွေပေးသမာပရိဘာဝိဒါနိကျက်နံကိုထုံစေလိုက်တယ်တဲ့အဲ့ဒီတိုင်းပဲအဲ့ဒီသ
ကျွန်တော်တို့ကဘာလို့ဒီလိုမျိုးလုပ်ပေးပြီးရင်းနဲ့ဘောသောကောင်းကောင်းနဲ့ဝတ်ထားပြီးကောင်းကောင်းနဲ့အမွှေးပေးပြီးချက်နဲ့လည်းပေးပြီးဒီချက်ကလေးတွေငါချက်ကလေးတွေပေါက်ပါသေးတော့ဘောသောအဟောဝတိမေကုတ်ကုတ်တော့ပါရနခသိခာယမုခတုံနေကိနဲ့အန္တကောသံအေးခြေတွေလက်တွေနဲ့နှုတ်သီးတွေနဲ့အဲ့ဒီအခွန်ကြီးကိုဗရာလက်တော်တုတ်တိနဲ့အဘိနေပြေစေယုံ ငါရဲ့ချက်ကလေးတွေနှုတ်သီးနဲ့ပေါက်ပြီးလက်နဲ့ရက်ပြီးတော့ထွက်လာပါသေးလို့ဆူတောင်းနေရမလို့ဘူးတဲ့ဟုတ်သောဆူတောင်းနေရမလို့ဘူးတဲ့ကောင်းစွာဝှက်ထားတဲ့ကောင်းစွာအနှံ့ပေးထားတဲ့ကောင်းစွာအငွေ့ပေးထားလို့ချက်ကလေးတွေကလည်းအချိန်နဲ့တန်ကောနှုတ်သီးလေးထွက်လာပြီးတော့ချက်ကလေးတွေကဥက္ကုံကိုဖောက်လာမယ်တဲ့အဲ့ဒီကြက်ဥအခွန်သေးအဝိဇ္ဇာအန္တအဝိဇ္ဇာတော့မောဟလောဘဆိုတဲ့အ
ကျန်တန်းလာတဲ့ပြန်မှန်လာတဲ့အဲ့ဒါဝိပဿနာရည်တန်းလာတဲ့တူတယ်ကောင်းသောအေးအကောင်လေးပေါက်ပြီးတော့ဥက္ကုဏ္ဏကထွက်လာတာကတော့တဲ့အဲ့ဒါကတော့ကွယ်ဥရုဘောဇင်ဥရုတပ္ပယဘောဇနာတပ္ပယပုဂ္ဂလတပ္ပယဓမ္မတပ္ပယတပ္ပယလေးခုပြည့်စုံရင်ဝိပဿနာပွားရင်မဲ့ညင်ဖွညာနဲ့ကိလေသာမှာထွက်မြောက်တာနဲ့တူတယ်နေရဏလက္ခဏာပေါ်လွင်ပါတယ်တဲ့ကောင်းသောဒါကြောင့်မလို့အေးစေတော်ခိလ
เนาะสีดอกีละไอ้สุเลมิโอปฏิทินขานะปานะไปได้เอริบะกูรไวขัมมนะเนี่ยไปได้แม่ญญ์ก็รไอ้สุริกูตมุสิระเนี่ยไปได้พูญญ์ก็รปฏิปัตติกิริตาตะพันญีอองลูกิไปได้เด้กวนซอกอุสัยนะติเนยมะระนะกุมุฑันตาระเดกังวะปานินาตันดิเมฆะเมวะบิวะยะนิพพานันทุกะเตนะเตติตังเด้เออสุกินโดนินสีมาก้อรากูปราณะทาเด้ညွန်ရှင်းတဲ့ကြာမှာတဏှာကိုဗရဏထား၍ဟောခဲ့ပါတယ်ဆိုရင်အမြဲတောသာဆိုတဲ့ဆူးတွေလေကင်းပါစေတန်တရားဆူးတွေကင်းပါစေရာဂအစိတ်တွေမတက်ပါစေနဲ့ဒေါသအစိတ်တွေမတက်ပါစေနဲ့မောဟအစိတ်တွေမတက်ပါစေနဲ့ရာဂအစိတ်မတက်ဖို့အတွက်
Aduba Kamatan, Marana Nudri Kamatamia, Puaba, Puai, Dwada Asimatabu, Meta Kamatan, Kruna, Murida, Ubaka, Pimazu Liba, Kamatan Puaba, Moa Asimatabu, Moa Susu Asimatu, Anapana Trigo, Pomiaba, the Kutab Dara, Nogadine, P. Tila Megan, Tamari Megan, Pinya Megan, Megan Tomiaku, Pau Pogabare, Kono, Omino, Tila Megan, Boy and Dora Sumasura. Tamari Megan Bolochin Raga Sumasura Pinya Megan Boy and Moa Sumasura Moa Say Matado. Taniyami Anesa Nubada Naboy and Raga Say Matado. Toka Nubada Naboy and Dora Say Dora Sumasura. Another Nubada Naboy Moa Su Moa Say Matado. Ida Moza Bagua Adana Tibi Gubaga Wado Babi Nambi Nanundi Nesra Payaga. Iwami Wago Bego Yung Odoli Banara Denga Tamanagara Bego. Oh. Sangamu, good Sangamu, tell her. Are they? Sua Namu, and now boy, and lame you. Eddie Daga, Leva, Pinta, and Uriya Daba, Eddie Sangamu, Dotia Hogabare, Eddie Ban, Levane, Sanda, Uriya, Shaita, Wimanda, Sanago, maybe Otamari, Piatane, Uriya, and Pinta's one, Eddie Bago Bwame, Lona and Bwame, Shaka, Neva, Yang Loma, Pinya, and Neva, Lonongke Atome. Sanda, Uriya, Saita, Wimada, Ediba, Lenune, O Dolly, Pienswa, Atolushin, Minu Yabali, Mad, Edita San Manu Dotiari, Hopido, Nigo Chokabare, Sukin don Ninzine, Nun Shino Chia, Paishemia, Pichabazi, Sukin don Nizodima, Doda Suri Kemade, Nun Zodima, Tana, Nunga, Shishin Lin Pido. Chiavani mia puendolo, nalunali a lana sana, shinen java zigundo, tri.